အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါလို့ကျွန်တော်နှုတ်ခွန်းဆက်တာချင်ပါတယ်မင်္ဂလာညနေခင်းလေးပါအားလုံးပဲကပ်ပြီးယောဂဆိုကြီးမှကင်းဝင်းကြပါစေပုံမှန်တနင်္ဂနွေနေ့ည8:00 နာရီတိုင်းမှာကျွန်တော်က live အစီအစဉ်ထုတ်လွှင့်နေဆိုတော့ဒီနေ့တနင်္ဂနွေနေ့ည8:00 နာရီရောက်လာပြီဆိုတော့ကျွန်တော် live လေးကိုကျွန်တော်လွှင့်နေတာဖြစ်ပါတယ်အားလုံးမင်္ဂလာပါလို့ကျွန်တော်နှုတ်ခွန်းဆက်တာချင်ပါတယ်အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောချင်တဲ့ခေါင်းစဉ်လေးရဲ့နာမည်ကတော့ COVID-19 ဒီလောက်ဆိုးနေတဲ့အချိန်မှာအခုချိန်ထိလိုက်နာတဲ့အချက်တွေကိုဘာကြောင့်မလိုက်နာသေးတာလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်အားလုံးဆွေးနွေးပေးချင်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်ရဲ့နာမည်က COVID-19 ဒီလောက်ဆိုးရွားနေတဲ့အချိန်မှာ COVID-19 ကြောင့်လူတွေလည်းအသက်တွေအများကြီးဆုံးရှုံးနေဆိုတာအားလုံးသိနေကြပါတယ်ဒါပေမဲ့အခုချိန်ထိလူတွေကလိုက်နာတဲ့အချက်တွေကိုအခုချိန်ထိမလိုက်နာသေးတာကိုကျွန်တော်စိတ်မကောင်းစွာနဲ့တွေ့ရပါတယ်ဒီအတွက်ကြောင့်ဒီအားကိုဒီ COVID-19 နဲ့ပတ်သက်လို့ဘာလို့အခုချိန်ထိမလိုက်နာသေးတာလဲဆိုတော့ခေါင်းစဉ်နဲ့ကျွန်တော်ဆွေးနွေးပြမှာဖြစ်ပါတယ်အားလုံးမင်္ဂလာပါလို့ကျွန်တော်နှုတ်ခွန်းဆက်တာချင်ပါတယ်ကျွန်တော် COVID-19 နဲ့ပတ်သက်လို့ကျွန်တော်ဒီမှာ frame လေးလုပ်ထားပါတယ်တချို့တွေလည်းကျွန်တော်ကိုချစ်တဲ့လူတွေကဒီ frame လေးကိုတက်ပြီးတော့profile frame မှာ frame လေးတက်ထားတယ်တွေ့ရပါတယ်အဲ့တော့ဖြစ်နိုင်ဒီ profile frame လေးကိုတက်ပြီးပါလို့ကျွန်တော်ပြောချင်ပါတယ်အားလုံးမင်္ဂလာပါအခုကြည့်ရလူတွေဘယ်နေရာဘယ်ဒေသတွေကြည့်နေလဲဆိုတော့ကျွန်တော်တစ်ချက်လောက်ရေးပြပါအခုဒီကျွန်တော် live ကိုကြည့်နေတဲ့လူတွေဘယ်နေရာဘယ်ဒေသတွေကြည့်နေလဲဆိုတော့ကျွန်တော်တစ်ချက်လောက်ရေးပြပါကျေးဇူးပြုအခု live ကြည့်နေတဲ့လူတွေဘယ်နေရာဘယ်ဒေသတွေကျွန်တော်ဒီ live ကြည့်နေလဲဆိုတာကျေးဇူးပြုတစ်ချက်လောက်ရေးပြပါမင်္ဂလာပါဒေါက်တာမင်္ဂလာပါအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ခုနပြောသလိုတနင်္ဂနွေနေ့ရောက်ပြီဆိုတော့တနင်္ဂနွေနေ့ရဲ့ပုံစံအတိုင်းကျွန်တော်ကတနင်္ဂနွေနေ့ည8:00 နာရီတိုင်းမှာကျွန်တော်ဒေါက်တာထဝင်းကlive အစီအစဉ်ရှိပါတယ်အဲ့တော့ဒီတနင်္ဂနွေနေ့ပုံမှန်အတိုင်းကျွန်တော် live အစီအစဉ်မှာကျွန်တော်ဆွေးနွေးပြမှာဖြစ်ပါတယ်အခုဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်ကတော့ COVID-19 ဒီလောက်ဆိုးရွားနေတဲ့အချိန်မှာဘာကြောင့်အခုချိန်ထိသူ့အချိန်ဒီမလိုက်နာသေးတာလေဆိုရယ်ခေါင်းစဉ်နဲ့ကျွန်တော်ဆွေးနွေးပြမှာဖြစ်ပါတယ်အဲ့တော့အခုကြည့်နေလူတွေဘယ်နေရာဘယ်ဒေသတွေကြည့်နေလဲဆိုတော့ကျွန်တော်တစ်ချက်လောက်ရေးပြပါနော်နောက်ပြီးတော့အခုဒီ live လေးကိုလည်းဖြစ်နိုင်ရင်တကယ်ချင်းနေများများမြင်အောင် group ထဲမှာ share ပေးပါလို့ကျွန်တော်ပြောချင်ပါတယ်အားလုံးကိုတပတ်မှတစ်ခါတွေ့ရတယ်ဆိုတော့ကျွန်တော်အားလုံးသတိရနေပါတယ်
နေရာဘယ်ဒေသကြီးကြည့်နေဆိုတော့ကျွန်တော်တစ်ချက်လောက်ရေးပြပါရန်ကုန်နေကျေးဇူးတင်ပါတယ်ရခိုင်နေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရန်ကုန်နေဟုတ်ကဲ့ thank you ပါကျွန်တော်တရားလေးနည်းနည်းချိန်လိုက်မယ်နော်ဒါလေးကလဲနေရန်ကုန်ကပါတဲ့ကျေးဇူးတင်ပါတယ်ထိုင်းနိုင်ငံမဲဆိုင်ကပါစေဆိုင်ရွာမနန်းဟောမင်္ဂလာပါအားလုံးမင်္ဂလာပါရန်ကုန်လှိုင်သာရပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်လက်ပတန်းကပါတဲ့ thank you ပါကျွန်တော်အခုလိုရေးပြနေတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်အခုဒီမှာကျွန်တော်ရဲ့ဒီ profile to frame လေးနဲ့ကျွန်တော်လုပ်ထားပါတယ်အဲ့ frame လေးကပါလဲဆိုတော့ကျွန်တော်ဟိုလူတွေကို COVID-19 အချိန်မှာကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တို့အသိပေးရမလဲဆိုတဲ့ဥစ္စာနဲ့ကျွန်တော် frame လေးလုပ်ထားပါတယ်အဲ့တော့အဲ့ frame လေးကိုတချို့တွေလည်းတက်ထားကြပါတယ်အဲ့ frame လေးတက်ပြီးတခြားလူကိုတယောက်နဲ့တယောက်နဲ့အချင်းချင်းဟို message တွေပေးပြီးတော့တယောက်နဲ့တယောက်နဲ့အကူအညီပေးနေအောင်တွေ့ပြီးကျွန်တော်တော်တော်ဝမ်းသာပါတယ်ရန်ကုန်ဗဟန်းကပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှမ်းကပါတယ်ရန်ကုန်ကပါတယ်ဟာဖြစ်နိုင်ဒီ live လေးကိုတငယ်ချင်းတွေများများမြင်အောင် group တွေမှာကျေးဇူးပြုပြီးတစ်ချက်လောက် share ပေးပါကိုဝင်ထားတဲ့ group တွေထဲမှာကျေးဇူးပြုပြီးတစ်ချက်လောက် share ပေးပါလို့ကျွန်တော်ပြောချင်ပါတယ်ကိုဝင်ထားတဲ့ group တွေမှာကျေးဇူးပြုပြီး share ပေးခြင်းအပြင်ကျွန်တော်ဒီနေ့ပြောမယ့် topic လေးကိုအားလုံးအတွက်အကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးအတွက်အကျိုးရှိမယ် topic လေးကဘာလဲဆိုတော့အခုလို COVID-19 ကကျွန်တော်တို့အားလုံးကြားနေကြပါတယ်အဲ့ဒါဘာလဲဆိုတော့နေ့တိုင်းအသက်ဆုံးရှုံးတဲ့လူတွေအများကြီးကြားနေရပါတယ်တချို့တွေကလည်းဒီချိန်ဒီ COVID-19 ကိုဂရုစိုက်ရမလားဂရုမစိုက်ရမလားဆိုတော့အခုဒီဝေခွဲမရအောင်ဖြစ်နေပါတယ်ကျွန်တော်အထင်တော့လေမြန်မာနိုင်ငံမှာရှိတဲ့လူတွေအားလုံးကတော့ကျွန်တော်စိတ်တင်ဂရုစိုက်ဖို့လိုရတယ်လို့ကျွန်တော်မြင်ပါတယ်တခါတလေကျွန်တော်တချို့တော့လူတွေကလာပြောပါတယ် COVID-19 ကအဲ့လောက်တဲ့အရေးမကြီးပါဘူးဒါတော့လည်းကြောက်ဖို့မကောင်းပါဘူးလူတွေကတကယ်တမ်းသာတချို့တော့ message တွေကတချို့တော့သတင်းတွေကအမှားတွေနဲ့လူတွေကိုခြောက်နေတာဖြစ်မှာပါ COVID-19 ကအဲ့လောက်လည်းကြောက်ဖို့ကောင်းတယ်လို့မထင်ပါဘူးဒီအတွက်ကြောင့်ကျွန်တော်တို့ကျမတို့တော့အဲ့လောက်မကြောက်ပါဘူးဆိုပြီးပြောရတဲ့လူတွေလည်းရှိပါတယ်အဲ့တော့ဒီလူတွေအတွက်ကျွန်တော်ကအားလုံးကိုကျွန်တော်ဒီနေ့ message လေးတစ်ခုပေးချင်ပါတယ်ကျွန်တော်နေ့စဉ် COVID-19 နဲ့အသက်ဆုံးရှုံးတဲ့လူတွေကတနေ့နဲ့တနေ့သတင်းတွေဖတ်ကြည့်ပိုပြီးများလာပါတယ်သတင်းအရေးအတွက်ကတော့တနေ့နဲ့တနေ့ပိုပြီးတိုးလာတာကိုတွေ့ရပါတယ်အသက်ဆုံးရှုံးတဲ့လူလည်းတနေ့တခြားပိုများလာတော့ကျွန်တော်သတိထားမိပါတယ်ဒီအတွက်ကြောင့်ကျွန်တော်အခုလက်ရှိ live ကြည့်နေလူတွေအကုန်လုံးကျွန်တော်ကအရန်ကိုကျွန်တော်ဒီအသိပေးချင်ပါတယ်ကျွန်တော်ဒီဘက်ခင်မှာတယောက်နဲ့တယောက်နဲ့တွေ့ဖို့ကလူချင်းတော့တွေ့ကြမှာမလို့တော့တာနော်လူချင်းသွားတွေ့ကြမလို့ပါဘူးကျွန်တော်ဒီဘက်ခင်မှာတယောက်နဲ့တယောက်တွေ့ဖို့ဆိုရင် internet ကတွေ့လို့ရတယ်ဒီလိုမျိုး live အစီအစဉ်တွေနဲ့တွေ့လို့ရတယ်ကျွန်တော်ဆိုရင်လက်ရှိအခု live ကိုကျွန်တော်တယောက်တည်းကလေးကြီးညာနေတာလူပေါင်းအယောက်3000လောက်တိုင်းရိုက်ကြည့်နေတာဖြစ်နေပါတယ်လက်ရှိကျွန်တော်ဒီ live ကိုလူပေါင်းအယောက်3000လောက်တိုင်းရိုက်ကြည့်နေတာတွေ့ရပါတယ်အဲ့တော့ကျွန်တော်အခုပေးနေတဲ့ message ကိုလည်းဒီ Facebook တို့ဘာလို့ကနေတစ်စင်ကျွန်တော်လွယ်လွယ်ကူကူပြန့်နှံ့လို့ရပါတယ်လွယ်လွယ်ကူကူ message ပေးလို့ရပါတယ်ဒါပေမဲ့အခုချိန်ထိတချို့တွေကဘာလို့ဂရုမစိုက်သေးလဲဆိုတာကျွန်တော်နားမလဲပါဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်ဒါကိုဒီနေ့အစီအစဉ်ကိုမျှဝေရေးပါတယ်ကျွန်တော်ဒီနေ့ပြောမယ့်ခေါင်းစဉ်လေးရဲ့ topic က COVID-19 ဆိုးရွားနေတဲ့အချိန်မှာဘာကြောင့်အခုချိန်ထိဂရုမစိုက်ကြသေးတာလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်အားလုံးဆွေးနွေးပေးချင်ပါတယ်အဲ့တော့အခုအဲ့ဒါကိုမဆွေးနွေးခင်မှာဒီ live ကိုသိတဲ့တငယ်ချင်းတွေ group ကိုသိတဲ့ group တွေမှာကျေးဇူးပြုတစ်ချက်လောက် share ပေးပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ရဲ့ဒီဖုန်းလေးကနည်းနည်းလေးလဲနေပါတယ်အောက်ကလေးခဏလေးပါနော်သူတို့ကိုင်တာအရင်ကျန်းတော့အဲ့လိုဖြစ်ကုန်ဖြစ်နိုင်ကိုတည်တဲ့ group တွေမှာကျေးဇူးပြုတစ်ချက်လောက် share ပေးပါနောက်ပြီးတော့အခုဘယ်နေရာဘယ်ဒေသလေးကြည်နေလဲဆိုတော့ကျွန်တော်တစ်ချက်လောက်ပြောပြပါအခုကြည်နေတဲ့လူတွေကဒီ live ကြည်နေတဲ့လူကဘယ်နေရာဘယ်ဒေသလေးကြည်နေလဲဆိုတော့ကျွန်တော်တစ်ချက်လောက်ပြောပြပါဒါရက်တော်တော်အချိန်ကြီးစိုးနေနော်ခဏလေးပါကျွန်တော်ဒီလာလေးကိုကျွန်တော်ပြန်လုပ်ပြပါမယ်ငါပါအခု live ကြည့်နေတဲ့လူတွေဘယ်နေရာဘယ်ဒေသတွေကျွန်တော်ဒီ live ကိုကြည့်နေလဲဆိုတာတစ်ချက်လောက်ကျွန်တော် comment မှာရေးပြပါနောက်ပြီးတော့ဒီခုကျွန်တော်အခုပေးမဲ့ message ကလူတွေများများသိလေပို့အကျိုးရှိလေဖြစ်ပါတယ်
ဘာကြောင့်လဲဆိုတော့ COVID-19 ဒီဒုတိယ line ဒီလိုအခုစဖြစ်နေပြီဒုတိယ line ကလည်းတရားဝင်ကိုဖြစ်နေတာပါအခုချိန်ဒီ COVID-19 ကိုဂရုမစိုက်တဲ့လူတွေလည်းအများကြီးဖြစ်နေပါတယ်ဘာကြောင့်လဲဆိုတော့ mask လည်းမတက်ဘူးလက်ဆေးတိုင်းလည်းတေချာမလုပ်ဘူးလူစုလူဝေးလည်းမရှောင်တော့ဘူးကျွန်တော်တို့တွေ့နေရပါတယ်လူတွေလည်းအုပ်လိုက်ကြီးတွေသွားနေကြပါတယ်လူတွေရက်ွက်လိုက်တွေထွက်လာတယ်မြို့နယ်လိုက်တွေထွက်လာတယ်အများကြီးပါပဲကျွန်တော်တွေ့ရပါတယ်ဒါပေမဲ့တေချာတာကတော့ဆရာဝန်ဗာလေဒီကျမကြီးဝန်ထမ်းတွေကတော့တောက်လျှောက်ပို့ပြီးတော့လူအင်ဟပ်ပို့လိုနေတာပေါ့နော်တနေ့တခြားပို့ပြီးတော့လိုအပ်နေတာကိုကျွန်တော်သတိထားမိတယ်နောက်တစ်ခုကကျတော့ဒီလူနာအရေးအတွက်ကလည်းနေ့တိုင်းတိုးနေတယ်အသက်အန္တရာယ်ဖြစ်တဲ့လူတွေကလည်းနေ့တိုင်းတိုးတက်နေတာကိုကျွန်တော်တွေ့နေရပါတယ်ဒီဟာဒီကျွန်တော်တို့အတွက်ဂရုစိုက်ရမယ့်အချိန်ပါ COVID-19 ကိုကျွန်တော်လုံးဝမပေါ်တယ်မအောင် watching from Singapore sir တဲ့ I'm your student sir တဲ့ဟုတ်ကဲ့ပါဒီထဲမှာလည်းလက်ရှိ live ကြည့်နေတဲ့လူတွေမှာကျွန်တော်ရဲ့သင်တန်းကိုတက်နေတဲ့လူတွေလည်းအများကြီးရှိပါတယ်ကျွန်တော်သင်တန်းသားဥယျာဉ်လက်ရှိအယောက်900ကျော်နဲ့အစိမ့်မြင့်စေဝါကျန်းသင်တန်းကို online လေးကျွန်တော်သင်ကြားပေးနေတဲ့အတွက်ကြောင့်ခုနတယောက်ကကျွန်တော်ပြောပါတယ်ကျွန်တော်သင်တန်းတက်နေတဲ့သင်တန်းသားပါတယ်စင်ကာပူကနေတက်နေတာပါတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မဖြူလေးအဲ့တော့ကျွန်တော်အခုပြောမယ့်ခေါင်းစဉ်ကတော့ COVID-19 ဒုတိယ line အခုလိုအရန်ဆိုးရွားနေတဲ့အချိန်မှာဘာကြောင့်အခုချိန်ထိလိုက်နာတဲ့အချက်တွေကိုမလိုက်နာသေးတာလဲဒီခေါင်းစဉ်လေးနဲ့ကျွန်တော်ဆွေးနွေးပြီးမှာဖြစ်ပါတယ်အဲ့တော့ကိုဝင်ထားတဲ့ group တွေထဲမှာကျေးဇူးပြုတစ်ချက်လောက် share ပေးပါနောက်ပြီးတော့ကိုကအခုဘယ်နေရာဘယ် data လေးကြည့်နေလဲဆိုတာကျွန်တော်တစ်ချက်လောက်ပြောပြပါအဲ့ဒါမှကျွန်တော်တို့ကသိအောင်ဖြစ်ပါတယ်ရန်ကုန်မြောက်တကုံကပါတဲ့ we very ဟုတ်ကဲ့ကျေးဇူးတင်ပါတယ်မြကြီးနားပါတဲ့နော်မြန်မာနိုင်ငံအနှံ့ပြားလေးကြည့်နေတယ်နိုင်ငံတကာလေးကြည့်နေပါတယ်ကျွန်တော်ရဲ့သင်တန်းသားတချို့တွေလည်းကျွန်တော်ပြောပါတယ်ကျွန်တော်ရဲ့သင်တန်းသားတွေလည်းရှိတယ်နောက်ပြီးတော့ကျွန်တော်ရဲ့လူနာတွေလည်းရှိပါတယ်ကျွန်တော်ရဲ့လူနာတွေလည်းကျွန်တော် online လေးကြည့်ပြီးတယ်ကျွန်တော်ရဲ့သင်တန်းသားတွေလည်းကျွန်တော်online လေးကျွန်တော်စတင်တာပေါ့နော်အဲ့တော့ကျွန်တော်ရဲ့သင်တန်းသားတချို့ကကျွန်တော် online ကတင်နေတဲ့online လေးဒီလူနာကြည့်တဲ့လူတွေလည်းရှိပါတယ်အဓိကတော့ကျွန်တော်သိတဲ့လူတွေကပြည်တွင်းပြည်ပအောင်ရှိတာပေါ့နော်အများသောအားဖြင့်ပြည်ပကသင်တန်းသားတွေရောပြည်ပနိုင်ငံကလူနာတချို့ကရောကျွန်တော်ဘာပြောလဲဆိုတော့ဆရာကျမတို့ကတော့တဲ့မြန်မာပြည်ကိုစိတ်ပူပါတယ်တဲ့နော်ကျွန်တော်ပြည်ပနိုင်ငံကမြန်မာတွေကသင်တန်းသားပဲဖြစ်ဖြစ်ကျွန်တော်ရဲ့လူနာတွေပဲဖြစ်ဖြစ်ပြည်ပနိုင်ငံလူနာတွေပဲဖြစ်ဖြစ်ဒီပြည်ပနိုင်ငံကျွန်တော်ရဲ့တပည့်သင်တန်းသားတွေပဲဖြစ်ဖြစ်သူတို့ပြောတဲ့စကားတခွန်းရှိပါတယ်အခုကြည့်နေတဲ့လူတွေပြည်ပလူတွေလည်းအများစုရှိပါတယ်အဲ့တော့ပြည်ပလူတွေလည်းအခုတိုင်းပဲပြောမယ်လို့ထင်ပါတယ်အဲ့ဒါဘာလဲဆိုတော့ဆရာကျမတို့မြန်မာနိုင်ငံအတွက်အရန်စိတ်ပူပါတယ်ကျွန်တော်တို့မြန်မာနိုင်ငံအတွက်အရန်စိတ်ပူပါတယ်လို့ပြောပါတယ်သူတို့ပြောလိုက်တဲ့စကားကြောင့်ကျွန်တော်တော်တော်အားရှိပါတယ်နိုင်ငံခြားလူတွေအကုန်လုံးကမြန်မာနိုင်ငံအတွက်အရန်စိတ်ပူနေပါတယ်နိုင်ငံခြားမှာရှိနေတဲ့မြန်မာတွေအများစုကမြန်မာနိုင်ငံအတွက်စိတ်ပူနေပါတယ်ဒါပေမဲ့ကျွန်တော်မြန်မာပြည်မှာရှိတဲ့မြန်မာမျိုးတွေကကိုယ့်ဘာကိုစိတ်မပူကြပါဘူးကျွန်တော်အရန်အံ့ဩပါတယ်တကယ်ကိုနှစ်ဖူးတွေဒူးတွေတွေ့နေတဲ့လူတွေကကြတော့ကျွန်တော်တို့တယောက်နဲ့အဲ့ဒါကိုစိတ်မပူကြပါဘူးဒါပေမဲ့နိုင်ငံခြားမှာရှိနေတဲ့မြန်မာလူမျိုးတွေကမြန်မာနိုင်ငံမှာရှိတဲ့ဒီအခုဖြစ်နေတဲ့ကပ်ရောဂါလို့ခေါ်တဲ့ COVID-19 ဒုတိယ line ကိုသူတို့တအားစိတ်ပူနေကြပါတယ်ဒါပေမဲ့ကျွန်တော်နိုင်ငံမှာရှိတဲ့လူတွေတော်တော်များဂရုမစိုက်ကြပါဘူးကျွန်တော်လမ်းမှာတွေ့ပါတယ် mask မတက်တဲ့လူတွေအများကြီးတွေ့ရပါတယ်ပြန်ပြီးတော့ဘာကြောင့်ပြန်ပြီးအများကြီးတွေ့ရလို့ကျွန်တော်ထင်လဲဆိုတော့လူတွေအများစုက mask တက်တာမောနေ mask တက်တာလည်းအဆင်မပြေဘူး mask တက်ရင်အသက်ရှူကျက်တယ် mask ကမတက်ချင်ဘူး mask တက်ရင်ပတ်စံကုန်တယ် mask တက်ပြီးတော့လုံးဝမဲ့ပတ်စံကိုအခု mask ဘိုးတွေလည်းအရင်ဈေးသက်တာပါတယ် mask တဘူးမှာ1000ကျော်ပဲရှိပါတယ်အဲ့တော့ mask တက်လို့ကုန်တဲ့ပတ်စံထက်အဲ့ဒီဥစ္စာကိုကျွန်တော်ထမင်းဝယ်စားလိုက်အများကြီးတန်တယ်ဘာလို့ mask ကိုဆက်ပြီးတော့ဗာလဲဆက်ပြီးတော့တက်နေရမှာလဲ mask ကိုမတက်ချင်တော့ဘူးဘာညာဆိုပြီးတော့ mask ကိုမတက်ချင်တော့ဆိုပြီးအများစုကလာပြီးပြောတယ်အများစုကကျွန်တော်တွေ့တယ်ကျွန်တော်လည်းဒီရက်ပိုင်းမှာတက်နိုင်တော့ mask တွေကိုကျွန်တော်လှူနေရပါတော့mask တွေကိုကျွန်တော်တက်နိုင်တော့သူများတွေကိုကျွန်တော်လှူပေးနေတယ်အဲ့တော့နိုင်ငံတကာလူတွေကအစဒီလောက်စိတ်ပူနေတဲ့ COVID-19 ကိုမြန်မာနိုင်ငံအတွက်နိုင်ငံတကာမှာရှိတဲ့မြန်မာလူမျိုးတွေကဒီလောက်စိတ်ပူနေတဲ့အချိန်မှာကျွန်တော်မြန်မာနိုင်ငံမှာရှိတဲ့မြန်မာလူမျိုးတွေကစိတ်မပူတဲ့အပြင်ကိုပေါ့ပြက်ပြက်လုပ်နေကြပါတယ်ကျွန်တော်အရင်စိတ်ပူပါတယ်ပေါ့ပြက်ပြက်လုပ်နေကြပါတယ်တချို့တော့သတင်းတွေကလည်းပြောတာတွေကျွန်တော်တွေ့ပါတယ်တချို့တော့သတင်းကဘာပြောဆို COVID-19 အဲ့လောက်ကြောက်စရာမရှိဘူးမကြောက်နဲ့တချို့တော့စောင်းပါးတွေလည်းကျွန်တော်တွေ့ပါတယ်မကြောက်စရာမရှိဘူးမကြောက်နဲ့ဆိုတဲ့ဥစ္စာကနဲ့
ကျွန်တော်အရင်ကတည်းက COVID-19 နဲ့ပတ်သက်လို့တတိထားပါဒုတိယလိုင်းဒီပေါ့တယ်ဒုတိယလိုင်းဒီပျော့တယ်ကျွန်တော်ထပ်ပြောမယ်နော်ပထမစစချင်းတော့ကျွန်တော်တို့ COVID-19 ဒုတိယလိုင်းဝင်ချင်းတော့လူတွေအများစုပါပြောတယ် COVID-19 ဒုတိယလိုင်းဝင်ချင်းတော့ COVID-19 ဒုတိယလိုင်းဒီလူရဲ့အသက်အန္တရာယ်ကိုသိမ့်မဖြစ်ဘူးပျော့တယ်ဒါပေမဲ့ကူးစက်မှုနှုန်းသာမြင်တာလူရဲ့အသက်အန္တရာယ်ကိုသိမ့်မဖြစ်ဘူးမကြောက်ကြနဲ့ COVID-19 ကူးတဲ့အေးဆေးပဲဆိုပြီးတော့အများစုအဲ့လိုပြောကြပါတယ်ကျွန်တော်ပြောရလက်ခံတယ်နော် COVID-19 ဒုတိယလိုင်းကစိတ်ပူစရာမလိုဘူးဘာကြောင့်လဲဆိုတော့ဒါဒီလူကိုပြည့်နှက်နာတာမြင်တာပြင်းအားသိမ့်မရှိဘူးဆိုပြီးတော့အများစုအဲ့လိုပြောကြတယ်ကျွန်တော်အဲ့အချိန်မှာဘာမှလဲဆိုတော့ပြင်းအားသိမ့်မရှိတာမဟုတ်ဘူးပြန့်အားမြင်တာပဲပြောတာပြင်းအားသိမ့်မရှိဘူးလို့ကျွန်တော်မပြောဘူးအဲ့ဒါကိုမပေါ်ဆပါနဲ့လို့ကျွန်တော် live မှာအတန်ပြောပါတယ် live မှာကျွန်တော်အတန်ပြောတယ်ဒါအားစိတ်ဖူလို့ဘာလို့လဲဆိုတော့ COVID-19 ကအမြဲတမ်းတရေပြောင်းနေတာဖြစ်ပါတယ်ကျွန်တော်တို့တရေပြောင်းနေတာကိုကျွန်တော်တို့ကမလိုက်နိုင်ဘာလို့မလိုက်နိုင်လဲဆိုတော့ COVID-19 တရေပြောင်းတဲ့နှုံးဒီ mutation နှုံးဒီတစ်ခါတည်းရမ်းမြန်တယ် COVID-19 ဆိုတာ virus ပိုးဖြစ်ပါတယ်ကျွန်တော်တို့မျက်စိနဲ့မမြင်ရဘူးတောင်ုံကျွန်တော်တို့ကဒီ micro ဟိုနဲ့ပြန်ကြည့်ရတယ်မလွယ်ဘူး COVID-19 တရေပြောင်းသွားတာခဏလေးတွင်တရေပြောင်းသွားတယ်တရေပြောင်းသွားတယ်ဆိုတာအရှင်းဆုံးကျွန်တော်တို့လွယ်ကူလူတိုင်းနားလေຫນွယ်နဲ့နီးကိုပြောမယ်ဆိုရင်သူတို့ဒီဘာလုပ်လဲဆိုတော့အင်ကြီးပြောင်းလဲလိုက်တာကြီးကားတွေပြောင်းဝှက်ပလိုက်တာအဲ့တော့ကျွန်တော်တို့ COVID-19 ဒီယောဂါကိုဒီတစ်ခုဖြစ်နေတယ်ဆိုရင်ကျွန်တော်တို့က COVID-19 ကကျွန်တော်တို့မျက်စိလှည့်လိုက်တယ်မျက်စိလှည့်လိုက်ပြီးတော့ COVID-19 ဆိုတဲ့ယောဂါကိုကျွန်တော်တို့မျက်စိကစားလိုက်တာဖြစ်ပါတယ်အဲ့တော့ COVID-19 ဆိုတဲ့ယောဂါကျွန်တော်တို့ဝင်တဲ့အချိန်မှာအရန်အဲ့ချိန်မှာတော့ကျွန်တော်တို့ spread ပေါ့နော်ကျွန်တော်တို့ပြန့်နှံ့မှုနှုန်းအရန်မြန်တယ်ပြန့်နှံ့မှုနှုန်းအရန်မြန်တယ်ဆိုပြီးလူတွေအများစုကဒါကိုသတိထားမိတာပြန့်နှံ့မှုနှုန်းမြင်တယ်ဒါပေမဲ့အဲ့တုန်းက COVID-19 ဒီလူကိုအသက်အန္တရာယ်တိတ်မဖြစ်ဘူးတိတ်မကြောက်နဲ့ဒါပေမဲ့ပြန့်နှံ့မှုနှုန်းသာမြင်တာအေးစေးပဲဂိူးဆိုင်ဆရာမလုပ်ဘူး master တက် less အေးစေးလူစုလူဝေးလှုပ်ဘာမှဂိူးဆိုင်ဆရာမလုပ်ဘူးဆိုတဲ့ပုံစံနဲ့အများစုအဲ့လိုမျိုးလုပ်ကြပါတယ်အဲ့တော့အဲ့လိုမျိုးလုပ်နေတဲ့အချိန်မှာအခုနောက်ပိုင်း COVID-19 ကြောင့်ကျွန်တော်မြန်မာနိုင်ငံမှာအသေးပြောက်တွေစတင်တွေ့ရှိလာပါတယ်အဲ့ဒါကြောင့်အဲ့ကလေးကကျွန်တော်ပြောပါတယ်တရေပြောင်းနေဆိုတာကျွန်တော်တို့လက်လန်းမီရဲ့အဆင့်မဟုတ်ဘူးလက်လန်းမီရဲ့အဆင့်ဆိုတာအခုတရေပြောင်းသွားပြီခုဟိုတိုက်လူရဲ့အသက်အန္တရာယ်ကိုတိတ်ဖြစ်တဲ့နှုံမရှိဘူးဆိုပြီးပေါ့ချင်းဒီယောဂဘိုးတကယ်ဝင်သွားတဲ့အချိန်မှာလူရဲ့အသက်အန္တရာယ်ကိုဖြစ်တဲ့အချိန်မှာကျွန်တော်တို့ကမမီရဖြစ်တတ်တယ်ဒီအတွက်ကြောင့်ကျွန်တော်စိတ်ပူပါတယ် COVID-19 က ever change နေပါတယ်ကျွန်တော်တို့ကအဲ့ဒါကိုအထူး queue ဆိုင်ဖို့လိုအပ်ပါတယ်အဲ့ဒါကြောင့်ဒီအချိန်မှာ mass မတက်သေးတဲ့လူတွေကျေးဇူးပြုရဲ့ mass တက်ပါမြည်သူတူဦးတယောက်မှာကျွန်တော်အပြစ်မတင်ပါဘူး mass မတက်တဲ့လူတွေကိုလည်းအခုကြည့်နေတဲ့ live ကြည့်နေတဲ့လူတွေထဲမှာ mass မတက်တဲ့လူများရှိတယ်အပြင်သွားလို့ mass မတက်တဲ့လူများရှိတယ်ဆိုရင်ကျွန်တော်ဒီနေ့မြစ်တာရက်ခံချင်ပါတယ်ကျေးဇူးပြုရဲ့ mass တက်ပေးပါကိုတိုင်း mass တက်ချင်းဒီကိုယ့်ရဲ့မိသားစုကိုချစ်တာနဲ့တူပါတယ်ကိုက mass တက်နေတာကိုယ့်ဘက်ကိုယောဂမကာကွယ်ဘူးငါယောဂဖြစ်လဲကိစ္စမရှိဘူးလို့မပြောပါနဲ့ကိုယ့်အိမ်မှာရှိတဲ့မိသားစုကိုချစ်တယ်ဆိုရင်ကိုဒီ mass တက်ပါနောက်ဆုံးအပြင်ကိုသွားမယ်ဆိုရင် mass တက်ပြီးမှသွားပါမဖြစ်နိုင်ရင်အိမ်မှာပဲနေပါဒါပေမဲ့အိမ်မှာနေလို့မရဘူးဆရာစာဝတ်နေရေးအတွက်အရေးကြီးတယ်ကျွန်တော်နားလည်ပါတယ်စာဝတ်နေရေးအတွက်လူတိုင်းအရေးကြီးပါတယ်ဒီအတွက်ကြောင့်အပြင်ကိုသွားမယ်ဆိုရင် mass ကိုကျေးဇူးပြု၍တက်ပေးပါအရင်တော့ပြောနေတဲ့ COVID-19 ဒုတိယလိုင်းဒီပြင်းအားသိမ့်မရှိဘူးပြန့်အားပဲရှိတယ်လူရဲ့အသက်အန္တရာယ်ကိုမဖြစ်စေဘူးလို့ပြောခဲ့တဲ့စကားတွေဒီချိန်မှာအဲ့ကလေးကကျွန်တော်မှားပါတယ်လုံးဝမပေါ့ပါနဲ့ဘသူပြောကိုယ့်ဘာကို COVID-19 မဝင်အောင်သာလုပ်ပါဝင်ပြီးမှပြင်ပြီးတော့ဘလွယ်ကူကူတိုက်ခိုက်နိုင်မယ်ကိုအဆင်ပြေလုပ်နိုင်မယ်ဆိုတဲ့စိတ်ကိုနောက်မှထားပါစကရင်ကကြိုတင်ကာကွယ်ထားပါလို့ကျွန်တော်ပြောပါတယ်ဘာကြောင့်လဲဆိုတော့ကာကွယ်ခြင်းဒီကုသခြင်းထက်အများစွာအကျိုးရှိပါတယ်ကျွန်တော်ကိုခန္ဓာတွေကိုပစ္စည်းတစ်ကောင်ယောဂပိုးတစ်မျိုးဝင်လာပြီးမှကျွန်တော်တို့ပြန်ပြီးတော့ကုသရတဲ့ဆိုင်ရင်ကျွန်တော်တို့ကိုခန္ဓာတွေကိုယောဂပိုးလုံးဝမဝင်လာတာအကောင်းဆုံးပါပဲအခုကျွန်တော်ပြောတဲ့စကားတွေဒီတချို့သောစကားတွေဒီနည်းနည်းလေးခလေးဆန်သူတို့ဖြစ်နေမယ်နည်းနည်းလေးနှိမ့်ပြီးပြောထားတာရှိပါတယ်အဲ့တော့ဒီထဲမှာတချို့အရန်ကျွန်တော်ပြောတဲ့စကားတွေမှာတချို့အရန်မြင့်နေလို့ထင်တယ်နှိမ့်နေလို့ထင်တယ်ဆိုလေကျေးဇူးပြုတီးခံပြီးနားထောင်ပြီးပါဘာကြောင့်လဲဆိုတော့ကျွန်တော်လူအများကိုပြောပြရတဲ့အတွက်ကြောင့်ဖြစ်ပါတယ်အဓိကပါလဲဆိုတော့ prevention is better than cure ပါကာကွယ်ခြင်းဒီကုသခြင်းထက်အများစွာထိရောက်ပါတယ်ကျွန်တော်တို့ဘာလို့ကိုခန္ဓာအတွင်းကိုယောဂအဝင်ခံနေဦးမှာလဲကျွန်တော်တကယ်စိတ်ပူပါတယ်တိလားကျွန်တော်စိတ်မပူဘဲနဲ့ဒီလောက်အားနဲ့မန်နဲ့ထည့်ပြီးတော့မပြောပါဘူးကျွန်တော်တကယ်ကိုစိတ်ပူပါတယ်ကျွန်တော်နိုင်ငံနဲ့လူကိုစိတ်ရမ်းပူပါတယ်အဓိကကျွန်တော်နိုင်ငံမှာယောဂကူပြီးမှယောဂဝင်သွားပြီးမှကုကျင်တဲ့လူတွေကတအားများတယ်လို့ကျွန်တော်ထင်ပါတယ်ဒါကတော့ကျွန်တော်နိုင်ငံဟိုးအရင်ခေတ်ကလေးကပုံစံအတိုင်းပါပဲဘယ်လိုမျိုးလဲဆိုတော့ဟိုးအရင်ကလေးကကျွန်တော်ကျမ်းမာရေးဆိုရင်ကျွန်တော်ဂရုမစိုက်ဘူးကျ
ကျမ်းမဲ့ဆိုဂယူးမဆိုင်ဘူးယောဂါတွေဆိုးဆိုးရွားရွားဖြစ်လာမှစေးရုံတက်မယ်စေးကန်းသွားမယ်ဆရာဝန်ပြမယ်ဆိုတဲ့စိတ်ကိုထားနေပါတယ်အဲ့လိုမလုပ်ပါနဲ့ဒီယောဂါဒီကတ်ယောဂါဖြစ်ပါတယ်ကျွန်တော်တို့အရင်တော့နှာစီးချောင်းဆိုးသွေးတိုးစီးချိုယောဂါလိုမျိုးမဟုတ်ပါဘူးအဲ့လိုမျိုးယောဂါတွေဒီကျွန်တော်တို့အချိန်မီကုလို့ရပါတယ်ကတ်ယောဂါဆိုတဲ့သဘောကကျွန်တော်တို့အယမ်းမြန်တယ်ကူးဆက်မှုနှုန်းအယမ်းမြန်တယ်ကိုကူးပြီးတခြားလူလည်းကူးဆက်နိုင်တယ်လို့ကိုရှိမှနေပြီးနေအဲ့လူဒီအသက်အန္တရာယ်ဒီဖြစ်တတ်တဲ့အတွက်ကြောင့်ကျွန်တော်တို့ mask ကိုကျေးဇူးပြုရတက်ကိုတက်ပါလို့ကျွန်တော်မှားချင်ပါတယ် mask ကိုကျေးဇူးပြုရတက်ကိုတက်ပါအခုအချိန်မှာကျွန်တော်ကြည့်တဲ့တော့ဆရာဝန်တွေဆရာမတွေအစမြန်မာနိုင်ငံမှာကူးဆက်ခံနေရပါတယ်ဆရာဝန်တွေဆရာမတွေအစမြန်မာနိုင်ငံမှာကူးဆက်ခံနေရပါတယ်ဘာကြောင့်လဲဆိုတော့ COVID-19 ကူးဆက်ခံတဲ့လူရှိရတဆင့်ပြန်လည်ပြီးတော့ကူးဆက်ခံရတာပါအဲ့ဒီအတွက်ကြောင့်ကျွန်တော်တို့အရန်ခရုစိုက်ပါလုံးဝဖြစ်နိုင်ရင် mask ကိုလုံးဝတက်ပြီးမှ mask ကိုတက်ကိုတက်ရပါမယ်အရန်အရေးကြီးပါတယ်ဘယ်သူမှကျွန်တော်အပြစ်မတင်ပါဘူးအရင်ခေတ်ကအရင်တော့ကိုက mask မတက်ခဲ့လို့ဒီလိုမျိုးဖြစ်ခဲ့တယ်ဆိုရင်တော့ဒီအချိန်မှာကိုကနေကောင်းတယ်ဘာမှမဖြစ်ဘူးဒါပေမဲ့အခုချိန်ကလေးစပြီးတော့ကျွန်တော်ပြောသလိုမျိုး mask ကိုအပြင်သွားမယ်ဆိုတိုင်းမဖြစ်မနေတက်ပါကိုဘာကိုငါသေးဝါလဲအေးဆေးပဲငါကိစ္စဆိုင်မလို့ဆိုတဲ့စိတ်တစ်ခုတည်းမထားပါနဲ့ကိုအိမ်မှာရှိတဲ့မိသားစုကိုချစ်ပါကိုယောဂကူးဆက်လာပြီဆိုရင်ကိုအိမ်မှာရှိတဲ့မိသားစုအချိန်မရွေးယောဂဖြစ်လာနိုင်မယ်ဆိုတဲ့စကားကိုအတိကိုခေါင်းထဲမှာထည့်တာပါကိုချစ်တဲ့အတိုင်းဝိုင်းကိုချစ်တဲ့မိသားစုကိုချစ်တဲ့မောင်နှမကိုချစ်တဲ့အမိဘဒီလူတွေအတွက်လည်းထည့်ပြီးစဉ်းစားပါလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ကိုယ်တိုင်စပြီးတော့ကာကွယ်ပါလုံးဝတတ်နိုင်တဲ့တော့ကာကွယ်ပါနောက်တစ်ခုကျွန်တော်ထပ်ပြောပါမယ်အဲ့တော့ mask မတက်တဲ့လူတွေအခု mask တက်သွားမယ်လို့ကျွန်တော်ယူဆပါတယ် mask ကလည်းအရန်ဈေးသက်သာပါတယ်အရင်တော့ကျွန်တော်တို့ mask တစ်ခုကို1000လောက်ဖြစ်နေပါတယ်ဟိုးပထမလှိုင်းတော့ mask တစ်ခုကို1000လောက်ဖြစ်နေလို့ကျွန်တော်ကြားပါတယ်အဲ့ဒီအချိန်မှာကျွန်တော် mask တက်ပါလို့ဒီ Facebook ကလည်းကျွန်တော်စေတနာနဲ့ mask တက်ပါလို့မျှဝေနေပါတယ်ကျွန်တော်ဒီအခုမျှဝေနေတဲ့ဟာတွေအကုန်လုံးဒီပြည်သူတွေကြားထဲကိုကျမ်းမာရေးအသိပညာရောက်ဝစေခြင်းနဲ့စိတ်တစ်ခုပဲရှိပါတယ်ကျွန်တော်မှဘာငွေကြေးမှရတာမဟုတ်ဒါပေမဲ့ကျွန်တော်ကစေတနာအပြည့်နဲ့ကျွန်တော်ကပြည်သူတွေကိုဘယ်လိုမျိုးအသိပညာရအောင်လဲဆိုတော့အဲ့ကလေးကကျွန်တော်ဖြန့်ဝေတယ်အဲ့ပထမလိုက်မှာကျွန်တော်က mask တက်ဖို့ကျွန်တော်မျှဝေခဲ့တဲ့အချိန်မှာအဲ့ mask ရဲ့တန်ဖိုးဒီအများများနေပါတယ်ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာရှိတဲ့ mask တွေအကုန်လုံးကဈေးပစ္စည်းပြတ်သွားတဲ့အထိဖြစ်သွားပါတယ်အဲ့တော့ mask ရဲ့တန်ဖိုးကအများများတဲ့အတွက်ကြောင့်900 1000လောက်ဖြစ်သွားတော့ဆရာကျမတို့က mask မတက်နိုင်ဘူးကျွန်တော်က mask မတက်နိုင်ဘူးလို့တော်တော်များများအဲ့လိုပြောကြပါတယ်အဲ့ဒီအတွက်ကြောင့် okay mask မတက်နိုင်ဟုတ်တယ်ဘာကြောင့်လဲဆိုတော့ mask ကဈေးကြီးတယ်အဲ့ဒီအချိန်မှာ paid mask တွေချုပ်ကြတယ်အခုအချိန်မှာ paid mask ချုပ်လဲရတယ်ဖြစ်နိုင် mask လဲတက်စီခြင်းတယ်အဲ့တော့အဲ့လိုမျိုး mask တက်တာ paid mask ချုပ်တာတစ်ခုခုကိုတက်ထားခြင်းအပြင်ပုံမှန်တက်ဆိုင်ကျွန်တော်လွယ်လွယ်ကူကူကာကွယ်နိုင်မှာဖြစ်ပါတယ်ဒီအတွက်ကြောင့်ဒီအချိန်မှာ mask ကလည်းဈေးသက်သာတယ် mask ကလည်းဘာမှဈေးမရှိဘူးကိုအတွက်ဥပမာပုံမှန်ကျွန်တော်တို့အပြင်မှာနေတယ်လေအခုချိန်မှာကျွန်တော်တို့ COVID-19 ဖြစ်သွားတော့အပြင်မှာအရင်လိုပတ်စံသုံးလို့မရတော့ကျွန်တော်ပြောပြမယ်အရင်တော့ဆိုရင်ကျွန်တော်တို့ကအင်ကြီးတွေဝယ်ရတယ်အင်ကြီးအလှပတွေတွားပြီးတော့ faction တွေတွားဝယ်ရတယ်ဈေးပတ်ရတယ် shopping ပတ်ရတယ်နောက်ပြီးတော့ပစ္စည်းတွေအများကြီးဝယ်ရတယ်လက်ဖက်ဆိုင်ထိုင်ရတယ်လက်ဖက်ဆိုင်မှာပတ်စံတွေကုန်တယ်ဒီလိုမျိုးပတ်စံတွေကုန်နေတယ်လက်ဖက်ဆိုင်တို့ဘာလို့မှလက်ဖက်တစ်ခွက်ကို3000 300 500လောက်ပတ်စံအကုန်ခံပြီးတော့ကျွန်တော်တို့သွားထိုင်မဲ့အချိန်လည်းမရှိတော့အပြင်မှာလည်းလက်ဖက်ဆိုင်မှာအေးဆေးသွားထိုင်လို့မရတော့မုတ်တွေလည်းအေးဆေးသွားထိုင်စားလို့မရတော့ shopping တွေလည်းကျွန်တော်တို့ပတ်လို့မရတော့ကျွန်တော်တို့ဈေးတွေလည်းအဲ့လိုမျိုးပတ်ဝယ်လို့မရတော့ဈေးတွေကိုအေးလူသွားပြီးတော့အေးဆေးနှက်ပြီးတော့ကျွန်တော်တို့ဈေးဝယ်လို့မရတော့ကျွန်တော်တို့မှာကုန်ကျစရိတ်တွေပုံမှန်ထက်ဆိုင်တက်တာဝါတွေကိုသတိထားမိမှာအရင်လောက်ကျွန်တော်တို့လွယ်လွယ်ကူကူမကုန်ကြတော့ပါဘူးကိုလိုချင်တဲ့ပစ္စည်းလည်းတောင်းတော့ဘယ်သူမှမဝယ်ကြတော့ဘူးအင်ကြီးလည်းဒီလောက်လှစရာမလိုဘာလို့လဲဆိုတော့ကျွန်တော်အပြင်တိတ်ထွက်စရာမှမလိုတာအိမ်ထဲမှာပဲထွက်နေပြီးတော့ဟောဖြစ်တဲ့အတွက်ကြောင့်တိတ်ပြီးတော့အင်ကြီးတွေတိတ်ဝစ်စရာမလိုတိတ်ပြီးတော့လှပရွေးစရာမလိုတော့အဲ့တော့ငွေကြေးတွေကိုကျွန်တော်တို့တော်တော်များများစုမိရဲ့တော်ပါမသုံးမိတော့တဲ့အချိန်မှာအဲ့ဒီငွေကြေးတွေကိုကျွန်တော်တို့ကနည်းနည်းလေးဖယ်ပြီးတော့ master တာအောင်လုပ်ပါ master ကိုကျွန်တော်တို့ပတ်စံချန်ထားပြီးပါတချို့တွေကကျွန်တော် reason တွေအရင်ပြီး master မှာပတ်စံကုန်နေဆိုတဲ့စကားကိုအရင်ပြောလို့ကျွန်တော်ဒီစကားကိုမှားချလိုက်တာဖြစ်ပါတယ်ဘာလို့တော့တဦးတယောက်ချင်းစီတေချာကာကွယ်နိုင်မှကျန်တဲ့လူကိုကာကွယ်နိုင်မှာဖြစ်ပါတယ်တချို့သောနိုင်ငံတွေမှာတော်တော်နိုင်နေတာကြီးကျွန်တော်တွေ့ပါတယ်ဥပမာလက်ရှိစင်ကာပူတို့ဘာလို့ဆိုကျွန်တော်တို့တော့အလောက်ကြီးစိုးတယ်လို့ကျွန်တော်မမြင်ပါဘူးထိုင်းတို့ဘာလို့လဲလက်ရှိအချိန်မှာပေါ့နော်လက်ရှိအချိန်မှာကျွန်တော်တို့တော့အရင်စိုးရလို့ကျွန်တော်မမြင်ပါဘူးဒါပေမဲ့ကျွန်တော်မြန်မာနိုင်ငံမှာတော့လက်ရှိအခု COVID-19 ရဲ့တကယ် critical အချိန်ရောက်နေပါတယ် critical အချိန်ဆိုတာတကယ်ကိုကျွန်တော်အရင်စိုးရင်ရတဲ့အချိန်ရောက်နေပါတယ်
ဒီအတွက်ကြောင့်လုံးဝမပေါ့ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်အဲ့ကလေးကကျွန်တော်တို့မပေါ့လိုက်ဘူးဆိုရင်အခုချိန်မှာကျွန်တော်တို့ဒီလောက်ဖြစ်မှာအကြောင်းမရှိပါဘူးဒါပေမဲ့အဲ့တုန်းကပေါ့ခဲ့တယ်ကိစ္စမရှိဘူးလက်ရှိအချိန်ကကျွန်တော် queue ဆိုင်မယ်လက်ရှိအချိန်မှာထပ်မပေါ့ဖို့အရေးကြီးတယ်လက်ရှိအချိန်မှာကျွန်တော်အမြဲတမ်းမှားနေကြ၃ချက်ပဲရှိပါတယ် master တာလက်စီးတာလူစုလူဝေးရှောင်တာဆိုတဲ့အချက်၃ချက်ပဲရှိပါတယ်ကျွန်တော်ဒီ frame မှာလည်းကျွန်တော်ရေးထားပေးပါတယ်ဒီအခုအောက်မှာကျွန်တော်ရဲ့ဓာတ်ပုံလေးနဲ့အောက်မှာရေးထားတဲ့အချက်၃ချက်ကလည်းကျွန်တော်ဒီလူကိုဒီ live ကိုကြည့်တဲ့လူတွေအားလုံးအတွက်အကျိုးရှိစေခြင်းလို့ကျွန်တော်ဒီ frame လေးတက်ထားဖြစ်ပါတယ်အဲ့တော့ master တာလက်စီးတာလူစုလူဝေးရှောင်တာကိုတက်နိုင်တော့ပြောလုပ်ပါလို့အရေးကြီးပါတယ်အဲ့၃ချက်ကိုတက်နိုင်တော့လုပ်ပါအဲ့တော့နောက်တစ်ချက်ကိုကျွန်တော်ပြောချင်ပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့နိုင်ငံမှာလက်ဆေးတဲ့အချင်းအသိမရှိပါဘူးငယ်လေးကဘာလို့လက်မဆေးလဲဆိုတော့ကျွန်တော်တို့ကမြန်မာနိုင်ငံမှာဆိုရင်ကျွန်တော်တို့ကလမ်းဘေးအစားအသောက်တွေလည်းအများများပါတယ်လမ်းဘေးအစားအသောက်တွေများတဲ့ခါကျရင်တစ်ခါကျရင်အတုပ်ဆောင်တုပ်နေတဲ့လူတွေကပတ်စံအောင်ကင်ဒီလက်နဲ့ပဲကင်တယ်လက်အိတ်နဲ့လည်းမစွပ်ဘူးပြီးတော့အတုပ်ကိုတုပ်လိုက်တယ်ပြီးတော့ပတ်စံအောင်လည်းဒီအတုပ်နဲ့ပဲပတ်စံကိုဒီတိုင်းပဲပြန်ပြီးတော့ပေးလိုက်တယ်အဲ့တော့ကျွန်တော်တို့ကဒီလိုညစ်ပတ်ပြီးတော့စားတောက်နေတာ used to ဖြစ်နေတယ်တချို့သောနေရာမှာလူတိုင်းမဆိုလို့ပါဘူးဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံရဲ့ culture တော်တော်များများကကျွန်တော်တို့ယဉ်ကျေးမှုတော်တော်များများဒီလိုပတ်စံကင်ပြီးတော့အတုပ်နေတဲ့အဲ့ယဉ်ကျေးမှုကတော်တော်ရိုးနေပါတယ်ကျွန်တော်တို့ကတိတ်မဆန်းဘူးလမ်းဘေးမှာဒီလိုစားရတယ်တစ်ခါကျရင်မိုးရွာတယ်အစားတောက်ပေါ်မိုးရေကြရင်ကြမယ်တခါကျရင်ဗာလဲကားအိမ်စောတွေကမှုတ်သွားတယ်အစားတောက်ပေါ်ကြချင်သူတွေကြတယ်ကျွန်တော်အဲ့တိုင်းပဲစားနေကြတယ်အဲ့တော့ကျွန်တော်တို့ကတိတ်ပြီးတော့ညင်ညင်ပတ်ပတ်နေရတာတိတ်မထူးဆန်းဘူးဒါပေမဲ့ COVID-19 ဖြစ်နေတဲ့အချိန်မှာအားလုံးတန့်ရှင်းမှုနေရေးကြည့်ပါတယ် COVID-19 ဒုတိယလိုင်းဖြစ်နေတဲ့အချိန်မှာကျွန်တော်သိချမှာပါမယ်တန်ရှင်းရှိဖို့အရင်ရေးကြည့်ပါတယ်ဘာကြောင့်လဲကျွန်တော်တို့ပိုးတက်ဖို့လိုတယ်တန့်ရှင်းဖို့လိုတယ်အဲ့တော့ကျွန်တော်တို့လက်ကိုဘာလို့ဆရာအမြဲတမ်းစေးခိုင်းနေရလဲကျွန်တော်အမြဲရေမချိုးနိုင်လို့ပေါ့ရှင်းပြောရင်ဒါလွယ်လေးပဲကျွန်တော်လူဘိန်းလူပဲကျွန်တော်ပြောပြကျွန်တော်တို့ဘာလို့လက်ကိုအမြဲစေးနေဆိုတော့လက်ကိုပဲကျွန်တော်အမြဲစေးဆိုတော့ကျွန်တော်အမြဲရေမချိုးနိုင်လို့ဖြစ်နိုင်ရေမြဲချိုးတော့ပိုကောင်းတယ်ဒါပေမဲ့အဲ့လောက်ကြီးမလုံနိုင်တော့လက်ရှိလွယ်ကူလုပ်လို့ရတာဒီလက်ဆိုတဲ့အညာမှာကျွန်တော်ဟိုကိုင်ဒီကိုင်နေရာတကာမှာကင်လို့ရတဲ့ပစ္စည်းပဲလက်ဆိုတာအဲ့တော့ဟိုဘက်လည်းကင်နေဒီဘက်လည်းကင်နေအမြဲတမ်းလူတယောက်ကိုပြန့်နှံ့မှုလွယ်တယ်ကျွန်တော်တခုတော့ပြောပြမယ်ကျွန်တော်အပြင်သွားတယ်ဟိုဘက်လက်ရန်ကင်နေဒီဘက်လက်ရန်ကင်နေအိမ်လာတဲ့အိမ်မှာရှိတဲ့ပစ္စည်းကိုကင်လိုက်ယောဂပိုးတွေဒီကူးဆက်လာပြီးတော့ဒီနေရာမှာပြန်ပြီးတော့ထိသွားပြီးဒီနေရာမှာပြန်ကူးလာနိုင်တယ်အဲ့တော့ကျွန်တော်တို့ကโอเคလက်မဆေးဘူးအိမ်ပြန်လာနေဘာလို့အောင်လဲဘယ်ပစ္စည်းမှမထိသေးပဲနဲ့ကျွန်တော်ပြန်ပြောမယ်နော်ပထမတစ်ချက် mass တက်ပြီးသွားပြီဆိုရင်ကျွန်တော်တို့အိမ်ကိုပြန်ရောက်တာနဲ့တန်းပြီးတော့ဘာမှမလုပ်ပါနဲ့ကျွန်တော်ထပ်မှာပါမယ်အခုကြည့်နေတဲ့လူတွေအတွက်ကျွန်တော်အဓိကကျမ်းမာရေးအသိပညာမျှဝေခြင်းလို့ဖြစ်ပါတယ်ကျွန်တော်တို့ mass တွေဘာတွေတက်တယ်အိမ်ပြန်သွားပြီးွားရင်အိမ်ပြန်လာနဲ့တကားဖွင့်ပြီးတာနဲ့ဖြစ်နိုင်ဘယ်နေရာမှမထိပါနဲ့ mass တက်ထားတဲ့လူ mass တက်ပြီးရနဲ့ပြီးဆိုပြီးမထားပါနဲ့အိမ်ပြန်လာနဲ့ရောက်တာနဲ့ဘာလို့မလဲအိမ်ပြန်လာနဲ့ဟာတားလေးရေသမီးလေးချစ်လို့ပါအာဘွားတွေပါတော့မပေးနဲ့တားလေးကိုတက်တာလေးတော့မပေးနဲ့တားလေးကိုရော့တားလေးအတွက်ဆရာကျမအမေဝယ်လာတဲ့မုတ်လေးစားပါအောင်တားလေးကိုချစ်လို့ပါတားလေးနဲ့အယုတ်ကလေးဆော့ပါအောင်အဲ့ဒါနောက်ဆုံးမှအဲ့ဒါဘာမှမလုပ်နဲ့အိမ်ပြန်လာနဲ့အရင်ဆုံးတော့မှတစ်ချက်ပဲရှိတယ်ဟိုကိုင်ဒီကိုင်ဟိုပစ္စည်းချဒီပစ္စည်းချအေးစေးထိုင်နေအနားမယ်အမောဖြေလိုက်အောင်မယ်ငါဒီခုနှစ်ထပ်တိုက်တက်ရလို့အရန်မောတယ်အဲ့တော့အိမ်ပြန်လာခဏလောက်နားအောင်မယ်အဲ့ဒါဒီမလုပ်ပါနဲ့အိမ်ပြန်လာနဲ့ကျွန်တော်တို့ပထမဆုံးလော့မှာကျွန်တော်တို့ဘေးစင်နေအောင်တန်းပြေးပါဘေးစင်နေအောင်တန်းပြေးရဖြစ်လက်ဆေးလို့ရတဲ့နေအောင်အရင်ဆုံးတန်းပြေးပါဖြစ်နိုင်ရင်ကိုဒီမနဲ့မိုးလင်းကလေးကညထိအလုတ်ဆင်းနေရတယ်ဆိုအိမ်ပြန်လာနဲ့ဘေးစင်ကိုတန်းပြေးရမှာမဟုတ်ဘူးရှိသမျှကိုဝစ်လာတဲ့အင်ဂျီတွေအကုန်လုံးချွတ်ပြီးတော့ရေးစိန်ထားလိုက်တော့ကျွန်တော်ပြန်ပြောမယ်နော်ကိုဝစ်လာတဲ့အင်ဂျီတွေအကုန်လုံးချွတ်ပြီးတော့ရေးစိန်ပြီးတော့ဆက်ပြာရည်နဲ့စိန်ထားလိုက် COVID-19 ယောဂါပြီးဆက်ပြာရည်မှာသိပါတယ် COVID-19 ယောဂါဒီကျွန်တော်တို့ပိုးသက်ဆေးမှဗာလဲအရက်ပြန်မှတကယ်ကိုအကောင်းစားကဘာမှအကောင်းဆုံးပိုးသက်ဆေးတွေကိုဖြန်းစရာမလိုအင်ဂျီတွေဘာတွေကိုအကုန်လုံးအင်ဂျီချွတ်လိုက်တာပြီးတော့ကျွန်တော်တို့ရေနဲ့ဆက်ပြာနဲ့တခါတည်းစိန်ထားလိုက်ပြီးရနေရေတန်းချိုးလက်လေးနဲ့တချို့ကိစ္စတွေမှာကျွန်တော်တို့လက်လေးဆေးလို့မရတာရှိတယ်
တော့တနေ့ကုန်ဒီကိုကလူပေါင်းများစွာနဲ့ထိလာတယ်ကိုခန္ဓာမှာလဲကိုကမယုံကြည်ဘူးကိုခန္ဓာမှာလဲယောဂါတွေအများကြီးပါလာနိုင်တယ်လို့ကိုကစိတ်ထဲမှာထင်တာနဲ့အဲ့အထင်ကိုဂရုစိုက်ပြီးလုပ်ပါဖြစ်လာတဲ့အိမ်ရောက်တာနဲ့ရှိသမျှအင်ကြီးတွေအကုန်လုံးကိုရေချိုးဟိုပါအင်ကြီးအကုန်လုံးထက်ဝတ်ရေစိမ်ပြီးတော့ဆက်ပြရည်နဲ့စိမ်ထားလိုက်ပြီးတော့ကိုကဘာလို့မဆိုခေါင်းကနေ6လောက်ထိရေခေါင်းလုံးချိုးပါခေါင်းကနေရေခေါင်းလုံးချိုးပြီးတော့အကုန်လုပ်လိုက်ခေါင်းနဲ့ဆက်ပြနဲ့တေချာလျှော်လိုက်တန့်သွားပါလိမ့်မယ်အဲ့ဒီအချိန်မှာဆက်ပြနဲ့တေချာလျှော်ထားတယ်ခေါင်းနဲ့တေချာလျှော်ထားတယ်အင်ကြီးလည်းတေချာခေါင်းလျှော်ထားတဲ့လူတွေဒီ COVID-19 ကင်းစင်သွားပါလိမ့်မယ်COVID-19 ကင်းစင်သွားမယ်အဲ့ဒီအချိန်မှာဘာလို့မလဲဆိုတော့ကျွန်တော်တို့ချစ်တဲ့မိသားစုကိုနွေးထွေးသွားစကားပြောပါကျွန်တော်တို့ချစ်တဲ့မိသားစုကိုအဲ့ဒီအချိန်မှာတွားပြီးတော့ထိတွေ့ကင်တွယ်လို့ရပါတယ်ကျွန်တော်တို့ချစ်တဲ့မိသားစုနဲ့အတူတူလက်ပွန်းတတိနေလို့ရပါတယ်ကျွန်တော်တို့ချစ်တဲ့မိသားစုနဲ့အတူတူစကားတွေပါတယ်ဒီချိန်မှာအများကြီးပြောလို့ရပါတယ်ကျွန်တော်တို့ရေချိုးတဲ့အချိန်ကနိုင်ကွက်လောက်မကြောက်ဘူးအဲ့လာတော့ကျွန်တော်တို့ကစကားပြောလို့ရပါတယ်နောက်ဆုံးဆရာအများကြီးတော့ကျွန်တော်တနေ့ကုန်အပြင်သွားတာမဟုတ်ဘူးကျွန်တော်ဒီနားပဲသွားထားတာအဲ့တော့ဘယ်လိုလုပ်ရမလဲရတယ်ကိစ္စမရှိဘူးအိမ်ပြန်လာတာနဲ့ဘယ်ပစ္စည်းမှမထိပါနဲ့အိမ်ကိုရောက်လာတာနဲ့တခါတည်းတန်းပြီးတော့ဘေးစင်ရှိတဲ့နေရာရေဆေးလို့ရတဲ့နေရာကိုတန်းပြေးပါကျွန်တော်ပြောပြပါမယ်တချို့တော့နေတွေတချို့တော့ကြေးရွာတွေမှာရေဆေးတဲ့နေရာကိုအပြင်မှာဆေးရဖြစ်ပါတယ်အဲ့တော့အိမ်ထဲတော့ဝင်စရာမလိုပါဘူးကျွန်တော်မြို့တွေကလူတွေဒါအိမ်ထဲကိုဝင်လာပြီးတော့အိမ်ထဲမှာရေပုံမှန်ကိုသွားပြီးတော့တကူးတခါသွားဆေးရပါတယ်အဲ့တော့ဒီနေမှာဆိုရင်ရေပုံမှန်တို့ရေချိုးတဲ့နေရာတို့ဘာလို့ဒီအိမ်ရဲ့အပြင်ဘက်မှာရှိပါတယ်အဲ့တော့အဲ့လူတွေတော့ပိုအောင်ကောင်းပါသေးတယ်ကြေးရွာမှာရှိတဲ့လူတွေရွာမှာရှိတဲ့လူတွေနေမှာရှိတဲ့လူတွေပိုကောင်းပါတယ်ကျွန်တော်ရွာတွေမှာလည်းကျွန်တော်နေခဲ့ဘူးလားအဲ့တော့ရွာမှာဆိုရင်ကျွန်တော်တို့အပြင်မှာရေပုံးတွေကအပြင်မှာပဲကျွန်တော်တို့ရေကန်တွေကအပြင်မှာပဲရှိပါတယ်အဲ့တော့ရေမုတ်လေးနဲ့ကျွန်တော်တို့အပြင်မှာပဲရေကိုလက်ကိုတန့်ရှင်းအောင်ဆေးလိုက်တခါလေးအပြင်မှာရေချိုးပြီးမှအထဲကိုဝင်သွားတယ်အရန်ကောင်းပါတယ်ကျွန်တော်အပြင်မှာရှိတဲ့ယောဂါတွေတော်တော်မကူးဆက်လာတော့ပါကျွန်တော်တို့ကလွယ်လေးလုံရမယ့်အချက်တွေကလည်းအားလုံးသိနေတယ်ဒါပေမဲ့မလုပ်တာခက်တယ်ကျွန်တော်ပြန်ပြောမယ်နော်လုံရမယ့်အချက်ကိုကျွန်တော်အခု live ကြည့်နေတဲ့လူတွေတယောက်မှချန်သိတယ်ဒီချိန်မှာကျွန်တော်မပြောနဲ့ဒီမှာအခုလက်ရှိကြည့်နေတဲ့လူတွေကိုမပြောနဲ့အခုချိန်မှာကျွန်တော်တို့4နှစ်သား5နှစ်သားကောင်လေးကလေးလေးယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ကလေးလေးတယောက်ကိုခေါ်လိုက်လာကလေးလေးသားလေးလား4နှစ်သားလေးကလေးလေးကိုခေါ်လိုက်5နှစ်သားကလေးလေးကိုခေါ်လိုက်ငါတို့ COVID-19 ကာကွယ်ဖို့ဘယ်အချက်တွေကိုလုပ်ရမလဲလို့ပြောရင်တို့ဒီအချက်3ချက်ကိုပြောပါလိမ့်မယ် master တာလက်ဆေးတာလူစုလူဝေးရှောင်တာဆိုပြီးတော့သူဒီချက်3ချက်ကိုပြောပါလိမ့်မယ်ဒါပေမဲ့လူကြီးတွေကသိတယ်သိပေမဲ့မလုပ်ဘူးလူကြီးတွေကပို့ပြီးတော့အသိဉာဏ်များလီပို့မလုပ်တာဖြစ်တယ်ကျွန်တော်အဲ့လိုမဖြစ်စေချင်ပါဘူးကိုတယောက်ကြောင့်တခြားလူတွေကိုယ့်ရဲ့မိသားစုထိသွားနိုင်တယ်ကိုယ့်ရဲ့ရက်ရွာထိသွားနိုင်တယ်ကိုယ့်ရဲ့မြို့နယ်ထိသွားနိုင်တယ်ကိုယ့်ရဲ့နိုင်ငံထိသွားနိုင်ပါတယ်အဲ့ဒါဒီကိုတယောက်တည်းအတွက်ကြောင့်ပါပဲအဲ့တော့ကျွန်တော်တို့ဒီချိန်မှာပေါ့နေလို့မရပါဘူးလုံးဝမပေါ့ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်လက်ရောက်လာတဲ့လက်ကိုဆေးပြီးတော့ဖြစ်နိုင်ရင်ရေချိုးတဲ့ခါကျရင်ကျွန်တော်ခုနပြောသလိုကိုဝစ်လာတဲ့အင်ဂျီတွေကိုသုံးထားတဲ့ပစ္စည်းတွေအကုန်လုံးကိုတက်နိုင်တခါတည်းရေပုံပိုင်းထဲမှာသွားစိမ့်ပြီးတော့ဆက်ပြာနဲ့စိမ့်ထားပါနောက်တစ်ခုကျွန်တော်မှားချင်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့အဆောင်ရောင်ပစ္စည်းတွေကိုအများကြီးမဝတ်သွားပါနဲ့အပြင်သွားရင်ဒါကတော့ကျွန်တော်အထူးတလဲမှားချင်တာပါဒီအချိန်မှာ COVID-19 ဖြစ်နေတဲ့အချိန်မှာအပြင်ထဲသွားရမယ်အဲ့တော့ဘယ်လိုလုပ်မလဲဆိုတော့တချို့တွေဆိုရင်ရွှေဆွဲကြိုးတွေအများကြီးချင်းဘာလဲဒီလက်ကောက်တွေရောလက်စွပ်တွေရောနာရီတွေရောအများကြီးဝတ်သွားတယ်အဲ့ဒါအများကြီးဝတ်သွားပြီးအဲ့ဒါဒီအကုန်လုံးကျွန်တော်တို့ပိုးတက်ဖို့လိုတယ်ပြန်လာရင်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲပိုးတက်ဖို့လိုဆိုအဲ့ဒါတွေကိုသွားပြီးတော့ဆက်ပြားရင်းနဲ့စေးပါညာအလုတ်ရှုပ်တယ်အကယ်၍အလုတ်ရှုပ်ခံနိုင်တော့ဝတ်သွားအလုတ်ရှုပ်မခံနိုင်ဘူးဆိုဒီဟာတွေကိုဒီချိန်မှာကြွားနေဖို့အရေးမကြီးပါကျွန်တော်ပြန်ပြောမှာနော်ဒီအချိန်မှာတချို့တွေကဆွဲကြိုးတွေတို့လက်ကောက်တွေတို့လက်စွပ်တွေတို့ဒီလက်ပတ်နာရီတို့အများကြီးပဲတော့ငကတ်တွေတို့ဒါတွေကိုကျွန်တော်တို့ဝတ်သွားတယ်အပြင်ထွက်သွားပြီးတော့ကျွန်တော်တို့က COVID-19 တလောက်စိုးနေပါဆိုဒါကိုသွားကြွားနေတယ်ဆိုရင်အိမ်ပြန်လာတဲ့ခါကျရင် DPC ကိုပြန်ချုပ်ပြီးတော့ရေဆက်ပြားရေးစိန်နာတို့ကျန်တဲ့ဟာတွေသွားစိန်နေဆိုရင်ဒီလောက်လုံနိုင်နေဆိုတော့လုံပါမလုံနိုင်နေဆိုဒါတွေအများကြီးဝတ်မနေပါနဲ့ဒါတွေအများကြီးဝတ်ပြီးပြန်လာရင်ကျွန်တော်တို့အဲ့ဒါတွေဒီပိုးမွားတည်ဆောင်လာတဲ့ပစ္စည်းဖြစ်ပါလိမ့်မယ်ကိုအရန်တန်ဖိုးထားတဲ့စိန်ရွှေရတနာပစ္စည်းတွေတကယ်လောဝရတနာအဖိုးတန်ပစ္စည်းတွေကကိုယ့်ရဲ့အသက်အန္တရာယ်ကိုဒုက္ခပေးတဲ့ပစ္စည်းတွေဖြစ်သွားပါလိမ့်မယ်ဒီအတွက်ကြောင့်ဖြစ်နိုင်ရင်အပြင်သွားရင်
ဒီပစ္စည်းရတွေလက်ဝတ်ရတနာတွေပစ္စည်းတွေကိုတက်နိုင်တော့မဝတ်သွားပါနဲ့ဒီအချိန်မှာကိုပတ်စံရှိရဆိုတော့လူတိုင်းသိပါတယ်ဘယ်သူမှသွားကြွားစရာမလိုပါဘူးအဲ့ဒါကိုလုပ်ပြီးမှကျွန်တော်တို့အပြင်ထွက်ပြီးဒီဟာတွေကကိုယ့်ရဲ့ယောဂါကိုတည်ဆောင်ပေးတဲ့ကိုတန်မိုးထားတဲ့ရတနာတွေကကိုယ့်ကိုဒုက္ခပေးတဲ့ကိုယ့်ကိုယောဂါတည်ဆောင်ပေးလာတဲ့ပစ္စည်းတွေဖြစ်နေပြီဆိုရင်ဒုက္ခပါပဲအဲ့ဒါကိုကျွန်တော်အထူးဂရုစိုက်ပါလို့ကျွန်တော်ပြောချင်ပါတယ်နောက်ဆုံးတစ်ချက်ကိုအထူးဂရုစိုက်ပြီးနားထောင်ပေးပါကျွန်တော်စေတနာအရန်ပါတော့လေအားနဲ့မှန်တယ်ပြောတော့လေချောင်းတော်မှာဖြစ်တယ်ကျွန်တော်အရန်ကိုဂရုစိုက်စေချင်တယ်မြန်မာပြည်မှာရှိတဲ့လူတွေတယောက်ချင်းစီကိုကျွန်တော်အရန်ကောင်းစေချင်တယ်ဒီအတွက်ကြောင့်ကျွန်တော်အခုမမောနိုင်ပန်းနိုင်စရိုက်စုပ်အော်ပြောနေတာနောက်ဆုံးတစ်ချက်ကကျွန်တော်ပြောမယ်လူစုလူဝေးရှောင်ပါထပ်ပြောမယ်နော်နောက်ဆုံးတစ်ချက်ကိုကျွန်တော်တို့ဘာလုပ်ရမလဲလို့မေးရင်လူစုလူဝေးရှောင်ပါလူစုလူဝေးရှောင်ပါဆိုရင်လူစုလူဝေးလုံးဝမရှောင်ကျွန်တော်အခုတွေ့နေရတယ်လူစုလူဝေးလည်းမရှောင်ကြအောင်အုပ်လိုက်ကြီးသွားနေကြတယ်တခါတလေကျရင်ဒီလိုကားနဲ့ဘယ်လိုပြောမလဲဟိုဗါလဲဒိုင်နာကားကြီးအကြီးနဲ့လူအယောက်100လောက်ကားနဲ့ပတ်နေတာကျွန်တော်တွေ့ရကျွန်တော်တော်တော်လန့်သွားဟာအဲ့ကားပေါ်မှာထိုင်နေတဲ့လူတွေမတက်ရက်နေတဲ့လူတွေကြည့်လိုက်တော့တယောက်မှလည်း mask မတက်ဘူးအုပ်လိုက်ကြီးတွေသွားနေကြတယ်လူအစုလိုက်အပြုံလိုက်အားနဲ့သွားနေကြတယ်တချို့တော့ရက်ကွက်တွေရက်ရွာတွေမှာ mask ချုပ်ပြီးတော့ကနေဒီနေ့ဗီဒီယိုတွေကျွန်တော်တွေ့ရတယ် Facebook မှာကျွန်တော် Facebook ကိုတခါတလေမှကြည့်ပြပါတယ် Sunday ကျတော့ကျွန်တော်နည်းနည်းအားတော့ဒီနေ့ Facebook ကိုကျွန်တော်ကြည့်ပြတယ်ကျွန်တော်ကြည့်ပြတဲ့ချိန်မှာကျွန်တော်တော်တော်လန့်သွားတယ်ကျွန်တော်အရင်နှစ်ကဟို2010ခုနှစ်ကဗီဒီယိုတွေများဖြစ်မလားဆိုပြီးကျွန်တော်ကြည့်တော့မဟုတ်ဘူး mask ကိုဒီမှာထားပြီးတော့ကနေကြ mask ကိုလေဘေးမှာကတ်ထားတယ်ဒီနေ့မှကြည့်ရလူလည်းပါနိုင်ပါတယ်ကျွန်တော်အပြစ်မပြောပါအခုကစပြီးတော့ရှောင်ပါ mask တွေကိုဒီအောက်ချွတ်ထားတယ်ကိုချစ်တဲ့ဟိုတွေကို mask ကိုချစ်တဲ့ဟိုဗာလဲဒီကိုချစ်တဲ့ဟိုဗောနော်အဖွဲ့အစည်းရဲ့ mask တွေလည်းတချို့တွေတက်ထားတယ်တချို့ကျအဲ့ mask ကိုဒီအောက်မှာထားတယ်ပြီးတော့တချင်းနေနဲ့ကနေကြတယ်ဟာဒါပွဲတော်မှမဟုတ်ဘူးနော်ပွဲတော်လို့အုပ်လိုက်ကြီးအများကြီးပဲနိုင်ငံခြားလူတွေကျွန်တော်တို့ကြည့်ပြီးအံ့ဩသွားမှာငါတို့ကမြန်မာနိုင်ငံကိုတိုင်းတိုင်းကျမ်းပါပါစေမြန်မာနိုင်ငံကြီးမြန်ကောင်းပါစေဆိုပြီးတော့နိုင်ငံခြားလူတွေအများကြီးဆုတောင်းနေတယ်လူတိုင်းနဲ့တကမ္ဘာလုံးမှာရှိတဲ့မြန်မာတွေကလည်းကိုယ်နိုင်ငံဒီလိုမျိုးအခြေအနေအရန်အရေးကြီးတဲ့အခြေအနေမှာအားလုံးစိတ်ပူနေကြတယ်ကိုယ်နိုင်ငံဘာတွေလုပ်နေကြလဲမသိဘူးပျော်ပျော်ပဲဟို mask ကိုချုပ်ပြီးတရှင်းတွေဖွင့်ပြီးကနေကြတယ်တချို့ mask တွေချုပ်ပြီးတော့လူအုပ်စုလိုက်ကြီးတွေကားတစ်ခုထဲမှာတင်သွားကြတယ်အာကျွန်တော်တော်တော်လန့်သွားတယ်သူကကိုးစမှုတော့အရမ်းမြန်တယ်ကျွန်တော်တစ်ချက်တည်းရှူလိုက်တာနဲ့ပါသွားပြီနှာခေါင်းထဲကလေလူတို့ထိတယ်နဲ့ပါသွားပြီတချို့တွေအပြင်မထွက်ဘဲနဲ့အိမ်ထဲမှာကြီးဖြစ်သွားတဲ့လူတွေအောင်ကျွန်တော်တွေ့တယ်ဘာကြောင့်လဲဆိုတော့သူ့အိမ်ကလေတဲဆောင်လာတဲ့လူက silent carrier အနေနဲ့အပြင်သွားတဲ့လူက silent carrier အနေနဲ့ပြန်ပါလာတော့အိမ်ထဲကနေအိမ်ပြင်မထွက်ဘဲနဲ့ကူးစက်ခံတဲ့လူတွေကျွန်တော်တွေ့ပါတယ်ကျွန်တော်ပြန်ပြောမယ်နော်အဲ့ဒီလူတယောက်ကအိမ်ထဲမှာပဲနေပါတယ်ကျွန်တော်နာမည်နဲ့ဟိုတယ်ကိုမပြောချင်ပါဘူးအဲ့လူတယောက်အိမ်ထဲမှာပဲနေပါတယ်ဒါပေမဲ့သူ့ရဲ့သားသမီးကအမြဲတမ်းအပြင်ထွက်ရတဲ့အတွက်ကြောင့်သူ့သားသမီးအပြင်ပြန်ထွက်လာတဲ့အပြင်ထွက်လိုက်ပြင်ဝင်လိုက်လုပ်ပါတယ်သူကတော့အိမ်ထဲမှာပဲနေတယ်ဘာမှမဖြစ်ဘူးဘာမှမလုပ်ဘူးအိမ်ထဲလည်းအိမ်ပြင်မထွက်ဘူးသူ့သားသမီးကအလုပ်ကိစ္စတွေရှိလို့အပြင်ပြန်ထွက်တယ်ဒါပေမဲ့သားသမီးတွေမှာယောဂမပေါ်ဘဲနဲ့လူကြီးအဖေတို့အမေတို့လူကြီးတွေမှာယောဂတွေသွားပေါ်နေတယ်လူကြီးတွေမှာယောဂတွေသွားပေါ်နေတယ်ဘာကြောင့်လဲဆိုတော့လူငယ်တွေကခန္ဓာကိုယ်အားရှိနေတာ哦လူကြီးတွေကကြတော့အားမရှိတော့သူတို့မှာယောဂသွားပေါ်တယ်အဲ့တော့ဒီလောက်ကူးစက်မှုနှုံဒီလောက်မြန်နေတဲ့ယောဂကိုကျွန်တော်လူအုပ်ကြီးနဲ့ကနေတာကျွန်တော်မဖြစ်သင့်ဘူးဂယုစိုက်ကြပါလုံးဝဂယုစိုက်စေချင်ပါတယ်ကျွန်တော်ဘယ်သူမှကျွန်တော်အဖြစ်မပြောချင်ပါဘူးအခုချိန်မှာဒီဟိုလူစုလူဝေးနဲ့လုတ်ခဲ့တဲ့လူတွေလည်းလူစုလူဝေးလုတ်ခဲ့တဲ့လူတွေလည်းကျွန်တော်အဖြစ်မပြောပါဘူးဒီနေ့ကစပြီးတော့ဒီလူစုလူဝေးလုတ်တာကိုတတ်နိုင်တဲ့တော့မလုတ်ပါနဲ့ကိုတူတယောက်ချင်းစီကတတ်နိုင်တဲ့တော့လိုက်နာပြီးပါကိုအိမ်မှာရှိတဲ့သားသမီးကိုအိမ်မှာရှိတဲ့မိဘတွေကိုချစ်တယ်ဆိုရင်လိုက်နာပြီးပါကျွန်တော်ဒီနေ့ဗီဒီယိုလေးတစ်ခုကြည့်ပြီးတော့ကျွန်တော်ဒီနေ့ live ကိုငါပြောမှရတော့မယ်လို့ကျွန်တော်ထင်လို့ကျွန်တော်ဒီနေ့အဲ့ဗီဒီယိုကျွန်တော်တကယ်တွေ့ခဲ့တယ်
အဲ့ဒါကျွန်တော်ကအရင်နှစ်တုန်းကဟိုးအရင်နှစ်တွေတုန်းကတက်ခဲ့တဲ့ဟိုဗီဒီယိုအဟောင်းထင်လို့ဒါပေမဲ့ mass တွေနဲ့အဲ့တော့ဒါဒီ2020ဗီဒီယိုဆိုတော့တေချာသွားတယ်ဒီ mass တွေကိုဒီမှာချွတ်ပြီးတော့ကနေကြတာ mass တွေကိုဒီမှာချွတ်ပြီးတော့သူတို့ကနေကြတာပျော်အောင်မွေးတွေခံနေကြတာပျော်နေကြတာမပျော်နေလို့မပြောပါဘူးအခု digital ရှိနေလေ Facebook ကြီးရှိနေလေတယောက်နဲ့တယောက်နဲ့ပျော်ပြီးတော့ကကျင်နေဆိုရင် Facebook ကလေတယောက်နဲ့တယောက်နဲ့ Messenger တွေချက်ပြီးတော့ကလို့ရလေကျွန်တော်တို့ Facebook အရင်မသုံးတတ်ဘူး Facebook အရင်သုံးတတ်တဲ့လူတွေမှာကျွန်တော်မပါဘူးဒါပေမဲ့ကျွန်တော်တို့ဒီလိုမျိုးလူတွေအများကြီးကိုကျမ်းမာရေးဗီဒီယိုတွေကိုမျှဝေနိုင်တယ်ဒီခေတ်လူငယ်တွေရောလူကြီးတွေရောတော်တော်များများလုပ်တတ်ပါတယ် IT ပညာတော့ကောင်းတာဘာလို့တွားပြီးတော့အဲ့လူစုလူဝေးမှာတွားကနေရတာတော့ကားကြီးတွေနဲ့အပြည့်လူအပြည့်နဲ့တည်သွားတာအများကြီးပဲတွေ့ရတယ်ကျွန်တော်အရင်စိတ်ပူလို့ပြောမိတာဒီချိန်မှာကျွန်တော်လုံးဝပြောရမယ်လို့ကျွန်တော်ထင်တယ်ဒီလူစုလူဝေးလုံနေပြီးတော့ဒီလိုမျိုးကလိုက်ပြီးတော့တနေ့လောက်ကလိုက်ပြီးတော့ဘယ်လိုမျိုးဘာများထူးသွားလဲအကျိုးဆက်တွေကအများကြီးနော်ကျွန်တော်တို့ပြန်ပြီးတော့ခံလာရနိုင်တဲ့အကျိုးဆက်တွေကအများကြီးပါဒီတစ်ပတ်မှာတည်တဲ့လူအများများတဲ့အတွက်ကြောင့်လူတွေအကုန်ကြောက်နေကြပြီဒါပေမဲ့တချို့လူတွေကနေကြတယ်တချို့သောလူတွေကအရင်ကိုတုံနေအောင်ကြောက်နေကြတယ်အသက်အန္တရာယ်ဖြစ်တယ်ဆိုတော့ကျွန်တော်ပေါ်တင်မြင်ရပြီလေကဘာကြီးကငါတို့လိန်နေတာပဲဒါတော့လေအသက်အန္တရာယ်မဖြစ်ဘူးလို့ထင်ခဲ့တဲ့လူတွေကအခုတုံပြီးကြောက်နေကြတယ်တုံနေအောင်ကြောက်နေကြတယ်ဟုတ်တယ်နော်ကျွန်တော်မြန်မာနိုင်ငံမှာအရင်တော့စကားတွေကြားခဲ့တယ်အဲ့ဘာစကားတွေလဲဆိုတော့ဒီကဘာကြီးမှာ COVID-19 ဖြစ်တယ်ဆိုတော့အလကားပါကွာ COVID-19 ဖြစ်တယ်ဆိုတော့အလကားပါကွာအဲ့လောက်လေအသက်အန္တရာယ်မဖြစ်ပါဘူးကြည့်ဒီနေ့မှာတော့အသက်အန္တရာယ်ဖြစ်သွားတဲ့လူတေဝါလူအများကြီးပဲမယုံရင်ဒီကိုယ့်ကို Facebook ကလေကြည့်ကျွန်တော်ထင်အောင်အကုန်ကြည့်တတ်ပါတယ် Facebook ရဲ့ဒိန်းလို့နှိမ့်လိုက်အကုန်ကြည့်လို့ရလी Facebook တွေတစ်ချက်ဖွင့်လိုက်တဲ့နဲ့မြန်မာပါလဲကျမ်းမာရေးဝန်ကြီးဌာနလို့နှိမ့်လိုက်တဲ့နဲ့ဘသူဘယ်နေရာမှာဘယ်ယောဂတွေဖြစ်တယ်ဆိုတော့အတိအကျပေါ်နေရလေအတိအကျပေါ်နေလေဒီဟိုပါလဲမြန်မာရန်ကုန်မြို့မှာလဲဒီတင်ငန်းကျွန်းမှာကျွန်တော်တို့ဒီဟိုကာရာကေတစ်ခုကနေလဲကျွန်တော်ပြန့်နှံ့ခဲ့တယ်ဆိုတာလဲအကုန်လုံးသိရလေမြန်မာတပြည်လုံးသိရလေဘာကြောင့်ဖြစ်တာလဲလူစုလိုက်လို့ဖြစ်သွားတာလေဟုတ်တယ်နော်လူစုပြီးရုံသွားလိုက်လို့ဖြစ်သွားတာလေလူမစုရင်ကျွန်တော်မဖြစ်ဘူးအဲ့ဒါကိုဒီလိုမျိုးလူစုလိုက်လို့ဖြစ်သွားတယ်ဒီလိုမျိုးဖြစ်တယ်ဆိုတော့အားလုံးအသိပဲတည်င်းတွေအကုန်လုံးအသိနေတယ်အဲ့တည်င်းတွေမှာကျွန်တော်တို့ comment တွေတွားရေးနေကြတာတွားပြီးတော့တယောက်နဲ့စိတ်တွေစိုးနေကြတာတယောက်နဲ့စူကြတာဆဲကြတာတယောက်နဲ့စိတ်တူပြီးတော့တွားပြီးတော့ဟိုဆဲနေကြတာဖြစ်တယ်အခုချိန်မှာကျတော့အကုန်လုံးထွက်ပြီးတော့ mask ကိုဖြုတ်ပြီးကနေကြတယ်ကျွန်တော်အဲ့ live လို့တွေ့ပြီးတော်တော်ကြောက်သွားတယ်ကျွန်တော်လည်းစိတ်မကောင်းဖြစ်တယ်ဘာလို့အဲ့ဓာတွေကိုတွားပြီးတော့ကနေကြတာလဲအိမ်မှာကလို့ရပါတယ်အိမ်မှာလူတွေစုလိုက်လို့ရတယ် Messenger တွေစုလိုက် Messenger မှာ group ဖွဲ့လိုက်လူတွေအကုန်လုံးစုပြီးတော့အမှစကားပြောအမှကလို့ရတယ်တယောက်မကျန်သိနေရပဲနောက်ဆုံးတိတ်ထွက်ကခြင်းနေဆိုရင်ကိုယ့်ရဲ့ခြံဝိုင်းနေပဲဖြစ်ဖြစ်ကိုယ့်ရဲ့ဝရဏာထဲမှာပဲဖြစ်ဖြစ်တချင်းလေးဖွင့်ပြီးကလေကျွန်တော်ပြောတာသဘောပေါက်လားမသိနောက်ဆုံးကိုယ့်အိမ်မှာပဲကိုယ့်ရဲ့ဝရဏာမှာထွက်ပြီးကိုကတော့လည်းမြင်စေခြင်းနဲ့တခြားလူတွေလည်းကိုယ့်လိုမျိုး like ကစေခြင်းနဲ့ဆိုရင်ကိုယ့်ရဲ့ဝရဏာမှာကိုထွက်ကိုယ့်ရဲ့ခြံဝိုင်းအပြင်မှာထွက်လူစုစရာမလိုဘူးကိုတယောက်တည်းထွက်ပြီးကတချင်းတန်တွေဖွင့်တခြားလူတွေကြားရင်ကြားပါစေကိစ္စမရှိဘူးကထွက်ကလို့ရတယ်ဒါပေမဲ့အခုကအဲ့လိုမဟုတ်ဘူးလူတွေအယောက်100လောက်ရှိတယ်အယောက်50လောက်ရှိတယ်ပြုံပြီးလူတွေတိုးပြီးတော့ကနေကြတယ်ကားရည်နဲ့တွားကြရင်လေဟာအုပ်စုလိုက်ကြီးတွေကားပေါ်မှာလူတွေကယာကနန်းလောက်ရှိတယ်ပြီးတော့အဲ့လူတွေကလည်းတယောက်မှ mask လည်းမတက်ကြအောင်အဲ့လိုမျိုးပဲကနေကြဒီအချိန်မှာအရေးကြီးပါတယ်လူစုလူဝေးလုံးဝမလုပ်ပါနဲ့လူစုလူဝေးလုံးဝမလုပ်ပါနဲ့ကျွန်တော်တို့အားလုံးကအိမ်မှာနေပါလို့ကျမ်းမာရေးဝန်ထမ်းတွေရောဒါမှမဟုတ်ကျန်တဲ့လူတွေရောတယောက်နဲ့တယောက်နဲ့သတိပေးနေပါတယ်အိမ်မှာနေဖို့ပဲသတိပေးနေတဲ့အချိန်မှာအခုအချိန်မှာလူစုလူဝေးလုပ်နေတာတအားအန္တရာယ်များပါတယ်အဲ့တော့လူစုလူဝေးလုံးဝမလုပ်ပါနဲ့လို့ကျွန်တော်ဒီကလေးမေတ္တာရက်ခံနေပါတယ်ကျွန်တော်စိတ်တင်အဲ့လူစုလူဝေးလုပ်တဲ့ဥစ္စာကိုလည်းဟိုနိုင်ငံတော်ဥပဒေလေးနဲ့တင်းတင်းကြပ်ကြပ်ဆောင်ရွက်မယ်လို့ကျွန်တော်ယူဆပါတယ်လုံးဝကျေးဇူးပြု၍လူစုလူဝေးမလုပ်ပါနဲ့
ကျွန်တော်သင်ငန်းကျွန်းမှာဖြစ်သွားတဲ့ပြဿနာကလည်းအားလုံးသိပြီးသားပါသင်ငန်းကျွန်းမှာကျွန်တော်တို့ဒီလူစုလူဝေးနဲ့ဒီကာရာအိုကေဖွင့်လိုက်တော့အားလုံးလူစုလူဝေးတွေဖြစ်ပြီးတော့ယောဂတွေအများကြီးကူးသွားတယ်သင်ငန်းကျွန်းမှာအများကြီးကူးသွားရဆိုတော့အားလုံးအမြင်ပါပဲဒါကကျွန်တော်တို့တိတ်ပြီးတော့ဂယုစိုက်ပြီးတော့ဟောဖြစ်တာမဟုတ်ပါဘူးအပိုတွေလည်းပြောနေတာမဟုတ်ပါသင်ငန်းကျွန်းမှာဖြစ်ပြီးလူတွေအများကြီးထပ်ပြန်သွားတာသတိထားမိမှာပါအဲ့တော့ဒီအချိန်မှာလုံးဝလူစုလူဝေးမလုပ်ပါနဲ့ကိုယ်တိုင်လည်းယောဂမရှိဘူးကိုတစ်ဖွဲ့လုံးအယောက်100လုံးနဲ့ကိုကနေတဲ့အယောက်100လုံးနဲ့လုံးဝယောဂမရှိဘူးလို့လုံးဝမထင်လိုက်ပါနဲ့လုံးဝမထင်လိုက်ပါနဲ့လူစုလူဝေးလုံးဝမလုပ်ပါနဲ့ပြန်ကိုကမဲ့အချိန်တွေအများကြီးရှိပါသေးတယ်ကျွန်တော်တို့ကဘာကြီးမှာ COVID-19 တာပျောက်ကင်းသွားမယ်ဆိုရင်ကျွန်တော်တို့ကရမယ့်အချိန်ကျွန်တော်တို့အောင်ပွဲခံရမယ့်အချိန်ကျွန်တော်တို့ပျော်ရမယ့်အချိန်တွေအများကြီးရှိပါသေးတယ်ဒီအချိန်မှာတော့ကျေးဇူးပြုပြီးလူစုလူဝေးမလုပ်ပါနဲ့ကျွန်တော်နေတွေမှာလည်းကျွန်တော်တချို့ဗီဒီယိုတွေမှာတွေ့ပါတယ်စိုက်ကယ်တွေနဲ့အုပ်လိုက်ကြီးတွေသွားပြီးတော့လူစုလူဝေးတွေနဲ့လုပ်နေကြပါတယ်စိုက်ကယ်တွေနဲ့အုပ်လိုက်ကြီးတွေသွားတယ်တယောက်နဲ့တယောက်နဲ့ချစ်ခင်ခင်နဲ့ပေါ့နော်စိုက်ကယ်နဲ့အုပ်လိုက်ကြီးသွားတယ်တချို့ဆိုစိုက်ကယ်တစ်စီးမှာနေ4ယောက်လောက်စီးကြတယ်လူတွေအုပ်လိုက်ကြီးတွေအဖွဲလိုက်ကြီးသွားပြီးတော့လူစုလူဝေးလုပ်ကြတယ်ပျော်ကြတယ်ကကြတယ်လုံးဝမလုပ်ပါနဲ့ကျေးဇူးပြုကျွန်တော်မလုပ်ပါနဲ့လို့ကျွန်တော်မှားချင်ပါတယ်ကျွန်တော်ဒီကျမ်းမာရေးကလွယ်ကျန်တဲ့အပိုင်းတွေကျွန်တော်နားမလဲပါဘူးဒါပေမဲ့ကျမ်းမာရေးကလွယ်ကျွန်တော်ကျန်တဲ့အပိုင်းတွေကျွန်တော်နားမလဲပါဘူးအဓိကကတော့ကျွန်တော်ကျမ်းမာရေးရှုထောင့်အရာပဲကျွန်တော်ပြောချင်ပါတယ်ကျမ်းမာရေးရှုထောင့်အရာကျွန်တော်ပြောချင်တာကတော့ကျေးဇူးပြုကျွန်တော်ဆရာဝန်တယောက်အနေနဲ့အားလုံးကိုကျွန်တော်မေတ္တာရက်ခံချင်ပါတယ်ကျေးဇူးပြုလူစုလူဝေးမလုပ်ပါနဲ့ကျွန်တော်တို့နေ့စဉ်နဲ့မျှလူတွေရဲ့အသက်တွေကိုစတေးနေရပါတယ်ကိုလူစုလူဝေးလှုပ်လိုက်တဲ့လူကြောင့်တခြားလူတယောက်အသက်အန္တရာယ်ထိခိုက်သွားမှာကိုဒီရလူတွေအများစုဘယ်သူမှမလိုလားဘူးလို့ကျွန်တော်ထင်ပါတယ်ဒီရလူတွေကိုလူစုလူဝေးလှုပ်လိုက်လို့တခြားလူတွေရဲ့အသက်တွေပေးလဲရတယ်လူတွေရဲ့အသက်တွေကိုပေးလဲရတဲ့ဥစ္စာကိုဒီခု live ရှိနေလူတွေတယောက်မှလို့လားမယ်လို့ကျွန်တော်မထင်ပါဘူးဒီအတွက်ကြောင့်ကျွန်တော်ကတော့လူစုလူဝေးမလုပ်ပါနဲ့လို့ကျွန်တော်အဓိကပြောချင်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မှားခြင်းတဲ့အချက်3ချက်ကတော့ထုံးစံတိုင်းပါပဲ master ပါလက်ဆေးပါလူစုလူဝေးရှောင်ပါဆိုတဲ့အချက်3ချက်ကိုကျွန်တော်အဓိကမှားခြင်းပါတယ်အဲ့တော့အဲ့3ချက်ကိုလုံးဝဂရုစိုက်ပြီးတော့ဆောင်ရွက်ပေးပါ COVID-19 ဒီလိုယောဂကြီးကကျွန်တော်မြန်မာနိုင်ငံကိုရိုက်ခတ်နေပါတယ်ဒါပေမဲ့ရိုက်ခတ်နေတဲ့အချိန်ဒီကျွန်တော်တို့လုံးဝကောင်းသွားတဲ့အချိန်ညရင်ကျွန်တော်အားလုံးတေချာအပြင်းလို့အရင်လိုအချိန်တွေကျွန်တော်ပြန်ရလာမှာပါ COVID-19 ကောင်းသွားရဲဆိုရင်ကျွန်တော်အရင်လိုအချိန်တွေပြန်လည်ရရှိလာမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်အဲ့အရင်လိုအချိန်တွေကိုလောလောဆယ်အချိန်မှာကြိုပြီးတော့မယူထားချင်ပါနဲ့အခုချိန်မှာတက်နိုင်တဲ့လောက်ခဏလေးအောင်ဤတိခဏပါ master တာတို့လက်ဆေးတာတို့ကိုလည်းကျေးဇူးပြု၍လုံးဝဂရုတစိုက်နဲ့လုပ်ပေးပါလို့ကျွန်တော်ပြောချင်ပါတယ်အရင်လေးစားပါတယ်ဆရာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးပါဆရာအတိကောက်ကအဝင်တဲ့လူတွေပြောတော့တဲ့အာပေါက်သွားမယ်ဒင်းတို့ကတော့ပျော်စရာလို့ထင်လို့ကျေးဇူးပါဆရာဟုတ်ကဲ့ရှင်းလိုက်တာလေဆရာယခုလိုပြောပြပေးလို့လေကျေးဇူးတင်ပါတယ်ယခုလိုပြောပြပေးတာကျေးဇူးတင်ပါတယ်ဆရာဖြစ်နိုင်ဒီ live video ကိုဝင်ထားတဲ့ group တွေအများစုမှာကျေးဇူးပြုတစ်ချက်လောက် share ပေးပါလို့ကျွန်တော်မှားချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကလည်းလုံးဝ in time အားတိုင်းနဲ့ပြောတာပါအခုလူကြည့်ရဲ့လူအင်အားအခု 5.5k ပေါ့နော်လူကြီးရဲ့လူတွေများလာလေကျွန်တော်ဒီလူများများကို message ပေးတာပို့အဆင်ပြေလာလေဖြစ်ပါတယ်ဒီအတွက်ကြောင့်ကိုဒီအချက်3ချက်လေးပဲအဓိကဆောင်ပေးပါ master တာလက်ဆေးတာလူစုလူဝေးရှောင်ထားပါဆိုတဲ့အချက်3ချက်ကိုကျွန်တော်ကတက်နိုင်တော့ရှောင်စေချင်ပါတယ်အမှန်တကယ်တော့ COVID-19 နဲ့ပတ်သက်လို့ရှောင်မယ့်အချက်တွေကအများကြီးရှိပါသေးတယ်ဥပမာအိမ်ထဲမှာပဲနေပါတို့နောက်တစ်ခုကကျတော့လက်ကိုနှာခေါင်းတို့ပါးစပ်တို့ဘာတို့မထိပါနဲ့လို့ဒီလိုမျိုးအချက်တွေအများကြီးရှိပါသေးတယ်ကိုခန်းကောင်းနေပါတို့ဒီလိုမျိုးအချက်တွေအများကြီးရှိပါသေးတယ်အဲ့လောက်အချက်တွေထက်ဆိုင်ဒီအရေးကအချက်3ချက်ကိုလုံးဝခရုစိုက်ပြီးပါ master တာလက်ဆေးတာလူစုလူဝေးရှောင်ရှားပါဆိုတဲ့အချက်ကိုပြောချင်ပါတယ်ဒီနေ့ကျွန်တော်အဓိကပေးချင်တဲ့ message ကတော့လူစုလူဝေးကိုကျွန်တော်အဓိက message ပေးချင်ပါတယ်လူစုလူဝေးလုံးဝတက်နိုင်တဲ့လောက်လူစုလူဝေးကိုရှောင်ရှားပြီးပါလို့ကျွန်တော်ပြောချင်ပါတယ်
ကိုကလူစုလူဝေးစုစည်းပြီးတော့တခြားလူရဲ့အသက်တွေကိုတွားပြီးတော့ထိခိုက်နေတာလုံးဝမဖြစ်တဲ့ကိစ္စပါအဲ့ဒါကြောင့်ကိုယ့်ရဲ့အသိပညာလေးနဲ့ကိုယ့်ရဲ့တကယ်ကိုလူတွေအပေါ်မှာထားတဲ့မေတ္တာလေးနဲ့ကျွန်တော်လူစုလူဝေးတက်နိုင်တဲ့တော့ရှောင်ရှားကြပါလို့ကျွန်တော်မှားချင်ပါတယ်လူစုလူဝေးပြုတ်ခဲ့မိလို့လည်းကျွန်တော်ဘယ်သူမှအပြစ်မတင်ပါဘူးဒါပေမဲ့အခုချိန်ကလေးစပြီးတော့တက်နိုင်တဲ့တော့လူစုလူဝေးရှောင်ရှားပါကိုချစ်တဲ့လူကိုချစ်တဲ့မိသားစုကိုချစ်တဲ့ဆွေမျိုးကိုချစ်တဲ့တငယ်ချင်းကိုချစ်တဲ့အတိုင်းဝိုင်းကိုတကယ်ရင်ထဲမှာချစ်တယ်ဆိုရင် master ပါလက်စေးပါလူစုလူဝေးရှောင်ရှားပါကိုလုံးဝမမေ့ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဆရာရဲ့ဘန်ကောက်ကတည်းရှိနေပါတယ်တဲ့ကျေးဇူးပါဆရာတဲ့ကျေးဇူးပါတယ်ဆရာကြီးရဲ့ငကွာစိတ်ချယောဂရှိရတယ်ဆရာအခုစိတ်တောင်ညစ်လာပြီမညစ်ပါနဲ့ခင်ဗျရှင်းပြပါပြီဆရာရဲ့ကျေးဇူးတင်ပါတယ်ဒီတိုင်းပညာတွေမျှဝေနေလူအများဆုံးပဲတဲ့တေချာလည်းနားမလဲပါတယ်ကျေးဇူးတင်ပါတယ်လေးစားပါတယ်ကျေးဇူးပန်လာတဲ့တောက်ဆေးလေးတွေလည်းညွှန်ပေးပါဆရာဟုတ်ကဲ့ပါဒီအချိန်မှာလူတွေကနည်းနည်းလေးစိတ်လီနေကြပါတယ်ကျွန်တော်ပြောပါမယ်ဒီမှာတချို့ကကျွန်တော်စိတ်တက်ကြရလို့ပြောလို့ရှိတယ်ဒီအချိန်မှာစိတ်ညစ်နေလို့ပြောလို့ရှိပါတယ်အဲ့တော့ COVID-19 အချိန်မှာပုံမှန်လူမျိုးမဟုတ်ဘဲနဲ့စိတ်ညစ်တာတို့စိတ်တက်ကြတာတို့စိတ်လီနေတဲ့လူရှိရလူများရှိတယ်ဆိုရင်ကျွန်တော်ရှိပါတယ်လို့ရေးပြပါ COVID-19 ဖြစ်နေလို့စိတ်တက်တွေကြနေတယ်စိတ်ညစ်နေတယ်စိတ်လီရဲလို့ဖြစ်နေတဲ့လူများရှိတယ်ဆိုရင်ရှိပါတယ်လို့ကျွန်တော်ရေးပြပါလူစုလူဝေးရှောင်ပါမယ်ဆရာရဟုတ်ကဲ့ပါဟုတ်တယ်ဆရာရမြင်ရတာလဲစိတ်ပြတ်မိတယ်ကျမကြီးအတိရှိကြပါရှင်Thanks unlock doctor ကျွန်တော်အားနဲ့မှန်နဲ့ပြောတာဖြစ်သွားပါတယ်အဓိကတော့ကျွန်တော်အရန်ကိုဒီအတိတွေကိုလူတွေအကုန်လုံးခေါင်းထဲကိုကျွန်တော်အဲ့အတိတွေကိုရောက်စေချင်ပါတယ်ဒါကြောင့်ကျွန်တော်အားနဲ့မှန်နဲ့ကိုဒီနေ့လုံးဝအပြည့်လေးကိုကျွန်တော်ဆွေးနွေးတာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဆရာကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်အခုလိုကျွန်တော်အချိန်ပေးပြီးနားထောင်ပေးရတဲ့အတွက်ရှိပါတယ်တဲ့မတင်နေဝင်ရှိပါတယ်ကျေးဇူးပါဆရာရှိပါတယ်မွန်ကစ်တူလေးတဲ့စိတ်ညစ်ပါတယ်ဆရာနာတာရှည်ယောဂတိုင်မို့လို့ပါတယ်ဟုတ်ကဲ့ပါကျေးဇူးပါဆရာဟုတ်ကဲ့ပါရှိပါတယ်တဲ့အများစုကတော့ဒီချိန်မှာစိတ်ညစ်တယ်တောင်မို့စိတ်တက်ကြတယ်တောင်စိတ်လေတာရောအနည်းဆုံးတော့ရှိတတ်ကြပါတယ်ဒီချိန်မှာ COVID-19 ဖြစ်လို့ဘယ်သူမှပျော်နေတဲ့လူမရှိပါဘူးကျွန်တော်သိပါတယ်COVID-19 ဖြစ်လို့ပျော်နေတဲ့လူတယောက်မှမရှိဘူးတစ်ကမ္ဘာလုံးမှာကျွန်တော်နိုင်ငံတစ်နိုင်ငံနဲ့ဖြစ်တာမဟုတ်ဘူးကျွန်တော်တစ်ကမ္ဘာလုံးဖြစ်နေတာပါအဲ့တော့ COVID-19 ကြောင့်အနည်းဆုံးစိတ်တက်ကြကြတယ်စိတ်ညစ်ကြတယ်စိတ်လေကြတယ်ဒီချက်၃ချက်ကတော့လူတိုင်းဒီပါဖြစ်နေကြမှာပဲဘာလို့ဆိုဘယ်သူမှမပြောတာ negative ကိုပိုဖြစ်ကြတယ် minus ဘက်ကိုကျွန်တော်ပိုသွားကြတယ် COVID-19 ဆိုတာကျွန်တော်တို့ကဒုက္ခတစ်ခုဖြစ်နေတဲ့အတွက်ကြောင့်အနှုတ်ဘက်ကိုကျွန်တော်အများစုသွားကြတာပေါ့ဒါပေမဲ့ကျွန်တော်ပြောချင်ပါတယ်ဒီအချိန်မှာ COVID-19 ဖြစ်နေတဲ့အချိန်မှာစိတ်ညစ်နေမဲ့အစားကိုယ့်ဘဝအတွက်တစ်ခုခုအကျိုးရှိတဲ့အလုပ်တစ်ခုကိုလုပ်ပါလို့ကျွန်တော်ပြောချင်ပါတယ် COVID-19 အချိန်မှာစိတ်ညစ်နေမဲ့အစားကိုယ့်ဘဝအတွက်အကျိုးရှိမဲ့အလုပ်ငန်းတစ်ခုဟိုပါတယ်အလုပ်တစ်ခုကိုလုပ်ပါလို့ပြောချင်ပါတယ်ဥပမာအပြင်မှာပညာသင်ကြားလို့မရတယ်ဆိုရင်တော့အခုခေတ်မှာဘာလုပ်လို့ရလဲဆိုတော့ online လေပညာသင်ကြားလို့ရတဲ့အခြေအနေတွေအများကြီးရှိပါတယ်ဒီအချိန်မှာဖြစ်နိုင်ရင် online လေအင်္ဂလိပ်စာဖြစ်ဖြစ်ဘာသာစကားတစ်ခုခုကိုကြိုက်တဲ့ဘာသာစကားသို့မဟုတ်အင်္ဂလိပ်စာလေးဖြစ်ဖြစ်ရအောင်သင်ကြားပါလို့ကျွန်တော်မှားချင်ပါတယ်ဒီအချိန်မှာစာအုပ်ဖတ်တာ online လေဒီ online လေစာအုပ်ဖတ်တာပဲဖြစ်ဖြစ် online လေအင်္ဂလိပ်စာလေးသင်ကြားတာပဲဖြစ်ဖြစ် online လေonline လေသင်တန်းတက်တာပဲဖြစ်ဖြစ်အင်္ဂလိပ်စာလေးဖြစ်ဖြစ်အနည်းဆုံးသင်ကြားထားသင့်ပါတယ်ကိုဘောအတွက်တိုးတက်မဲ့ language ပေါ့နော် language ဆိုတာဘာသာစကားတစ်ခုခုကိုသင်ကြားထားပါလို့ကျွန်တော်ပြောချင်ပါတယ်ဒီချိန်မှာစိတ်တက်ကြနေမယ်စိတ်ညစ်နေမယ်အစားကိုဘောအတွက်အကျိုးရှိမဲ့ဘာသာစကားသင်ကြားတာတစ်ခုခုတော့သင်ကြားသင့်တယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့ဒါဒီကိုဒီအသက်ကြီးရဲ့အသက်ငယ်တဲ့အရေးမကြီးပါဘူးကိုဒီဘယ်အသက်ဘယ်ရွယ်မဆိုပညာဆိုဒီမှာဘယ်အချိန်မဆိုကျွန်တော်တို့သင်ကြားလို့ရပါတယ်ကိုဒီဘယ်အသက်ဘယ်ရွယ်မဆိုပညာသင်ကြားရဲဆိုတာဘယ်အသက်ဘယ်ရွယ်မဆိုသင်ကြားလို့ရပါတယ်အဲ့တော့ဒီချိန်မှာစိတ်ညစ်နေမယ်စိတ်တက်ကြနေမယ်စိတ်လီနေမယ်အစား online လေးပညာတစ်ခုခုကိုသင်ကြားပါလို့ကျွန်တော်အကြံပေးချင်ပါတယ်ကျမရဲ့ဝန်ထမ်းကောင်းတစ်ယောက်ပါတဲ့ကုသရေးအပြင်နဲ့အသိပညာပါပေးလို့ရကျေးဇူးပါကျေးဇူးတင်ပါတယ်ကျွန်တော်ကလူတွေကိုတကယ်အသိပညာပေးချင်တာဖြစ်ပါတယ်နောက်တစ်ခုကကြတော့အကယ်၍ဒီကြားထဲမှာonline လေးစေဝါကျွမ်းကျင်တဲ့ပတ်သက်လို့ online လေးသ
တင်ကြားခြင်းနဲ့ဆိုရင်ကျွန်တော်ကိုယ်တိုင်လည်း online လေးစေဝါကျင့်နေတဲ့တင်တန်းတစ်ခုဖွင့်ထားပါတယ်အဲ့ဒါတော့ကိုယ်တိုင်ဒီ COVID-19 ပြီးသွားတဲ့အခါကျရင်ကိုဒီစေးဆိုင်တစ်ဆိုင်ဖွင့်နေတာပဲဖြစ်ဖြစ်ကျန်းမာရေးလုပ်ငန်းတစ်ခုခုလုပ်ချင်တာပဲဖြစ်ဖြစ်စေးကုမ္ပဏီမှာလုပ်ချင်တာပဲဖြစ်ဖြစ်စေးရုံစေးကမှာဝင်ပြီးအလုပ်လုပ်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်စေးနဲ့ပတ်သက်တဲ့ကျန်းမာရေးနဲ့ပတ်သက်တဲ့လုပ်ငန်းတစ်ခုခုကိုကျွမ်းကျင်စွာနားလည်အောင်ပဲဖြစ်ဖြစ်ဒီ online ပတ်သက်တဲ့ online လေးစေဝါကျင့်နေတဲ့တင်တန်းကိုတက်ရောက်တင်ပါတယ်ကျွန်တော်ပုံမှန်ဆိုရင် online စေဝါကျင့်နေတဲ့တင်တန်းကိုဒီ15ရက်နေ့မှာကျွန်တော်ကလက်မခံတော့ဘူးလို့ဒီရုံးနဲ့အဖွဲ့နဲ့ကျွန်တော်တို့စီစဉ်ထားပါတယ်ရုံးအဖွဲ့နဲ့အတူတူပေါင်းပြီးတော့လက်မခံတော့လို့စီစဉ်ထားပါတယ်ဒါပေမဲ့အများစုကဝင်ပြီးတော့လာတောင်းဆိုပါတယ် online စေဝါကျင့်နေတဲ့တင်တန်းကိုဆရာ online စေဝါကျင့်နေတဲ့တင်တန်းကိုတက်ချင်ပါတယ်အဲ့တော့အခုချိန်ထိလက်ခံပေးပါလို့ပြောပါတယ်အဲ့ဒါကြောင့်ကျွန်တော်ကတက်နိုင်ဒီတစ်ပတ်အတွင်းတော့ကျွန်တော်ထပ်တိုးပြီးတော့လက်ခံပေးပါမယ်ဒီတစ်ပတ်တက်ခံပြီးတော့ကျွန်တော် online စေဝါကျင့်နေတဲ့တင်တန်းကိုထပ်ပြီးတော့လက်မခံတော့ပါအဲ့ဒါကျွန်တော်ဒေါက်တာထဝင်းကိုယ်တိုင်တင်ကြားပေးမှာဖြစ်ပါတယ်ကျွန်တော်နာမည်ဒေါက်တာထဝင်းပါဆရာနာမည်ဘယ်လိုခေါ်ပါသလဲကျွန်တော်နာမည်ဒေါက်တာထဝင်းပါကျွန်တော်ကတော့ဖြစ်နိုင်ရင်အခုအချိန်မှာ COVID-19 ဖြစ်နေတဲ့အချိန်မှာကျွန်တော်ကိုယ်တိုင်တင်ကြားပေးတဲ့ online လေးစေဝါကျင့်တင်တန်းကိုတက်ရောက်တင်ပါတယ်လို့ကျွန်တော်အကြံပေးချင်ပါတယ် online လေးကျွန်တော်ကိုယ်တိုင်တင်ကြားပေးတဲ့ online စေဝါကျင့်တင်တန်းကိုတက်ရောက်တင်တယ်လို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့ဒီတစ်ပတ်အတွင်းမှာတော့ကျွန်တော်လက်ခံဖို့တစ်ပတ်ကတော့ကျွန်တော်ထပ်တိုးပေးလိုက်ပါမယ်အဲ့တုန်းကဘာလို့ဆိုတော့တင်တန်းသားအများစုကလည်းဆရာလက်ခံပေးပါအောင်လို့လာပြောတဲ့အတွက်ကြောင့်ကျွန်တော်ဖုန်းဆက်တဲ့လူတွေလည်းအများကြီးပါပဲကျွန်တော်ဖုန်းဆက်လာကြတယ်တင်တန်းကိုလက်မခံတော့ဘူးလားဆိုပြီးတော့ကျွန်တော်အတင်းပြောတော့ကျွန်တော်တစ်ပတ်တော့ထပ်ပြီးတော့လက်ခံပေးပါမယ်အခုဒီ live အစီအစဉ်ဒီ8နာရီရလေ9နာရီကြားဖြစ်ပါတယ်အဲ့တော့ဒီ live မပြီးတဲ့အချိန်မှာဖုန်းဆက်ပြီးတော့ဒီ live ရှိနေတဲ့အချိန်မှာဖုန်းဆက်ပြီးတော့ဒီ online စေဝါကျင့်တင်တန်းကိုအပ်ချင်တယ်ဆိုရင်အခုကျွန်တော်ပေးထားတဲ့ဒီမှာ39 2511 83328ရှိပါတယ်ဒီမှာလည်းကျွန်တော်ရေးထားပါလေ39 2511 83328ရှိပါတယ်ဒီအချိန်တွင်းမှာကျွန်တော် live မပြီးတဲ့အချိန်မှာဖုန်းဆက်ပြီးတော့အပ်နေဆိုရင် 10% discount ရမှာဖြစ်ပါတယ်မနေ့ကမှသွင်းလို့ရပါတယ်ဒီအချိန်မှာအပ်ထားလို့ရပါတယ်အခုချိန်ဒီကျွန်တော်ရဲ့ဒီတင်တန်းလက်ခံတဲ့အဖွဲ့တွေကတက်စောင့်ထားပေးမယ်လို့ပြောပါတယ် group တွေဝင်လို့မရသေးပါဘူးလေ group တွေဝင်လို့မရရင်သူတို့ group ဒီမနေ့ကျရင်ကျွန်တော်ရဲ့ team တွေကဝင်ပြီးတော့ပြန်လုပ်ပေးပါမယ်မမိုးစမ်းစိတ်မပူပါနဲ့ကျွန်တော် team ကတေချာလုပ်ပေးပါလိမ့်မယ်အဲ့တော့ okay ကျွန်တော်ရဲ့ online စေဝါကျင့်တင်တန်းကိုအသက်အရွယ်မရွေးကြားမှမရွေးနိုင်ငံပြည်တွင်းရပဲဖြစ်ဖြစ်ပြည်ပပဲဖြစ်ဖြစ်ကျွန်တော်လက်ရှိတင်တန်းသားတွေမှာနိုင်ငံခြားတက်တဲ့လူတွေအများကြီးပါပဲUSA ကတက်တဲ့လူတွေရှိတယ် Australia တက်တဲ့လူတွေရှိတယ် Korea တို့ Japan တို့ Thai တို့ Singapore တို့ Malaysia တို့တက်တဲ့လူတွေအများကြီးပါပဲအဲ့တော့တင်တန်းကိုအပ်ချင်နေဆိုရင်အသက်အရွယ်မရွေးပါဘူးကြားမှမရွေးပါဘူးနောက်ပြီးတော့လုပ်ငန်းရှင်တွေလည်းမရွေးဘူးဝန်ထမ်းလည်းမရွေးပါဘူးလက်ရှိတင်တန်းတက်နေတဲ့လူတွေမှာစေးရုံပိုင်ရှင်တွေလည်းရှိပါတယ်စေးကုမ္ပဏီမှာလည်းယာတူးကြီးရတဲ့လူတွေရှိပါတယ်လက်ရှိဒီဘယ်လိုပြောမလဲလက်ရှိဒီအစိုးရဝန်ထမ်းဟောင်းတွေလည်းရှိပါတယ်တက်မတော်အရာရှိအဟောင်းတွေလည်းရှိပါတယ်အရာရှိအရာခံတွေလည်းရှိပါတယ်ရှေ့နေတို့တရားသူကြီးတို့လည်းရှိပါတယ်အများကြီးပါပဲနေပဲအစုံကဒီ travel and tour လုပ်ထားတဲ့လူတွေကျွန်တော်ရဲ့တင်တန်းသားတွေမှာတချို့တွေဘယ်သူရှိလဲဆိုတော့ခရီးသွားလာရေးပေါ့နော်ဟိုတယ်နဲ့ခရီးသွားလာရေးလုပ်ငန်းလုပ်ကိုင်တဲ့လူတွေရှိပါတယ်ခရီးသွားလာရေးလုပ်ငန်းဒီချိန်မှာအလုပ်မဖြစ်တော့ဆရာတဲ့သူတို့ပြီးရင်စေးဆိုင်ကိုလည်းထပ်ပြီးတော့တိုးချဲ့လုပ်ချင်ပါတယ်တဲ့စေးဆိုင်လုပ်ငန်းကိုလည်းတိုးချဲ့ပြီးလုပ်ကိုင်ချင်ပါတယ်ဆိုတော့ okay ဒါဆိုရင်ကျွန်တော်ဒီတင်တန်းတက်ပါလို့ပြောထားပါတယ်သူတို့ပထမ batch 1မှာတော့သူတို့တက်တာတချို့တွေဆိုရင်တော်တော်အဆင်ပြေနေပါပြီလက်ရှိတင်တန်းတက်ထားတဲ့လူတွေထဲမှာလည်းစေးဆိုင်အကြီးတွေဖွင့်ထားတဲ့လူတွေအများကြီးပါပဲလက်ရှိတင်တန်းတက်တဲ့လူတွေမှာစေးဆိုင်အကြီးတွေဖွင့်ထားတဲ့လူအများကြီးပါပဲတင်တန်းတော့မပြီးသေးဘူးအခုစေးဆိုင်တွေဖွင့်ဖို့အတွက်သူတို့အများကြီးပြင်ဆင်နေပါတယ်အဲ့တော့ဒီကျွန်တော်ဒီ live အတွင်းမှာတင်တန်းအပ်နိုင်မယ်ဆိုရင်ကျွန်တော် 10% discount ပေးပါလို့ကျွန်တော်သူတို့ပြောထားပါတယ်အဲ့တော့ဒီချိန်မှာစည်ရင်းသွင်းထားလို့ရပါတယ်39 2511 83328ကိုကျွန်တော်အခုဒီ live ကနောက်ခဏနေဆိုပြီးတော့မှာပါ live မပြီးခင်ဖုန်းဆက်ပြီးတော့တင်တန်းမှာစည်ရင်းသွင်းထားပါလို့ကျွန်တော်အကြံပေးချင်ပါတယ်မနေ့ကမှဒီတင်တန်းကိစ္စကိုတင်တန်းကိုငွေတင်တန်းကြီးသွင်းတာတော့ဘာလို့မနေ့ကမှ EC လုပ်လို့ရပါတယ်စည်ရင်းသွင်းတာတော့ဒီနေ့ညကျွန်တော် live မပြီးခင်မှာစည်ရင်းသွင်းထားတဲ့လူများရှိတယ်ဆိုရင် 10% discount ရမှာဖြစ်ပါတယ်တင်တန်းက3လခွဲတင်ကြားပေးတာဖြစ်ပါတယ်3လခွဲတင်ကြားပေးတာနောက်ပြီးတော့ကျွန်တော်တင်တဲ့တခြားတင်တဲ့နေထက်အားသာချက်တစ်ခုရှိပါတယ်အဲ့အားသာချက်ကဘာလဲဆိုတော့
တင်တန်းကအချိန်ချင်းပြန်နားထောင်ရပါတယ်ကျွန်တော်ကခုနကသင်ကြားသလိုမျိုးကျွန်တော်သင်ကြားပေးမှဖြစ်ပြီးတော့ကျွန်တော်တင်တန်းကိုတစ်ချိန်နဲ့တက်တာမဟုတ်ပဲနဲ့နှစ်ချိန်တက်ချင်လားသုံးချိန်တက်ချင်လားလေးချိန်တက်ချင်လားဗီဒီယိုကျွန်တော်ထားရတဲ့အတွက်ကြောင့်ကိုမအားတဲ့အချိန်မှာပြန်ကြည့်လို့ရတယ်ဒါပေမဲ့ကိုအားတဲ့အချိန်မှာလည်းတက်လို့ရတယ်ကိုကဒီသင်ခန်းစာကိုလွတ်သွားလို့အချိန်ချင်းပြန်နားထောင်ချင်တယ်ဆိုလေအချိန်ချင်းပြန်ပြီးတော့လေ့ကျင့်လို့ရတယ်ပြန်ပြီးထားလို့ရအောင်ကျွန်တော်ရဲ့ဗီဒီယိုတွေကိုကျွန်တော်ထားပြီးမှဖြစ်ပါတယ်အဲ့တော့လက်ရှိ live နဲ့ကျွန်တော်နဲ့စာသင်လို့ရတဲ့အပြင်ကိုကျွန်တော်ရဲ့ဒီသင်တန်းကိုကိုကမအားလိုက်လို့ကိုကအဲ့ဒီနေ့မှာနေမကောင်းလို့အလုပ်တစ်ခုခုရှိလို့အဲ့လိုမျိုးဖြစ်တယ်ဆိုရင်လည်းကိစ္စမရှိပါဘူးအဲ့ဒီသင်တန်းကိုပြန်ပြီးတော့တက်လို့ရပါတယ်အဲ့ဒါအားသာချက်ပါဖုန်းနံပါတ်ကကျွန်တော်ဒီမှာရေးထားပြပါတယ်3992518338ပါဖုန်းနံပါတ်ကကျွန်တော်ဒီမှာရေးထားပြီးတယ်3992518338အဲ့ဖုန်းနံပါတ်ကိုအခုပဲဆက်သွယ်ပြီးအနှံနိုင်ပါတယ်အခုချက်ချင်းဆက်သွယ်ပြီးအနှံတဲ့လူတွေကို 10% discount ပေးမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ပုံမှန်ဆိုရင်ဒီတင်တန်းပြီးသွားပါပြီ။လက်ခံတာပြီးသွားပြီ။ဒါပေမဲ့အဲ့ဒီတင်တန်းကိုကျွန်တော်ထပ်ပြီးတော့လက်ခံဖို့အတွက်လူတွေကပြောကြလို့ကျွန်တော်ကတပတ်ထပ်တိုးပေးတာဖြစ်ပါတယ်။လက်ရှိတင်တန်းအပ်တဲ့လူတွေလည်းရှိပါတယ်ဒီမှာကျွန်တော်တင်တန်းသားတွေပြောနေကြပါတယ်။အရန်ကောင်းပါတယ်တဲ့တင်တန်းကိုတဲ့10% ရလို့အမြင်လေးအနှံပေးပါတဲ့။ဟုတ်ကဲ့လက်ရှိကျွန်တော်တင်တန်းသားအယောက်900တက်နေပါတယ်။ batch 1 batch 2ကိုပေါင်းရင်အယောက်900ကျော်ပါတယ်။အယောက်600နီးပါးတက်နေပါတယ်။ batch 1မှာအယောက်300 batch 2မှာအယောက်300အယောက်600နီးပါးလောက်ကျွန်တော်တင်တန်းကိုတက်နေပါတယ်လက်ရှိအချိန်မှာတောက်လျှောက်တက်နေပါတယ်အဲ့တော့အခုအချိန်မှာကိုကဒီအခွင့်အရေးကိုမလွတ်စေချင်ဘူးလို့ကျွန်တော်ပြောချင်တယ်ကျွန်တော်က 10% discount ပေးတာလဲဒီ live မှာဆက်သွယ်တဲ့လူပဲကျွန်တော်ပေးမှာဖြစ်ပါတယ်အဲ့တော့ဒီ live အတွင်းမှာ live မပြီးခင်ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့အနှံနိုင်ပါတယ်အခုချိန်မှာစာရင်းပေးထားလို့ရပါတယ်မနေ့ကမှဒီတင်တန်းကိုဟောဖြစ်ပြီးတော့မနေ့ပြန်ည9နာရီမှာကျွန်တော်တင်ကြားပေးမှာဖြစ်ပါတယ်ကျွန်တော်ပြန်ပြောပါမယ်မနေ့ပြန်ည9နာရီမှာကျွန်တော်နဲ့အတူတူဒီလိုမျိုး one by one တင်ကြားမယ်တင်တန်းလူမျိုးဖြစ်ပါတယ်တင်တန်းသားတွေတော့ကဘာလုံးမှာရှိတဲ့နိုင်ငံတကာတင်တန်းသားတွေအများကြီးတက်ပါတယ်နိုင်ငံတကာတင်တန်းသားတွေအများကြီးတက်ပါတယ်ဒါပေမဲ့မနေ့ပြန်ရကြတော့ကျွန်တော်နဲ့အဲ့လိုမျိုး one by one မြင်ရတဲ့ပုံစံနဲ့တယောက်ချင်းတင်ကြားတဲ့ပုံစံတိုင်းကျွန်တော်တို့ကတင်ရမှာဖြစ်ပါတယ်တင်တန်းသားတွေအများကြီးရှိတယ်ပေမဲ့ကျွန်တော်နဲ့အဲ့လို one by one live နဲ့မြင်ရသလိုတင်ရတဲ့အတွက်ကြောင့်အရန်အကျိုးရှိမယ်လို့ထင်ပါတယ်တင်တဲ့တစ်ခါတင်ပြီးလဲခုနပြောသလိုကိုတင်ခြင်းတော့ကိုနားထောင်ခြင်းတော့2ကြိမ်3ကြိမ်4ကြိမ်အကြိမ်ပြန်နားထောင်ရမှာဖြစ်ပါတယ်အဲ့တော့ဒီအခုကျွန်တော် live အတွင်းမှာဆရာစာတင်တာအရန်ရှင်းပါတယ်တဲ့ကျေးဇူးတင်ပါတယ်တင်တန်းတက်ရှင်ပါတယ်ဆရာတဲ့ဟုတ်ကဲ့ပါ live ဆိုတဲ့စာနဲ့ကိုယ်နေပါတယ်တဲ့3992518328ပါဆက်လို့လည်းမရဘူးတဲ့ဖုန်းကတောက်လျှောက်ဝင်နေတာဖြစ်မှာပါ3992518328ပါတင်တဲ့က3လခွဲတိတိတင်ကြမှာဖြစ်ပါတယ်ဟောတခြားလိုမျိုးတပတ်တို့10ရက်တို့တင်နေမဟုတ်ပါဘူးကျွန်တော်ဒီ3လခွဲတိတိတင်ကြပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့အတူတူကျွန်တော်တို့3လခွဲတိတိပညာကိုတင်ကြမှာဖြစ်ပါတယ်ပြီးရင်ဒီတင်တဲ့နောက်အားသာချက်တစ်ခုရှိပါသေးတယ်ဒီတင်တဲ့တက်လိုက်ပြီးကိုဘဝအတွက်တစ်သက်လုံးအကျိုးရှိမဲ့ဘယ်လိုပြောမလဲအကျိုးရှိမဲ့တင်ငယ်ချင်းတွေလည်းအများကြီးရမှာဖြစ်ပါတယ်မတိတာလက်ရှိကျွန်တော်တင်တန်းတက်နေလူပါ CV လာခဲ့လို့ရပါတယ်အပ်ပေးပါမယ်တဲ့အမရာတဲ့တင်တန်းကြီးဘယ်လိုလေးရှင်းလဲတင်တန်းကြီးကပုံမှန်ဆိုရင်ကျွန်တော်အပြင်မှာတင်ကြားရဆိုရင်တင်တန်းကြီးအပြင်မှာကျွန်တော်ကိုယ်တိုင်တင်ကြားရဆိုရင်တင်တန်းကြီးက4သိန်းခွဲရှိပါတယ်ဒါပေမဲ့ကျွန်တော်ကဒီ online တင်တန်းကိုကျွန်တော်က3,48000နဲ့ပဲကျွန်တော်တင်ကြားပေးတာဖြစ်ပါတယ်ဒါပေမဲ့ဒီနေ့ညအပ်တဲ့လူများက10% discount ရမှာဖြစ်ပါတယ်10% ဆိုတော့3000ကျော် discount ရမှာဖြစ်ပါတယ်3000ခွဲနီးပါးလောက် discount ရမှာဖြစ်ပါတယ်အဲ့တော့ဒီနေ့ညအမြင်အနံမှာကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်ဒီ live အချိန်မှာမြန်အနံမှာလို့ကျွန်တော်ပြောချင်ပါတယ်ဆရာစာတင်တာအရန်ကောက်ပါတယ်ဘရိုးတို့ရေးတဲ့တခါတည်းအလွတ်ပါရတယ်ပြရတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်စာတင်တာအရန်ကောက်နေလို့ကျွန်တော်ရဲ့တင်တန်းသားတွေအကုန်လုံးပြောနေပါတယ်ကျွန်တော်နဲ့တင်ကြားဖို့လူတွေအကုန်လုံးကကျွန်တော်ရဲ့စာတင်တဲ့ပုံစံကိုသိပါတယ်ကျွန်တော်တင်တန်းသားတွေလည်းဒီတောက်ထက်မှာလည်းဗီဒီယိုတွေကို live review ဗီဒီယိုတွေအများကြီးသူတို့ပြန်ပြီးတော့မျှဝေနေတာရှိပါတယ်ကျွန်တော်နဲ့စာတင်ပြီးတော့သူတို့ရရှိတဲ့အကျိုးကျေးဇူးတွေပေါ့နော်တချို့တွေဆိုရင်လက်ရှိစေးဆိုင်တွေစပြီးတော့ run နေပါပြီလက်ရှိစေးဆိုင်တွေစ run ပြီးတော့တော်တော်လေးကိုအဆင်ပြေနေပါပြီအဲ့တော့ COVID-19 အချိန်မှာစိတ်တက်ကြနေတဲ့လူတွေရှိနိုင်တယ်စိတ်လေနေတဲ့လူတွေရှိနိုင်တယ်စိတ်ပြီးတော့စိတ်ပြက်နေတဲ့လူတွေရှိနိုင်တယ်စိတ်ညစ်နေတဲ့လူတွေရှိနိုင်တယ်ဒါပေမဲ့တချို့တွေကြတော့ result တွေထွက်နေပါတယ်တချို့တွေကြတော့ကျွန်တော်တင်တန်းသားတွေထဲမှာဆိုရင်တော်တော်အောင်မြင်နေလူအများကြီးပါပဲတလ2လအတွင်းမှာအခုမှတင်တန်းစဖွင့်နေ2လအတွင်းကို
သူတို့ရဲ့ဖြစ်ချင်တဲ့4လတာ target ကိုထိသွားပါတယ်အဲ့တော့တကယ်တမ်းဆိုရင်ကိုရတဲ့တင်နန်းကြီးထက်ကိုပေးလိုက်တဲ့တင်နန်းကြီးတဲ့အစပေါင်းများစွာတာတဲ့တန်ဖိုးတွေအများကြီးရပါတယ်အခုချက်ချင်းတင်စေကန်စေးဆိုင်ဖွင့်ပြီးတော့အခုချက်ချင်းအရန်အောင်မြင်နေတဲ့တပည့်တယောက်လည်းရှိပါတယ်သူတို့ဆိုအရန်အောင်မြင်နေကြပါတယ်ဒါသူစေးဆိုင်ဖွင့်တာတစ်လတော့မပြည့်သေးပါဘူးဒါပေမဲ့သူအခုအရန်အောင်မြင်နေတာကျွန်တော်တွေ့ပါတယ်အဲ့တော့ဒီတင်နန်းကိုကျွန်တော်လက်မလွတ်သင့်ဘူးလို့ကျွန်တော်အကြံပေးချင်ပါတယ်ဘာကြောင့်လဲဆိုတော့ဒီချိန်မှာစိတ်တက်ကြနေတာစိတ်ညစ်နေတာစိတ်လေနေတာဒီလူတိုင်းဖြစ်တဲ့ပြဿနာပါဒါပေမဲ့ဒီကြားထဲမှာကိုဒီထူးခြားပြီးတော့ကိုကအပြင်လဲထွက်လို့မရဘူးကိုဗစ်လည်းဖြစ်နေတဲ့အချိန်မှာကိုရဲ့ကုံဆုံးသွားတဲ့အချိန်ကိုတန်ဖိုးရှိအကျိုးရှိအောင်အသုံးချပြီးတော့ကိုဗစ်သာတကယ်ပြီးသွားတဲ့အချိန်ညရင်ကိုဘဝ180ဒီဂရီပြောင်းလဲသွားတဲ့အချိန်ကိုကဖြစ်စေချင်ပါတယ်ဒီချိန်မှာထိုင်ကြီးနေတဲ့လူတွေရှိနိုင်ပါတယ်ဒါပေမဲ့ဒီချိန်မှာဘဝကိုအကျိုးရှိအောင်လုပ်နေတဲ့လူတွေရှိနိုင်ပါတယ်အဲ့တော့ကိုဒီဘယ်အုပ်စုတွေမှာပါကြမှာတဲ့ကိုဒီဘဝကိုဒီချိန်မှာအကုန်လုံးအဖြစ်တွေထိုင်တင်နေပြီးတော့စိတ်ညစ်နေတဲ့လူများဖြစ်ချင်ပါသလားဒါမှမဟုတ်ကိုဒီဘဝကိုဘယ်လိုအကျိုးရှိမလဲအကျိုးရှိတဲ့အချိန်မှာဘယ်လိုမျိုးပညာတွေရယူမလဲပြီးဘဝကိုဘယ်လိုတိုးတက်အောင်လုပ်မလဲဆိုတဲ့အချက်တွေကိုစဉ်းစားပြီးတော့ဖြတ်တန်းပါလားကိုဖြတ်တန်းမဲ့ပုံပေါ်မူတည်ပြီးတော့ကိုရဲ့နောက်ဖြစ်လာမဲ့ကိုဗစ်ပြီးသွားရင်ဖြစ်လာမဲ့ကိုယ့်ရဲ့ဘဝကိုဆုံးဖြတ်ပါလိမ့်မယ်ကိုဗစ်အချိန်မှာစိတ်ညစ်ပြီးတော့ဘာမှအလုပ်မလုပ်ဘဲနဲ့ဘာမှလည်းတင်တန်းနေထက်မတက်မဲ့ဒီတိုင်းပဲဆက်နေရဆိုရင်လည်းဒီတိုင်းပဲဖြစ်နေမှာပဲဒါပေမဲ့ကိုကဘဝအတွက်စူးစမ်းနေမယ်တိုးတက်အောင်လုပ်နေမယ်ဆိုရင်ကိုဗစ်ပြီးသွားရင်ကိုယ့်ရဲ့ဘဝကိုကိုယ်တိုင်ညင့်တဲ့တနည်းအောင်ဆုံးဖြတ်ပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့နှစ်ခုလုံးဒီဘယ်ဟာနဲ့ဆိုင်ပါလဲကိုရဲ့ဆုံးဖြတ်ချက်ပုံမှာပဲကိုမူတည်ပါတယ်ကိုယ့်ရဲ့ဆုံးဖြတ်ချက်ပုံမှာပဲကိုမူတည်ပါတယ်ကိုကဘယ်လိုမျိုးရွေးချယ်တဲ့ပုံမှာမူတည်ပြီးတော့ကိုဘယ်လိုမျိုးပြောင်းလဲသွားမယ်ဆိုတာကိုဆုံးဖြတ်ပါကျွန်တော်ကတော့အခုဒီမှာလက်ရှိကျွန်တော်ရဲ့တင်နန်းသားတွေအရင်ပြောနေကြပါတယ်ဆရာနဲ့တင်နန်းအရင်ကောင်းနေတဲ့နောက်ပြီးတော့ဒီမှာအခုကျွန်တော်ဒီဒေါက်တာမှာပါရာစီတမောအကြောင်းကျွန်တော်တင်ထားပေးတာဖြစ်ပါတယ်အဲ့ပါရာစီတမောအကြောင်းတင်ကြားထားတဲ့ဗီဒီယိုတွေလည်းဒီမှာရှိပါတယ်ကိုဝင်ကြည့်ကြည့်ပါတယောက်ကပြောတယ်ပါရာစီတမောအကြောင်းဆရာတင်တာအရင်ကောင်းလို့တဲ့ဒေါင်းထားတယ်တဲ့အရင်တင်တာကောင်းနေတဲ့ certificate ပေးလာခင်ဗျာ certificate ပေးပါတယ်အဲ့တော့ဒီအချိန်မှာကျွန်တော်ကတော့ကိုဘဝအတွက်ရွေးချယ်မှုနှစ်ခုဟာကိုဗစ်အချိန်မှာရှိနေပါပြီထူးခြားတဲ့ဆရာ comment မတက်ဘူးလားမသိဘူးတဲ့တက်ပါတယ် comment တက်ပါတယ် comment အရင်များလို့အပေါ်တက်သွားတာကျွန်တော်မမြင်လိုက်တာကိုတောင်းပန်ပါတယ်ဒီအချိန်မှာကျွန်တော်တို့အတွက်ရွေးချယ်စရာနှစ်ခုရှိပါတယ်စိတ်ပြက်လက်ပြက်နဲ့စိတ်ညစ်ညစ်နဲ့ထိုင်နေမယ်ဒါတော့လူတိုင်းလုပ်လို့ရတယ်လွယ်လေးပဲဒါပေမဲ့ဘဝအတွက်အကျိုးရှိရဲ့အလုပ်တစ်ခုကိုစူးစမ်းမယ်ဒီအချိန်မှာကျွန်တော်တို့ရွေးချယ်စရာနှစ်ခုရှိပါတယ်အဲ့တော့ကိုရွေးချယ်လိုက်တဲ့တစ်ခုပေါ်မူတည်ပြီးတော့ကိုဗစ်ပြီးသွားရင်ကိုဘဝကိုဆုံးဖြတ်ပါလိမ့်မယ်ကျွန်တော်ကတော့လုံးဝစိတ်ညစ်ညစ်နဲ့ထိုင်နေတဲ့အုပ်စုတွေမှာအခု live ကြည့်ရတဲ့လူတွေတယောက်မှမပါစေချင်ပါကိုဘဝအတွက်အကျိုးရှိရဲ့ဘဝအပေါ်ရောက်သွားမယ့်အချက်ကူတာကျွန်တော်ကလိုချင်ပါတယ်အဲ့ဒါကြောင့်ဒီအခုဒီ live အချိန်မှာဖုန်းနံပါတ်3992518332ကိုဆက်သွယ်ပြီးတော့အနံ့နေပါတယ်ဒီဖုန်းနံပါတ်နဲ့ဆက်သွယ်ပြီးအနံ့နေဆိုရင်တော့ 10% discount ရပါလိမ့်မယ်စရင်ပေးထားယူမှာပဲမနေ့ကမှသူတို့ဆက်ထပ်ပြီးတော့ဆက်သွယ်ပြီးတော့အချိတ်ဆက်လုပ်လို့ရပါတယ်ဒီချိန်မှာဒီနေ့ဒီ live အချိန်မှာ 10% ရဖို့အတွက်အခုချိန်မှာလုံးဝဖုန်းဆက်ပြီးတော့အနံ့နိုင်တယ်လို့ကျွန်တော်အကြံပေးချင်ပါတယ်ကိုယ့်ရဲ့ရွေးချယ်မှုဟာကိုယ့်ဘဝကိုဆုံးဖြတ်ပါလိမ့်မယ်အဲ့တော့ကိုဒီချိန်မှာကိုဗစ်ဖြစ်နေတဲ့အချိန်မှာအတန်းမရှိလဲစာကြည့်ဖြစ်တယ်ဆရာတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်တင်နန်းသားတွေကတော့လေအခုချိန်မှာသူတို့အတန်းရှိမရှိသူတို့စာကြည့်ဖြစ်နေပါတယ်ဒီမှာတင်နန်းသားအများကြီးလက်ရှိ live ကြည့်နေပါတယ်သူတို့လည်းမေးလို့ရပါတယ်သူတို့လည်းဖြေချပေးပါလိမ့်မယ်ကျွန်တော်တင်နန်းသားတွေကတင်းဟိုပါတယ်အခုလာမဲ့တင်နန်းသားအစ်စ်တွေကိုလည်းသူတို့ကအရန်ကူညီတတ်ပါတယ်အဲ့တော့ဆရာကျွန်တော်စာတင်ကြားတဲ့အချိန်ကဘယ်လိုပုံစံဖြစ်လဲဆိုတော့မိသားစုဆန်ပါတယ်မိသားစုပုံစံဖြစ်ပါတယ်ကျွန်တော်အားလုံးဝင်လာတဲ့ခါကျရင်လည်းမိသားစုမျိုးနှုတ်ဆက်တယ်ဒီနေ့မှစပြီးတော့တင်တန်းစတက်တဲ့လူအတွက်လည်းကျွန်တော်တို့အတွက်မစိမ့်စရာဘာလို့လဲဆိုတော့ဒီနေ့မှစဝင်လာတဲ့လူတွေကိုကျွန်တော်လက်ခုပ်တီးပြီးတော့ကြိုဆိုတယ်ဘာလို့ဆိုတော့ကျွန်တော်တို့ရဲ့တင်တန်းနဲ့ကိုဝင်လာတဲ့တင်တန်းသားအစ်စ်ဆိုပြီးတော့ကျွန်တော်တို့ကနွေးနွေးထွေးထွေးကြိုဆိုပါတယ်
အဲ့နှလုံးရပါသေးသလားဆရာရပါတယ်အခုအချိန်မှာဒီဖုန်းနံပါတ်ကိုအခုချက်ချင်းဖုန်းဆက်ပြီးတော့အနံ့နိုင်ပါတယ်ဒီ live မပြီးခင်အနံ့ရင် 10% discount ရမှာဖြစ်ပါတယ်အဲ့တော့ဒီတင်နန်းကိုတက်လိုက်တဲ့အခါကျရင်စိတ်ချဒီတင်နန်းမှာဝင်လာတဲ့လူတွေဒီတင်နန်းသားတယောက်အနေနဲ့ဝင်လာတာမဟုတ်ပါဘူးဘယ်လိုအနေနဲ့ဝင်လာလဲဆိုတော့မိသားစုတယောက်အနေနဲ့ဝင်လာတာဖြစ်ပါတယ်လက်ရှိ live တင်မှာကျွန်တော်တင်နန်းသားတွေရှင်းပြပေးပါလိမ့်မယ်အဲ့တော့သူတို့မိသားစုဝင်ဖြစ်လာမဲ့လူတွေကိုသူတို့ကတေချာကိုဗာလဲသူတို့တေချာရှင်းပြပေးပါလိမ့်မယ်သူတို့ရဲ့မိသားစုဝင်အစ်စ်ဖြစ်မဲ့လူတွေကိုသူတို့တေချာရှင်းပြပေးပါလိမ့်မယ်ဆရာဘယ်မှာတက်ရတာလဲဆရာလေ online တက်တာဖြစ်ပါတယ် online ကြီးတက်ရတာဖြစ်ပါတယ် online ကြီးတက်တဲ့အတွက်ကြောင့်ကိုဒီဘယ်နေရာမှာပဲရှိနေနိုင်ငံခြားမှာပဲရှိမြန်မာနိုင်ငံမှာပဲရှိဖုန်းလေးတစ်လုံးရှိရနဲ့အိမ်ကလေအိုးမကွာအိမ်မကွာတက်လို့ရပါတယ်အခုကိုကြည့်နေတဲ့ဖုန်းလေးတစ်လုံးရှိရပါပြီကိုကြည့်နေတဲ့ဖုန်းလေးတစ်လုံးရှိရနဲ့ကိုကအိမ်ကလေဘယ်မှထွက်ဆရာမလို့ပဲနဲ့အိုးမကွာအိမ်မကွာတက်လို့ရပါတယ်အဲ့ဒါကြောင့်အခုဒီ live ကြည့်နေတဲ့အချိန်မှာကျွန်တော်ဒီ live မဆုံးခင်ဒီဖုန်းနံပါတ်ဖြစ်တဲ့3992518332ကိုဆက်သွယ်ပြီးအနံ့နေပါတယ်3992518332ကိုဆက်သွယ်ပြီးအနံ့နေဆိုရင်ကျွန်တော်ရဲ့ဒီအဖွဲ့က 10% discount ပေးပါလိမ့်မယ်အခုအနံ့နေလူမနော်အခုဒီ live မှာအခုဒီ live ချိန်မှာဒီဖုန်းကိုဆက်လိုက်ရင်3000ခွဲလောက်ကျွန်တော်တက်တာမှာဖြစ်ပါတယ်10% discount ရမှာဖြစ်ပါတယ်ဘယ်ချိန်တွေလဲဆရာတဲ့တနင်္လာနေ့ကြာတာပင်းနေ့အထိည9:00 နာရီ9:00ပါဆရာသင်ခန်းစာတွေအရင်အဖိုးတန်ပါတယ်တဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ယူရီစောသူကတော့လက်ရှိသင်တန်းတက်နေတဲ့လူပါသူလက်ရှိသင်တန်းတက်တဲ့လူကတော့ကျွန်တော်အရင်ဖိုးတန်ပါတယ်ပြောနေပါတယ်နီလိုင်းနဲ့အဲ့ဒါလည်းသင်တန်းတက်နေလူပါကျွန်တော်သင်တန်းသားတွေကတကယ်ကိုရင်းချစ်ဖို့ကောင်းပါတယ်ကြည့်သူကအကုန်လုံးကျွန်တော်ဖြေမဲ့ဥစ္စာတွေကိုကျွန်တော်မမြင်လိုက်တဲ့ comment တွေကိုသူတို့ဝင်ပြီးဖြေပေးပါတယ်လက်ရှိကျွန်တော်ရဲ့ comment လေးတွေမမြင်လို့သင်တန်းသားအသစ်တွေအတွက်ဝင်ပြီးဖြေပေးနေတဲ့မိသားစုဝင်တွေအားလုံးကိုကျွန်တော်ဒီကလေးကျေးဇူးတင်တယ်လို့ကျွန်တော်ပြောကြချင်ပါတယ်ကျွန်တော်မမြင်လိုက်တဲ့ comment တွေကိုသူတို့ကဝင်ပြီးတော့သင်တန်းကြီးကဘယ်လိုမျိုးအဲ့ရဘယ်အချိန်ကဘယ်အချိန်ထိရှိတာဒီချိန်ဘယ်ဖုန်းနံပါတ်ကိုဆက်လိုက်ရင် 10% discount ရမှာအစသူတို့ကအသေးစိတ်ကိုတေချာကိုအချင်းချင်းကူညီပေးပါတယ်မိသားစုဝင်တွေအချင်းချင်းကိုသူတို့တေချာကူညီပေးပါတယ်အဲ့တော့အဲ့လိုမျိုးကျွန်တော်ရဲ့ comment တွေကိုကျွန်တော်မမြင်လိုက်တဲ့ comment တွေကိုကျွန်တော်အစားဝင်ပြီးတော့ဖြည့်ပေးတဲ့ကျွန်တော်ရဲ့ဒီသင်တန်းသားလို့ခေါ်ရမယ့်မိသားစုဝင်တွေအားလုံးကိုကျွန်တော်ဒီကလေးကျေးဇူးတင်တယ်လို့ကျွန်တော်ပြောချင်ပါတယ်သူတို့အရင်ချစ်ဖို့ကောင်းပါတယ်ကျေးဇူးပါဆရာရဲ့ထက်မြက်တဲ့ဆရာကြီးဖြစ်ပါစေကျေးဇူးတင်ပါတယ်အသက်အရွယ်လေးဘယ်အသက်အရွယ်မှဆိုရပါတယ်အသက်ကလက်ရှိသင်တန်းသားတွေထဲမှာ14 15နှစ်တောင်ရှိပါတယ်14နှစ်ရှိတယ်16နှစ်လည်းရှိပါတယ်နောက်ပြီးတော့အကြီးဆုံးကတော့80အသက်80ကျော်ထိသင်တန်းတက်နေကြပါတယ်အဲ့တော့ကျွန်တော်တခုတော့ပြောချင်ပါတယ်တချို့တွေကလေအသက်ကြီးလို့ဆိုပြီးတော့မတက်ကြဘူးလို့ပြောပါတယ်အသက်အရွယ်ဆိုတာကိန်းဂဏန်းတစ်ခုပါပဲအခုလူငယ်တွေဟိုဟာတွေတော့ကျွန်တော်ဒီတိုင်းတက်နေကြတာဒီအသက်အရွယ်ငယ်လို့အသက်အရွယ်ကြီးလို့ဆိုတာတကယ်တော့ကိန်းဂဏန်းတစ်ခုပါပဲကျွန်တော်ခုနပြောခဲ့တဲ့စကားနှစ်ချက်တည်းကတစ်ချက်ကိုကရွေးချယ်ရမှာပါ COVID-19 ဖြစ်နေတဲ့အချိန်မှာကျွန်တော်တို့အချက်နှစ်ချက်ပဲရှိပါတယ်ပထမတစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့စိတ်ညစ်ညစ်နဲ့ဘာမှမလုပ်ဘဲနဲ့ COVID-19 အချိန်မှာဘာမှကိုယ့်ဘဝအတွက်အကျိုးရှိတဲ့အလုပ်ကိုတခုမှမလုပ်ဘဲနဲ့ဒီတိုင်းနေနေတာနောက်တစ်ချက်ကကြတော့ကိုဒီပညာတစ်ခုခုကိုယူပြီးတော့ကိုဗစ်ပြီးသွားတဲ့ခါကျရင်ကိုယ့်ရဲ့ဘဝတိုးတက်မှုအတွက်အလုပ်လုပ်တာအဲ့တော့လောကမှာဒီအချက်နှစ်ချက်နဲ့ပဲဆုံးဖြတ်တယ် COVID-19 အချိန်မှာဒီအချက်နှစ်ချက်ကတအားတိတာသွားပါလိမ့်မယ်ဘာလို့လဲဆိုတော့ COVID-19 ဒီလူတွေအကုန်လုံးခွဲချမ်းစိတ်ဖြာလိုက်တဲ့အခြေအနေဖြစ်ပါတယ် COVID-19 ကအကုန်လုံးဒီကျန်းမာရေးနဲ့ပတ်သက်လူတွေရောအကုန်လုံးဂရုစိုက်လာမယ့်အခြေအနေတွေဖြစ်လာမှာ COVID သာပြီးသွားရင်လူတွေအားလုံးကျန်းမာရေးကိုအရင်ဂရုစိုက်လာပါလိမ့်မယ်ကျန်းမာရေးနဲ့ပတ်သက်လို့တန်ဖိုးထားလာပါလိမ့်မယ်အဲ့ဒီအချိန်မှာကျွန်တော်တို့ကသွားပြီးတော့ဒီတင်နန်းတွေဘာတွေအဲ့ဒီအချိန်မှာသွားတက်တယ်ဆိုရင်ကိုကသူများတက်ဆိုင်အမြဲတမ်းနောက်ကျနေပါလိမ့်မယ်အဲ့တော့ကိုဒီ COVID-19 ဖြစ်နေတဲ့အချိန်မှာဒီတိုင်းပဲစိတ်ညစ်ညစ်နေပြီးတော့ဘာမှအလုပ်မလုပ်ဘဲနဲ့ငုတ်တုတ်ထိုင်နေမလားကိုဘဝအတွက်တခုခုအကျိုးရှိမဲ့တင်နန်းတခုခုတက်ပြီးတော့ COVID-19 ပြီးသွားရင်ကိုလောက်ရမယ့်အလုပ်တွေအတွက်အကျိုးရှိနေမလားကိုဘဝကိုတဆင့်မြင့်မလားအဲ့ဒါပေါ်မူတည်ပြီးတော့လူတွေကတရားတရားကွဲသွားပါလိမ့်မယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့အခုကြည့်နေတဲ့ live ကြည့်နေတဲ့လူတွေကိုပထမဖြစ်တဲ့တွေ့ဝေနေတဲ့လူတွေမှာကျွန်တော်မပါစေချင်ပါဘူးအင်္ဂလိပ်စာသိမ့်မတက်ရင်ရောရပါသလားတဲ့ရပါတယ်
ကျွန်တော်ကအင်္ဂလိပ်စာတက်မှဆိုပြီးတော့မဟုတ်ပါဘူးကျွန်တော်ကအားလုံးကိုမြန်မာလိုအထိသေချာကိုဂရုစိုက်ပြီးသင်ပေးပါတယ်ကျွန်တော်တို့စေးစာတွေအများစုဒီအင်္ဂလိပ်လိုကြက်ရတာပါဒါပေမဲ့ကျွန်တော်ကနားလည်တဲ့အထိလုံးဝဣတိမရွေအကုန်လုံးကိုလုံးဝဣတိမရွေသေချာကိုသင်ကြားပေးတာဖြစ်ပါတယ်ဒီအတွက်ကြောင့်ကိုဒီအင်္ဂလိပ်စာအများကြီးတိတ်ပြီးတော့ထူးချွန်နေမှာအရင်တက်နေမှာမဟုတ်ပါဘူးအင်္ဂလိပ်စာမတက်လဲရပါတယ်အင်္ဂလိပ်စာအသိမကျွမ်းကျင်လဲရပါတယ်အခုဒီ live အချိန်မှာဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးအနံ့နေပါတယ်3992118332ကိုဆက်သွယ်ပြီးတော့အနံ့နေပါတယ်ဒီချိန်မှာ live ချိန်မှာဆက်သွယ်ပြီးတော့အနံ့နေလူတွေကတင်တန်းကြီး 10% discount ရမှာဖြစ်ပါတယ်အခု live ချိန်မှာ3992118332ကိုဆက်သွယ်ပြီးအနံ့နေပါတယ်ဒီချိန်မှာတင်တန်းအပ်တဲ့လူတွေက 10% discount ရမှာဖြစ်ပါတယ်အဲ့ကိုကျွန်တော်အခုပေးထားတဲ့ဖုန်းနံပါတ်ကိုဆက်သွယ်နေပါတယ်တချို့တွေကဖုန်းနံပါတ်မသိဘူးလို့ကျွန်တော်ဒီမှာရေးနေတာတွေ့ပါတယ်3992118332ပါအရန်ပြောစရာကောင်းသူတွေစတင်တာလည်းအရန်စိတ်ဝင်စားဖို့ကောင်းပါတယ် welcome မှာတငယ်ချင်းတို့ရေးတဲ့ဟို chat box မှာမမေးပါနဲ့ကျွန်တော်တို့ team ကဒီအချိန်မှာအလုပ်မလုပ်ပါဘူးဒါပေမဲ့ဟိုဗာလဲ team တချို့ကကြတော့ဒီမှာကျွန်တော်နဲ့ live to do သူတို့ရဲ့ meeting ဟိုအရာဒီဟိုကိုအခုချိန်မှာဖုန်းလက်ခံပေးနေတာဖြစ်ပါတယ်အဲ့တော့ဖြစ်နိုင်ရင်3992118332ကိုဆက်သွယ်ပြီးတော့အနံ့နေပါတယ်ဒီချိန်မှာအနံ့ရင် 10% discount ရမှာဖြစ်ပါတယ်ကျွန်တော်တချို့တော့ comment တွေကကျွန်တော်ဖတ်လို့မရအောင်ဘာကြောင့်လဲဆိုတော့ဇော်ကြီးဖြစ်နေတယ်ဟုတ်ကဲ့မှန်ပါတယ်ဗျ399211ဖွားနုမင်္ဂလာပါဒေါ်အေးနုလွင်နဲ့ဖွားနုပါလက်ရှိဒေါ်အေးနုလွင်ကမြီးနှစ်ယောက်နဲ့အဖွားဖြစ်ပါတယ်ကျွန်တော်တို့အားလုံးချစ်စနိုးနဲ့ဖွားနုလို့ခေါ်ပါတယ်ဖွားနုကကျွန်တော်တို့အတန်းထဲမှာအရန်ကိုတွက်လက်ပြီးတော့အရန်လည်းချစ်ဖို့ကောင်းပါတယ်တခြားတငယ်ချင်းတွေအကုန်လုံးလည်းသူကနူးနူးထွေးထွေးဆက်ဆံနေရှိသမျှလူတွေကျွန်တော်တို့ရဲ့စီကန်းက online မှာတင်နေဆိုပေမဲ့ကျွန်တော်တို့ကမိသားစုပုံစံနဲ့ပဲဆက်ဆံရမယ်လို့ကျွန်တော်တို့ရဲ့စီကန်းရှိပါတယ်တင်တဲ့စီကန်းအရာအားလုံးကလည်းမိသားစုလိုနူးနူးထွေးဆက်ဆံနေဖွားနုကလည်းအားလုံးကြားထဲမှာရေပန်းစားနေတဲ့လူတစ်ယောက်ဖြစ်ပါတယ်မြီးနှစ်ယောက်နဲ့မို့လို့အသက်ကတော့အများကြီးမကြီးသေးပေမဲ့ကျွန်တော်တို့ကချစ်စနိုးနဲ့ဖွားနုလို့ခေါ်တာပါပခုတ်ကူပါဖွားနုကဒီမှာဖြည့်ချပေးနေပါတယ်ဖွားနုကျေးဇူးတင်ပါတယ်ထူးခြားဆိုတဲ့ကောင်လေးရလည်းအရန်ငငယ်လေးပဲရှိပါသေးတယ်ကျွန်တော်စိတ်တွေ16နှစ်လား18နှစ်လားဒါပဲရှိပါသေးတယ်ဆရာကလည်းမိသားစုလိုသဘောထားပြီးသင်ပြီးတာအရင်လည်းပြောဖို့ကောင်းပါတယ်ပြရတယ်အဲ့တော့လက်ရှိသင်တန်းတက်နေတဲ့ထူးခြားကလည်းအခု batch 2ပါအကယ်ဒီသင်တန်းအနှံလိုက်ရင်ဟိုမကြခင်ထူးခြားနေလေတွေ့ရပါလိမ့်မယ်ထူးခြားတော့ဖွားနုတို့ကလည်းဆရာတဲ့ကျမကစင်ကာပူကပါတဲ့ဆရာသင်တန်းကိုတက်ချင်ပါတယ်တဲ့ဟုတ်ကဲ့ကျွန်တော်သင်တန်းကိုတက်ချင်နေဆိုရင်စင်ကာပူကတက်တဲ့လူတွေအများကြီးပါပဲစင်ကာပူမှာလက်ရှိတက်နေတဲ့လူတွေဆိုရင်အမရာတို့ဘာလို့ရှိပါတယ်အမရာတို့ဘာလို့ကဒီသင်တန်းကိုအနှံပေးပါလိမ့်မယ်မောင်လေးဒေါက်တာလေဟုတ်ကဲ့ပါဒီအခုချိန်မှာเนาะအခုလက်ရှိကျွန်တော် live လွှင့်နေတဲ့အချိန်မှာဖုန်းဆက်လိုက်ပါဒီ3992118332ကိုဆက်သွယ်လိုက်ပါဒီမှာ3992118332ဒီမှာရေးထားပါတယ်3992118332ကိုဒီချိန်မှာဆက်သွယ်လိုက်ပါအခုချိန်မှာဆက်သွယ်လိုက်ရင်ကျေးဇူးပါတယ်ဆရာဖတ်ပြလို့ရတယ်ဟုတ်ကဲ့ပါအဲ့တော့ဆက်သွယ်လိုက်ပါအခုချိန်မှာဟိုအနံနဲ့လူကဒီ live မပြီးခင်မှာကျွန်တော်က live ကိုနောက်15မိနစ်ဆိုပြီးပါပြီ live ကနောက်15မိနစ်ဆိုပြီးပါပြီဒီ live နောက်15မိနစ်မပြီးခင်မှာအနံနဲ့လူက10% discount ရမှာဖြစ်ပါတယ်Viber လေးလည်းဆက်လို့ရပါတယ်နော်မလေးရှားလူဆိုရင်လည်း Viber လေးဆက်လို့ရပါတယ်ကျွန်တော်လာမေးပါတယ်မလေးရှားလူတွေတက်လို့ရသလားတဲ့လက်ရှိကျွန်တော်တင်နန်းသားတွေမှာမလေးရှားလူတွေအများကြီးပဲထိုင်းကလူတွေအများကြီးပဲစင်ကာပူကလူတွေအများကြီးပဲ USA တို့ Australia လူတောင်တက်ပါတယ်မလေးရှားလူတွေတက်လို့ရပါတယ် USA တို့ Australia လူကလည်းတက်ပါတယ်တက်တဲ့လူတွေအများကြီးပါပဲအဲ့ဒီအတွက်ကြောင့်ဟိုကိုကနိုင်ငံခြားဖြစ်နေတယ်ဆိုပြီးတော့တင်နန်းမတက်ရတော့ဆိုပြီးမရှိပါဘူးဒီမှာကျွန်တော်တင်နန်းသားအရင်ချစ်ဖို့ကောင်းပါတယ် Urizor တဲ့ Urizor ကကြတော့ဒီမှာဖုန်းနံပါတ်တွေသူရေးပေးနေပါတယ်နီနီလိုင်းနဲ့เนาะဒါကျွန်တော်ရှေ့ရတဲ့တင်နန်းသားတွေပါခုနအမရာတို့ဘာလို့လဲပါပါတယ်မန်နန်ဟောင်းတို့เนาะထိုင်းကလေးတက်လို့ရလားတဲ့ရပါတယ်အခုဒီဖုန်းနံပါတ်ကိုကျွန်တော်ခုနပြောသလို3992118332ကိုဆက်သွယ်လိုက်ပါဆက်သွယ်လိုက်ရင်အခုချက်ချင်းအနံ 10% discount ရမှာဖြစ်ပါတယ်မမြင်ရဘူးဆရာရဲ့ဖုန်းနံပါတ်ကတယ်ဖုန်းနံပါတ်က live နဲ့ကိုယ်နေရထင်တယ်နော်ကျွန်တော်ဒီမှာတော့မြင်ရတယ်ဟိုမှာတော့ကိုယ်နေရထင်တယ်တင်တဲ့ပုံမှန်ဆိုရင်ကျွန်တော်အပြင်မှာတင်ကြရင်3လခွဲကိုကျွန်တော်ကိုယ်တိုင်တိုက်ရိုက်တင်ကြရရှိပါတယ်
ကျွန်တော်ကိုရင်တဲ့တင်ကြတာအပြင်မှာတင်ကြရင်3လခွဲကို4သိန်းခွဲကျတင်ပါတယ်3လခွဲတည်တည်ကျွန်တော်နဲ့တင်ကြမှာဖြစ်ပါတယ်ဒါပေမဲ့ online တင်ကြတဲ့အတွက်ကြောင့်ကျွန်တော်အထူးနှုန်းနဲ့လုပ်ထားပြီးပါတယ်အဲ့ဒါတော့3သိန်း4800ပဲကျတင်မှာဖြစ်ပါတယ်ဒါပေမဲ့ဒီညမှာကျွန်တော်ဖုန်းဆက်ပြီးတော့အခုဖုန်းနံပါတ်ကို3992518338ကိုဆက်သွယ်လိုက်ရင်10% discount ထည့်ရမှာဖြစ်ပါတယ်ဒီညအနက်နဲ့လူတွေဒီညမှာဖုန်းဆက်တဲ့လူတွေအတွက်ပဲတီးတန့်ပါဒီညဖုန်းဆက်တဲ့လူတွေအတွက်တီးတန့်က10% discount ရမှာဖြစ်ပါတယ်အဲ့ဒါကျွန်တော်ကဒီတပတ်အတွင်းထပ်ပြီးတော့လက်ခံပေးပါလို့လူတွေက request လုပ်လို့ကျွန်တော်ဒီတပတ်ကိုလက်ခံပေးလိုက်တာပါပုံမှန်15ရက်နေ့ဆိုရင်ကျွန်တော်ပြည့်သွားပြီဆိုပြီးတော့ရုံးမှာ meeting လုပ်ပါတယ်ဒါပေမဲ့ရုံးက manager ပြောပါတယ်ဆရာဆရာကိုတချို့တွေကအတင်းကြီးကိုတက်ရှင်လို့ပါတဲ့အဲ့တော့request လုပ်ကြပါတယ်တဲ့အဲ့အတွက်ကြောင့်တဲ့ဆရာလက်ခံပေးလိုက်ပါဆိုတော့ကျွန်တော်ဒီတစ်ပတ်ထပ်ပြီးတော့လက်ခံပေးဖို့ကျွန်တော်စဉ်းစားထားပါတယ်အဲ့တော့ဒီအခုချက်ချင်းဖုန်းဆက်လို့ရပါတယ်ဒီဖုန်းကို Viber ပဲဆက်3992518338ကို Viber နဲ့ပဲဆက်လို့ရတယ် Viber နဲ့လည်းဆက်လို့ရတယ်ရိုးရိုးဖုန်းနဲ့လည်းဆက်လို့ရပါတယ်ရိုးရိုးဖုန်းနဲ့လည်းဆက်လို့ရပါတယ်အဲ့ဒါကိုအခုဆက်ပြီးတော့အခုအနံလိုက်တယ်ဆိုရင်တော့ဒါဒီ10% discount ရမှာဖြစ်ပါတယ်ကျေးဇူးပါဆရာတဲ့ဟုတ်ကဲ့ပါခင်ကျေးဇူးပါဆရာစိတ်ထားပြူစင်ပါတယ်တဲ့ဖြူရတယ်ကျွန်တော်တင်နန်းသားပါနော်အရင်ချစ်ဖို့ကောင်းတဲ့တင်နန်းသားတွေကတယောက်ပါဆရာစိတ်ထားပြူစင်ပါတယ်စာတင်တာလည်းအရန်ကောင်းပါတယ်တဲ့တင်နန်းကအရန်ကောင်းတဲ့အတွက်တက်ဖြစ်အောင်တက်ကြပါလို့တဲ့တိုက်တွန်းပါတယ်တဲ့ကျေးဇူးတင်ပါတယ်မဖြူလက်ရှိတင်နန်းတက်နေတဲ့လူတွေကအဲ့လိုမျိုး feedback တွေပေးရတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်မနန်းဟောင်ကတဲ့ထိုင်းကတက်ချင်တဲ့သူများတဲ့ chat box မှာတဲ့လာပါတဲ့ပြောပြပေးပါမယ်တဲ့မနန်းဟောင်ကကြတော့ကျွန်တော်လက်ရှိတင်နန်းသားတဲ့တယောက်ပါသူက batch 1မှာတက်နေပါတယ်သူလည်းအဲ့လိုမျိုးပါပဲအရန်ဟို social ကောင်းပြီးတော့တင်နန်းသားချင်းချင်းအရန်ရိုင်းမင်းကူညီပါတယ်တခြားတင်နန်းတက်မဲ့လူတွေအကုန်လုံးလည်းသူကရိုင်းမင်းကူညီရလူပါဒီမှာ Amara လည်းဟုတ်ပါတယ် Amara တဲ့ရပါတယ်တဲ့ရှင်းတယ် Amara chat box မှာတဲ့လာခဲ့ပေးပါတဲ့ app ပေးပါမယ်ရှင်းတယ်လက်ရှိလဲတဲ့ Makawa တက်နေတဲ့သူတွေရှိပါတယ်ဟုတ်ကဲ့ Makawa တက်နေတဲ့လူကတော့မတ်တန်ကြီးလားမသိဘူးเนาะမတ်တန်ကြီးထက်ဆိုးတင်တယ်ကျမကထိုင်းကပါတဲ့ဆရာထဝင်းမှာတက်နေပါတယ်ရှင်းတယ်ကျေးဇူးတင်ပါတယ်မနန်ရတနာထွန်းလက်ရှိ तू ကထိုင်းကလေတက်နေတဲ့ဗာလဲတင်နန်းတာပါဖုန်းခေါ်မရပါတယ်ဖုန်းခေါ်လို့မရတာဆိုတာတင်နန်းအပ်တဲ့လူတွေများလို့ဖြစ်မှာပါကျေးဇူးပြုဆက်ပြီးတော့ခေါ်ပေးလို့ရပါတယ်ဘယ်လိုတင်နန်းမျိုးလဲလက်ရှိအချိန်မှာအခုအချိန်မှာဖုန်းဆက်ရင်10% discount ရမှာဖြစ်ပါတယ်ဘယ်လိုတင်နန်းမျိုးလဲဆိုတော့ဒီမှာ online လေတင်ကြားပြီးတဲ့ကျွန်တော်ကိုယ်တိုင်တင်ကြားပြီးတဲ့စေဝါကျွန်းကျင်တင်နန်းဖြစ်ပါတယ်စေးဆိုင်ပဲဖွင့်နေလို့ပဲဖြစ်ဖြစ်စေကန်းဖွင့်နေလို့ပဲဖြစ်ဖြစ်စေးနဲ့ပတ်သက်လို့ကျမ်းမာရေးနဲ့ပတ်သက်လို့အသိပညာတွေအများကြီးရကြတယ်ဆိုရင်ဒီတင်နန်းကိုတက်ရောက်တင်ပါတယ်ဒီတင်နန်းတက်ရောက်ပြီးွားရင်ဒီခါကျရင်တော့ကိုဒီစေးဆိုင်ဖွင့်တာတို့စေးနဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်ကင်တာတို့အတွက်အများကြီးထောက်ကူပြုပါလိမ့်မယ်လက်ရှိတူနာပြုဆရာမတွေလည်းအများကြီးတက်ပါတယ်ကျောင်းဆရာမတွေလည်းအများကြီးတက်ပါတယ်ကျွန်တော်ခုနပြောသူလက်ရှိစေးရုံပိုင်ရှင်လည်းလက်ရှိကျွန်တော်တင်နန်းမှာတက်နေပါတယ်အဲ့တော့ကိုတိုင်ကစေးနဲ့ကျွမ်းဝင်မှုရှိမှတက်ရမှာမဟုတ်ဘူးစေးနဲ့မကျွမ်းမှုရှိတဲ့လူတွေလည်းအများကြီးတက်ရောက်နိုင်ပါတယ်ကိုဗစ်သာပြီးသွားရင်ကျွန်တော်တို့အတူတူအလုပ်လုပ်ကင်လို့ရပါတယ်ကိုဗစ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့အတူတူအလုပ်လုပ်ကင်လို့အများကြီးရပါတယ်တက်မြင့်သူကလည်းပညာရေးရှင်ဘယ်လောက်ရှိသင့်ပါသလဲရှင်တယ်ပညာရေးရှင်ကအခြေခံပညာ၈တန်းအထက်ဆိုရင်ရပါပြီကိုရီးယားပါဆရာရပါတယ်ကိုရီးယားလည်းတက်လို့ရပါတယ် Viber ရှိတယ်ဆိုရင်ဒီ3992518338ကိုဆက်သွယ်ပြီးအနံ့နိုင်ပါတယ်ကျွန်တော်ဒီမှာလေး comment မှာလေးပင်ထောက်ထားပေးပါတယ်တွေ့လား comment တစ်ကြောင်းရှိပါတယ်အောက်မှာလေးအောက်မှာ comment တစ်ကြောင်းကအမြဲတမ်းကျွန်တော်ပင်ထောက်ထားပါတယ်အဲ့ပင်ထောက်ထားတဲ့ comment မှာလည်းကျွန်တော်ဖုန်းနံပါတ်အပ်ထားပါတယ်ဖုန်းနံပါတ်တင်ထားပါတယ်ကျွန်တော် comment တစ်ခုကိုပင်ထောက်ထားတာရှိပါတယ်အဲ့ပင်ထောက်ထားတဲ့ comment မှာလည်းကျွန်တော်ဖုန်းနံပါတ်တစ်ခုရေးထားပါတယ်အဲ့ဒါလည်း3992518338ပါပဲဒါမဲ့ဒီအခုအချိန်မှာဖုန်းဆက်ပြီးအနံ့နေဆိုရင်10% discount ရမှာဖြစ်ပါတယ်ဒါတော့လူတိုင်းရအောင်မဟုတ်ပါဘူးအခုအချိန်မှာဖုန်းဆက်တဲ့လူတွေတင်နန်းအပ်တဲ့လက်ခံတဲ့လူတွေ10% discount ရမှာဖြစ်ပါတယ်3,4800မကြတော့ပါဘူး10% ထပ်ရမှာဖြစ်ပါတယ်နော်ပုံမှန်ကတော့ဟုတ်ပါတယ်3,4800မှာဒါပေမဲ့နာမည်ခေါ်ပေးပါတဲ့တန်တာဦးဟုတ်ကဲ့ခေါ်ပေးပါတယ်ဒါပေမဲ့အခုဒီညဖုန်းဆက်ပြီးအနံ့တဲ့လူက10% discount ရမှာဖြစ်ပါတယ်10% discount ထည့်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်အများစုရေးနေရတယ်သူတို့ကိုယ်တိုင်3,4800နဲ့အပ်ထားတာပါဒါပေမဲ့ဒီ live အချိန်မှာဖုန်းဆက်ပြီးအနံ့တဲ့လူကကြတော့10% discount ရမှာဖြစ်ပါတယ်
တင်နန်းသားတွေအကုန်လုံး3,400,000နဲ့အနံထားတဲ့လူတွေပါပဲသူတို့တော့မနာလို့ဖြစ်နေမှာရတယ်ဒါပေမဲ့အခုဒီ live ကြည့်လူတွေအတွက်အထူးဈေးနှုန်းကတော့ 10% discount ပေးထားတဲ့အတွက်ကြောင့်ဒီ3,300,200ပဲကြာမှာဖြစ်ပါတယ်အဲ့ဒါကြောင့်ဟိုလူတိုင်း3,400,000နဲ့တင်နန်းတက်နေတဲ့အချိန်မှာကိုဒီ 10% discount ရကြနေဆိုရင်အခုပဲ3992118338နဲ့ဆက်သွယ်ပြီးအနံ့နိုင်ပါတယ်လူတိုင်း3,400,000နဲ့အနံ့နေတာပါနော်လူတိုင်းအဲ့လောက်နဲ့သူတို့နဲ့တင်နန်းတက်ခဲ့တာပါဒါပေမဲ့ကိုကဟို discount ရကြနေဆိုရင်အခုချက်ချင်းဖုန်းဆက်ပြီးတော့အနံ့နိုင်ပါတယ်3992118338ကိုအခုချက်ချင်းဖုန်းဆက်ပြီးတော့အနံ့နိုင်ပါတယ်တလောက်ကိုတရက်ပဲတက်ရတာလားတဲ့ဆရာမအားလို့ပါတယ်မဟုတ်ပါဘူးတလောက်ကို4ရက်ပါတနေ့လာလေးကြာတာမီနီတီတင်တန်းရှိပါတယ်ကျန်တဲ့ရက်ဒီမှာလည်းကျွန်တော်ကဒီလိုအမေးဖြေမေးခွန်းလေးတွေရောကျွန်တော်နဲ့မပြတ်ပါဘူးကျန်တဲ့ရက်ဒီမှာလည်းကျွန်တော်နဲ့မပြတ်ပါဘူးနောက်လျှောက်အမြဲတူတူရှိနေပါတယ်မဖြစ်ပါဘူးတဲ့ဆရာအတင်ပြကောင်းလို့ပါတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်တောက်လျှောက်ကျွန်တော်တင်နေတဲ့လူတွေကလည်းကျွန်တော်အတင်ပြကောင်းတယ်ဆိုပြီးတောက်လျှောက်ပြောနေပါတယ်သူတို့က feedback လေးတွေပေးရတဲ့အတွက်တခြားတင်နန်းသားတွေဆုံးဖြတ်တဲ့အချိန်မှာပို့ပြီးတော့အဆင်ပြေသွားမယ်လို့ကျွန်တော်ထင်ပါတယ်ဖုန်းခေါ်မရရင် Amara chat box မှာလာခဲ့ပါတဲ့အခုပဲစောင့်ပေးနေပါတယ်တဲ့ app ပေးမယ်ရှင်းတယ်Amara ကချစ်ဖို့ကောင်းတယ်တူလားဒါကျွန်တော်တင်နန်းသားတယောက်ပါသူကတော့လက်ရှိဖုန်းခေါ်လို့မရတဲ့လူနာတွေကလူနာရောဖြစ်တယ် sorry ပါအခုလက်ရှိဖုန်းခေါ်လို့မရတဲ့လူတွေကိုသူ့ရဲ့ chat box မှာသူကလက်ခံထားပြီးမယ်ပြီးရင် manager ရင်သူကပြန်ပြီးတော့ဖုန်းဆက်ပြီးအနံ့ပေးပါမယ်တော့အေးနုလွင်နဲ့ဟုတ်ပါတယ်ဆရာတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဖွားနုရှိမှလည်းမေးလို့ရပါတယ်နော်ဖွားနုကအသေးစိတ်ရှင်းပြပေးပါလိမ့်မယ်တော့အေးနုလွင်ဖွားနုလို့ကျွန်တော်တို့အဖျားဆုခေါ်တာပါဒါကတော့အေးနုလွင်ပါဖွားနုကလည်းအများကြီးကိုရှင်းပြနေပါတယ်တင်နန်းသားအစ်စ်တွေကိုသူဘယ်လိုဟောပြရမလဲဆိုတော့အများကြီးကိုရှင်းပြနေပါတယ်မနာလို့မဖြစ်ပါဘူးဆရာတဲ့ပြီးခဲ့တဲ့အပတ်ကမှတဲ့အပ်ပင်မဲတဲ့ဆရာပေးတဲ့ပညာတန်ဖိုးမဖြတ်နိုင်တာပါတဲ့ကျေးဇူးတင်ပါတယ်မန်ဂျူရီဇော်တကယ်ကတော့လက်ရှိတင်နန်းတက်နေတဲ့လူတွေကအားလုံးဒီလိုမျိုးပြောနေကြပါတယ်အခုချိန်ဒီကိုကစဉ်းစားနေသေးမယ်ဆိုရင်တော့ကိုကတော့နည်းနည်းနောက်ကျသွားပါလိမ့်မယ်မနာလို့မဖြစ်ပါဘူးတဲ့မနစ်ပြီးခဲ့တဲ့အပတ်ကမှသူကအပ်လိုက်တာပေါ့နော်ဒါပေမဲ့ဆရာပြီးခဲ့တဲ့အပတ်ကမှအပ်ခဲ့ပြီမယ်တဲ့ဆရာပေးတဲ့ပညာတန်ဖိုးကိုဖြတ်လို့မနိုင်တာပါတဲ့ဟုတ်ကဲ့ပါဆရာချစ်ဖို့ကောင်းတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်တင်နန်းချိန်မှာအားရင်ဘယ်လိုတင်ရမလဲတဲ့ကျွန်တော်တင်နန်းသားရဲ့ထဲမှာတင်နန်းချိန်မှာအားရလူတွေအများကြီးပါပဲလက်ရှိတင်နန်းသားမှာအယောက်300နီးပါးရှိတယ်အယောက်150နီးပါးသာလက်ရှိတင်နန်းကိုဓာတ်ရိုက်နားထောင်နေတာဖြစ်ပါတယ်ကျန်တဲ့150ကကြတော့ပြီးသွားတဲ့အချိန်မှာပြန်ပြီးတော့နားထောင်တာပါအဲ့တော့တင်နန်းချိန်မှာမအားလေပြဿနာမရှိပါဘူးကိုအားတဲ့အချိန်မှာအားရင်အားသလိုပြန်ပြီးတော့နားထောင်လို့ရအောင်ကျွန်တော်လုပ်ထားပေးတာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေဒီတိုင်းပဲပြန်ထားပြီးတဲ့အတွက်ကြောင့်ဒီဗီဒီယိုလေးတွေကိုကိုအားဝတဲ့အချိန်မှာအချိန်မရွေးပြန်နားထောင်လို့ရအောင်လုပ်ထားပေးပါတယ်ဒီအတွက်ကြောင့်ကိုဒီဘယ်နိုင်ငံမှာပဲရှိအမေရိကမှာပဲရှိလို့ကိုနဲ့အချိန်မကိုက်ဘူးဆိုလေကိုကအချိန်ဝင်ပြန်လေ့လာလို့ရပါတယ်ကိုလေ့လာခြင်းနဲ့အခန့်ကိုရွေးပြီးတော့လေ့လာလို့ရပါတယ်ကျွန်တော်မနေ့ကမှတင်တဲ့သင်ခန်းစာကိုနားထောင်ခြင်းသလားဒါမှမဟုတ်လွန်ခဲ့တဲ့တစ်ပတ်ကသင်ခန်းစာကိုနားထောင်ခြင်းသလားကိုကြိုက်တယ်လို့မျိုးအချိန်မျိုးကိုကြိုက်တဲ့သင်ခန်းစာကိုရွေးပြီးတော့နားထောင်လို့ရပါတယ်အဲ့အတွက်ကြောင့်ဒီသင်တဲ့အားသာချက်ကတော့အများကြီးဖြစ်ပါတယ်မင်္ဂလာညချမ်းလေးပါဆရာတဲ့မင်္ဂလာညချမ်းပါမက်နီနီလိုင်တို့လည်းဝိုင်းပြီးတော့ဖြည့်ပေးနေပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့သင်တန်းသားတွေအားလုံးကိုသူတို့ရဲ့ဒီကစေတနာအရင်းနဲ့ကျွန်တော်မမြင်လိုက်တဲ့ comment တချို့ကိုဝိုင်းဖြည့်ပေးနေတာကိုကျွန်တော်မြင်ရပါတယ် Hi bro how are you ဟုတ်ကဲ့ကောင်းပါတယ်မင်္ဂလာပါအဲ့တော့အခုချိန်မှာဒီတင်တန်းအနက်နဲ့လူဆိုရင်3992518338ကိုဖုန်းဆက်ပြီးတော့အနက်မယ်ဆိုရင် 10% discount ရမှာဖြစ်ပါတယ်3992518338ကိုဖုန်းဆက်ပြီးတော့အနံမယ်ဆိုရင် 10% discount ရမှာဖြစ်ပါတယ်ဟိုတင်နန်းသားတွေတော့3,400,000နဲ့သူတို့အပ်ကြတာပါဒါပေမဲ့ကိုကအခုချိန်မှာအနံမယ်ဆိုရင် 10% discount ရမှာဖြစ်ပါတယ်အခုချက်ချင်းဖုန်းဆက်ပါViber လေးဆက်လဲရတယ်အခုဒီရိုးရိုးဖုန်းနဲ့လည်းဆက်လို့ရပါတယ်ဆရာစကားပြောတာလေးကအတက်တယ်တင်နန်းတက်ချင်ပါတယ်ဆရာတဲ့ဘယ်မှာတက်ရမှာလဲပြောပြပြပါတယ်တင်နန်းက online လေးတက်ရမှာဖြစ်ပါတယ်ကိုယ့်အိမ်မှာဖုန်းလေးတစ်လုံးရှိလိုက်တာနဲ့online လေးတက်ရလို့ရတဲ့တင်နန်းဖြစ်ပါတယ်ဆရာရဲ့စေးဆိုင်ဖွင့်ခြင်းလို့တဲ့ဆရာအကူအညီရနိုင်မလဲတဲ့ဟုတ်ကဲ့ပါ
ဒီခုနပြောတဲ့3992513328ကိုဆက်သွယ်ပြီးတော့ဒီတင်နန်းမှာတက်နိုင်ပါတယ်ကျွန်တော်အပြည့်အဝကူညီပေးပါမယ်တင်နန်းတက်တဲ့လူတွေကျွန်တော်ဈေးဆိုင်ဖွင့်တဲ့ခါကျရင်လည်းကျွန်တော်အပြည့်အဝကူညီပေးပါမယ်အခုချိန်မှာအနှံလို့ရပါတယ် 10% discount ရမှာဖြစ်ပါတယ်ကျွန်တော်ကြော်ဝမ်းပြီးတဲ့ comment တွေရှိနေကျွန်တော်တင်နန်းသားတွေဝိုင်းဖြည့်ပြီးမှာဆိုတော့ကျွန်တော်သိစိတ်မပူတော့ပါဘူးပုံမှန်ဆိုတချို့ဟာတွေမေးလိုက်တာကျွန်တော်မဖတ်မိရလည်းရှိတယ်နောက်တချို့ဇော်ကြီးကြတော့ဖတ်လို့မရလည်းရှိတာပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကြော်ဝါမီရဲ့ comment လေးတွေရှိနိုင်ပါတယ်ဒါပေမဲ့ကျွန်တော်တင်နန်းသားတွေကြတော့ကြော်ဝါတဲ့ comment တွေသူတို့ပြန်ဖြေပေးနေတာကိုကျွန်တော်မြင်ရပါတယ်အရင်ချစ်ဖို့ကောင်းပါတယ်သူတို့ချစ်ဖို့ကောင်းနေတော့တဲ့ဆရာတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မန်ဂျူလိုက်မို့နန်းစုဝေးတဲ့နန်းစုဝေးကလည်းဖြေပေးနေပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တင်နန်းသားတွေကအကုန်လုံးတက်တက်ကြွကြွနဲ့ဝိုင်းပြီးတော့ဖြေပေးနေပါတယ်ကျွန်တော်အစားအရင်ချစ်ဖို့ကောင်းပါတယ်ဖြူဖြူတဲ့ live ကိုတဲ့နားမလည်မချင်းနဲ့အချိန်ချင်းပြန်ကြည့်လို့ရအောင်စီစဉ်ပေးထားပါတယ်မဖြူဖြူကျေးဇူးပါမူလေးတဲ့စေးဝါးတဲ့ကျွမ်းကျင်တင်နန်းမှာ online သင်ကြားပေးနေပါတယ်တင်နန်းတွေမမေးတဲ့သူများတဲ့ဆရာရဲ့ live ကိုတဲ့အချိန်ကြီးပြန်ကြည့်နိုင်ပါတယ်အတင်ပြတိုးတဲ့ဆရာတဲ့မနှမ်းဟုံကျေးဇူးတင်ပါတယ်မြင့်ဆန်းစေးဝါးကျွမ်းကျင်တင်နန်းမှာတဲ့ဟုတ်ကဲ့မမြင့်ဆန်းကျေးဇူးတင်ပါတယ်ဆရာမောနေပြီးရေတောက်လိုက်ပါဦးတဲ့ဒီတနန်းဒီကလူတွေကိုကျွန်တော်စကားပြောရတဲ့အချိန်မှာကျွန်တော်မောရလို့မခံစားမိပါဘူးမောအေးလားမသိနော်မောအေးလားညအေးလားမသိနော်မြင်ဒါဆက်သွယ်လိုက်ပါတဲ့အတိပေးချင်တာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်အေးပြည့်တယ်ဖုန်းဆက်ရွေးမရပါတဲ့3992518328ကိုဆက်သွယ်ပြီးတော့စီးရင်ပေးသွင်းနိုင်ပါတယ်ဒီညဒီ live အစီအစဉ်မပြီးခင်ဒီဖုန်းဆက်တယ်ဆိုရင် 10% discount ကျွန်တော်ပေးမှာဖြစ်ပါတယ်ဖုန်းဆက်မရအောင်ဆိုတာဖုန်းကအဝင်များနေလို့ဖြစ်မှာပါရှင်းပေးထားပါတယ်ဆရာရဲ့မက်ယူရီဆိုကျေးဇူးတင်ပါတယ်ဆရာရဲ့အကောင့်ကိုက်တာမဟုတ်ဘဲနဲ့အရေးပြားရတာဘာဖြစ်တာလဲတဲ့ဘာစေးတောက်ရမလဲအရေးပြားရတာတော့ကျွန်တော်တေချာကြည့်မှပို့ပြီးတော့အဆင်ပြေမှာပဲဒီတိုင်းအရေးပြားရတော့ဘာစေးတောက်ရမလဲဆိုရင်ကျွန်တော်ပြောရနည်းနည်းပိုခတ်ပါတယ်တက်ချင်တယ်ဘယ်လိုဆက်သွယ်ရမလဲတဲ့3992518328ကိုဆက်သွယ်နိုင်ပါတယ်အခုချက်ချင်းဆက်သွယ်ရင် 10% discount ရမှာဖြစ်ပါတယ်အခုချက်ချင်းဆက်သွယ်ရင် 10% discount ရမှာဖြစ်ပါတယ်3992518328ကိုအခုချက်ချင်းဆက်သွယ်ရဲဆိုရင်တော့ကျွန်တော်တို့ 10% discount ပေးပါတယ်အခုလိုပြောတာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော် live လည်းမကြခင်ကျွန်တော်ပြီးတော့ပါမယ်ဒီ live တွင်မှာတော့ဖုန်းဆက်လို့ရပါသေးတယ်ဖုန်းဆက်ပြီးဆက်သွယ်နိုင်တယ်ဆိုတော့သူတို့တောက်လျှောက်လက်ခံပေးနေပါတယ်ဆရာကျမ်းပါပါစေတဲ့ COVID-19 မှာကင်းဝေးပါစေတဲ့ကျွန်တော်လည်းအားလုံးကိုကျမ်းပါပါစေ COVID-19 ရောဂါမှာအမြန်ဆုံးကင်းဝေးပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဟုတ်ပါတယ်တဲ့မူလေးကရှင်းပြပေးနေပါတယ်ကျေးဇူးတင်ပါတယ်နီလိုင်းနဲ့ဟုတ်ပါတယ်ရှင်းတယ်ဟုတ်ကဲ့ပါဒီချိန်မှာ COVID-19 ဖြစ်လို့ကျွန်တော်ခုနပြောသလိုCOVID-19 ဖြစ်လို့စိတ်ညစ်ညစ်နဲ့ဒီတိုင်းနေမလားဒါမှမဟုတ်ကိုယ့်ဘဝကိုတဆင့်မြင့်မှုအတွက်ကိုကပညာရည်ယူပြီးတော့ COVID-19 တာပြီးသွားရင်ကိုယ့်ရဲ့ဘဝကိုတိုးတက်ဖို့အဆင့်စူးစမ်းမလားကျွန်တော်ကဒီချိန်မှာစိတ်ညစ်ပြီးတော့ဒီတိုင်းထိုင်နေမလားတင်တဲ့တစ်ခုတက်ပြီးတော့စူးစမ်းမလားဆိုတာကိုယ့်ပုံမှာပဲမူတည်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီချိန်မှာကျွန်တော်ကိုယ်တိုင် online တွေတေချာကိုစေဝါချင်းချင်းတင် जा ပြီးနေတဲ့အတွက်ကြောင့်ကျွန်တော်တင်နန်းသားတွေအများစုဒီစေးဆိုင်ဖွင့်ဖို့စေးကန်းဖွင့်ဖို့စေးရုံတွေမှာအလုပ်လုပ်ဖို့စေးကုမ္ပဏီတွေမှာဝန်ထမ်းလုပ်ဖို့အကုန်လုံးတာဆူနေကြပါတယ်လက်ရှိစေးကုမ္ပဏီမှာအလုပ်လုပ်နေတဲ့ဝန်ထမ်းတွေအများစုလည်းလာတက်ကြပါတယ်လက်ရှိစေးကုမ္ပဏီဝန်ထမ်းတွေလည်းအများကြီးလာတက်ကြပါတယ်ကျွန်တော်ဒီ batch 2တင်နန်းသားတွေထဲမှာတယောက်ကစေးကုမ္ပဏီဝန်ထမ်းတယောက်ရှိပါတယ်သူကိုယ်တိုင်လည်းလာတက်နေပါတယ်ဒီအတွက်ကြောင့်ဒီ COVID-19 ဖြစ်နေတဲ့အချိန်မှာအချက်နှစ်ချက်ကကိုယ့်ဘဝကိုဆုံးဖြတ်ပေးပါလိမ့်မယ်ပထမတစ်ချက်ကတော့စိတ်ညစ်ညစ်နဲ့ဘာမှမလုပ်ဘဲနဲ့ထိုင်နေမှာနောက်တစ်ချက်ကကြတော့ COVID-19 ကိုစိတ်ညစ်နေမဲ့အစားဘဝကိုတိုးတက်အောင်ကျွန်တော်အလုပ်တစ်ခုခုနဲ့စူးစမ်းပြီးတော့တင်တန်းတစ်ခုစူးစမ်းပြီးတော့တက်ပြီးတော့ကိုယ်တင်တန်းပြီးသွားရင်ကျန်းမာရေးလုပ်ငန်းတွေလုပ်ကင်ပြီးတော့လူတွေကိုအကျိုးပြုမယ်ဆိုတဲ့အချက်ကိုစူးစမ်းမယ်ဆိုတဲ့အချက်နဲ့ဒီတိုင်းပဲငုတ်တုတ်ထိုင်နေမယ်ဆိုတဲ့အချက်နဲ့ချက်ကကျွန်တော်တို့ဘဝကိုခွဲခြားပေးပါလိမ့်မယ်အဲ့တော့ဒီချိန်မှာကျွန်တော်ကတော့အခုလက်ရှိ live ကြည့်နေလူတွေကိုတယောက်မှဒီတိုင်းပဲငုတ်တုတ်ထိုင်နေပြီးတော့ဘဝကိုတန်ဖိုးမဲ့ဆိုတာဒီတိုင်းဖြတ်တန်းအောင်ကျွန်တော်မလိုချင်ပါဘူးဘဝကိုအကျိုးရှိရှိနဲ့တိတိကျကျဖြတ်တန်းပါလို့ကျွန်တော်ပြောချင်ပါတယ်
ဆရာကြီးရဲ့အန်ဒီတို့အသက်60ကျော်တွေရဲ့တော်တော်နေရတာတဲ့လက်နေပြီဆရာတဲ့အသက်60ကျော်တွေလည်းတက်ရောက်လို့ရပါတယ်။ဘာကြောင့်လဲဆိုတော့အခုဒါဆရာမလို့ထင်ပါနော်။ကျောင်းစိမ်းနေဆိုတော့ဆရာမလားမသိဘူးကျွန်တော်တော့မသေးချာမသိပါဘူး။ကျောင်းဆရာမတွေအများစုလည်းကျွန်တော်တင်နန်းသားမှာရှိပါတယ်။ဖွားနုတို့ဘာလို့ဆိုလဲကျောင်းဆရာမလို့ကျွန်တော်ထင်ပါတယ်။မတ်ချိုသက်မှာမြစ်တို့ဘာလို့လဲကျောင်းဆရာမလို့ကျွန်တော်ထင်ပါတယ်။မတ်တလာမြစ်တို့ဘာလို့လဲပခုတ်ကူပါကျောင်းဆရာမလို့ကျွန်တော်ထင်ပါတယ်။ကျောင်းဆရာမအများစုလည်းလာရောက်တက်ရောက်ကြပါတယ်။အဲ့တော့ကိုတိုင်ကဟိုဗာလဲအသက်ကြီးနေလို့အသက်ငယ်နေလို့နောက်တစ်ခုကကြတော့စာမလိုက်နိုင်မှာဆိုလို့အလုတ်တစ်ဖက်နဲ့မို့လို့အိမ်အောင်ရှင်မမို့လို့ကလေးတွေကိုပြုစုစောင့်ရှောက်နေရလို့လုံးဝမအားလို့ဒီ reason တွေနဲ့ကျွန်တော်တို့ဘဝကိုနောက်ဆုတ်နေပါနဲ့အခုတက်တဲ့လူတွေထဲမှာလုပ်ငန်းရှင်လည်းပါတယ်ဝန်ထမ်းလည်းပါတယ်အိမ်အောင်ရှင်လည်းပါတယ်အလုတ်တစ်ဖက်နဲ့လည်းလုပ်နေတဲ့လူတွေလည်းပါတယ်နိုင်ငံခြားတက်တဲ့လူတွေလည်းပါပါတယ်အဲ့အတွက်ကြောင့်ကိုကဒီလိုမျိုးထိုင်ပြီးတော့ reason တွေပေးနေမယ်စားကိုဘွားအတွက်တိုးတက်မဲ့လမ်းကိုရှာပါလို့ကျွန်တော်ပြောချင်ပါတယ်ဒီတင်တဲ့ကိုတက်မယ်ဆိုရင်တော့အခုဖုန်းဆက်ပါနော်3992118332ကိုဆက်သွယ်နိုင်ပါတယ်3992118332ကိုဆက်သွယ်နိုင်ပါတယ်အခုချက်ချင်းဖုန်းဆက်တဲ့လူက 10% discount ရမှာဖြစ်ပါတယ်ဟောဆိုကျွန်တော်ဒီ live မပြီးခင်ဒီဖုန်းဆက်တဲ့လူတွေ live အတွင်းမှာဖုန်းဆက်တဲ့လူတွေကိုကျွန်တော်ကတင်နန်းကြီး 10% ပြန်ပြီးတော့ short ပြီးမှာဖြစ်ပါတယ်ဒါတော့ဒီနေ့လူတွေတော့ပါပဲတခြားလူတွေတောင်တင်နန်းကြီးအဲ့ဒါမ short လို့သူတို့တောင်ဒီတိုင်းတက်ရတာပါအခုဒီ live ကိုကြည့်ရတဲ့လူတွေထဲမှာအခုချက်ချင်းဖုန်းဆက်တဲ့လူတွေက3992118332ကိုဖုန်းဆက်လိုက်ပါဖုန်းဆက်ပြီးတော့သူတို့လက်ခံပေးနေပါတယ်အခုလက်ခံပေးနေတဲ့ဒီနေ့အပ်တဲ့လူတွေဟာဒီနေ့လက်ခံရရမည်ဆိုရင်သူတို့ 10% discount ရမှာဖြစ်ပါတယ်မက်နီနီလိုင်းရှင်းပြနေပါတယ် online ရင်တင်တာပါရှင်းတယ်ဖုန်းတစ်လုံးရှိုံနဲ့တင်တက်နိုင်ပါပြီတဲ့3992118332ကိုဆက်သွယ်ပြီးအနံ့နိုင်ပါတယ်နော်တဲ့အခုအဲ့ရင် 10% ရမှာပါတဲ့ဟုတ်ကဲ့ပါအခုဒီ live အတွင်းမှာအနံ့တဲ့လူတွေက 10% discount ရမှာဖြစ်ပါတယ်ဒါကျွန်တော်အထူးစီစဉ်ထားပေးတာဖြစ်ပါတယ်ဒီ live အတွင်းမှာအနံ့တဲ့လူအတွက် special အထူးစီစဉ်ထားပေးတာဖြစ်ပါတယ်အမရာတဲ့ကျေးဇူးပါမမတဲ့ဟုတ်ကဲ့ပါအမရာနဲ့မဆန်းဆန်းအောင်လည်းကျွန်တော်တင်နန်းသားပါအရင်ချစ်ဖို့ကောင်းတဲ့တင်နန်းသားတွေအကုန်ရောက်နေကြပါပြီအသက်အရွယ်အကန့်အသတ်မရှိလို့ပါတဲ့မရှိလို့တက်လို့ရပါတယ်တဲ့နော်တင်နန်းသားတွေအများကြီးပါပဲကျွန်တော်ပြောသလိုတင်နန်းသားbatch 1မှာအယောက်300နီးပါးရှိတယ် batch 2မှာလည်းအယောက်300နီးပါးရှိတယ်တင်နန်းသားအယောက်600နီးပါးလက်ရှိပညာသင်ကြားနေပါတယ်အဲ့တော့တင်နန်းသားတွေကအများကြီးပါပဲဟိုကိုတိုင်အခုမှစတက်တဲ့တင်နန်းမဟုတ်ပါဘူးအဲ့တော့အရင်လဲစိုးရိမ်နေပါနဲ့ဒီအချိန်မှာအနည်းနဲ့လူကတော့ 10% discount ရမှာဖြစ်ပါတယ်တင်နန်းကြီးကဘယ်လောက်လဲတဲ့တင်နန်းကြီးကကျွန်တော်အပြင်မှာတင်4သိန်းခွဲရှိပါတယ်3လခွဲတင်နန်းကို4သိန်းခွဲကြပါတယ်ဒါပေမဲ့ကျွန်တော်ကဒီ online မှာတက်တဲ့တင်တဲ့အတွက်ကြောင့်3,48,000ပဲကျတင်ပါတယ်ဒါပေမဲ့အခုချက်ချင်းဖုန်းဆက်ပြီးတော့အနံ့နဲ့လူကတော့ 10% discount ရမှာဖြစ်ပါတယ်အခုချက်ချင်းဖုန်းဆက်ပြီးအနံ့နဲ့လူက 10% discount ရမှာဖြစ်ပါတယ်မက်ချိုသက်မှာမြေကားတဲ့ဒီမှာတင်နန်းချောင်းသိချင်ရင်နဲ့ရှင်းပြပေးမယ်တဲ့နော်တဲ့ chat box ကိုလာခဲ့ပါရှင်းတယ်မက်ချိုသက်မှာမြေ chat box မှာဝင်ပြီးတော့မေးနိုင်ပါတယ်ကျွန်တော်စိတ်တင်ဟိုဒေါ်အေးနုလွင်တို့ဘာလို့ဟိုလဲ chat box မှာတောင်းပေးနေပါတယ်ဖွားနုကဒီမှာလှိုက်လဲဆိုတာကြိုးစုပါတယ်တဲ့မနေ့ပြန်မှာစတက်မဲ့တင်နန်းသားတင်နန်းသူများအားလုံးကိုနှွေးထွေးလိုက်လဲဆိုတာကြိုးစုပါတယ်တဲ့ဖြူဖြူတဲ့ဒီတင်နန်းကအမှန်ကန်ဆုံးရွေးချယ်မှုဖြစ်စီရမယ်လို့ပြောချင်ပါတယ်တဲ့ကျမရဲ့ကိုတွေ့ပါတယ်မက်ဖြူဖြူကျေးဇူးတင်ပါတယ်မက်ဖြူဖြူကလက်ရှိတင်နန်းတက်နေတဲ့လူပါဒီတင်နန်းကအမှန်ကန်ဆုံးရွေးချယ်မှုဖြစ်စီရမယ်လို့ကျမပြောချင်ပါတယ်တဲ့ကျမကိုတွေ့ပါတယ်ဟုတ်ကဲ့ပါဒေါ်အေးနုလင်းရတယ်ဒီမှာတင်နန်းเจ้าနေရှင်းပြပေးနေပါတယ်ကျွန်တော်တင်နန်းသားအရင်ချစ်ဖို့ကောင်းပါတယ်သိလားသူတို့တွေလေလုံးဝအားတက်တရောနဲ့ကျွန်တော်မမြင်လိုက်တဲ့ comment တွေကိုဝိုင်းပြီးတော့ရှင်းပြပေးနေတာအရင်ကျေးဇူးတင်ပါတယ်မင်းစိုးဦးတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့အကန့်အသတ်အသက်ကန့်အသတ်ချက်မရှိပါဘူးတဲ့ကိုမင်းစိုးဦးတဲ့ကျွန်တော်တင်နန်းကိုလက်ရှိတက်နေတဲ့သူပါသူကတော့ batch 2မှာတက်နေတဲ့လူလို့ကျွန်တော်ထင်ပါတယ်တကယ်ကိုအားတက်တရောနဲ့တက်နေကြပါတယ်ဒေါ်ယူတဲ့ကြည့်နေတဲ့ဆရာတဲ့ဟုတ်ကဲ့ပါဒီအခု live မပြီးခင်ဒီ3992118332ကိုဆက်သွယ်ပြီးတော့အနံ့နေပါတယ်ဒီဖုန်းဒီ live အတွင်းမှာအနံ့နေလူကတော့ 10% discount ရမှာဖြစ်ပါတယ်စာကူးလို့မပြီးသေးလို့လည်းနောက်မှနားထောင်တော့မယ်ဆရာရှင်းတယ်အီးရလည်းလက်ရှိကျွန်တော်တင်နန်းကိုတက်နေတဲ့လူပါအီးရစာကူးနေပါတယ်တဲ့သူတို့တွေလည်းစာရမ်းစူးစမ်းကြပါတယ်တင်နန်းတက်မယ်နောက်အားတာချက်တစ်ခုကပါလဲဆိုတော့သူကလေပျော်ပျော်ရွှင်ရွှင်နဲ့တက်တဲ့အတွက်ကြောင့်အရင်အဆင်ပြေပါတယ်
ကျွန်တော်တို့ကအရင်ကပျော်ပျော်ရွှင်ရွှင်နဲ့တက်ရတာဖြစ်ပါတယ်သင်တန်းမှာအဲ့လို stress ကြီးနဲ့တက်နေတာမဟုတ်ဘူးပျော်ပျော်ရွှင်နဲ့တက်နေတာဖြစ်ပါတယ်ယူရီဇော်တဲ့ဆရာကျမ်းပါပါစီတဲ့ဆရာအားလုံးခွန်အားတွေပေးနေသူတို့တဲ့အားလုံးကဆရာတွေခွန်အားတွေဖြစ်စီမှာပါဆရာတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အားလုံးကလည်းကျွန်တော်ရဲ့ခွန်အားတွေအစ်စ်ပါပဲကျွန်တော်တကယ်ခွန်အားရပါတယ်ခင်လေးမော်နဲ့တင်နန်းသားအစ်စ်တွေကိုနှွေးထွေးစွာကြိုဆိုပါတယ်ရှင်တဲ့ဟုတ်ကဲ့ပါတင်နန်းသားအစ်စ်တွေအားလုံးမင်္ဂလာပါကျွန်တော်လည်းကြိုဆိုပါတယ်အခုဒီ live အတွင်းတင်နန်းအနနဲ့လူကို 10% discount ရမှာဖြစ်ပါတယ်ဒီ live အတွင်းမှာတင်နန်းအပ်တဲ့လူက 10% discount ရမှာဖြစ်ပါတယ်ဒီ live ကခဏနေပြီးတော့ပါမှာနောက်9မိနစ်လောက်ဆိုကျွန်တော်ဒီ live ကိုကျွန်တော်ပိတ်လိုက်ပါတော့မယ်အခုဒီ live တွင်အနရင် 10% discount ရမှာဖြစ်ပါတယ်ညာတဲ့ဆရာရဲ့ဘာတင်နန်းလဲကျွန်တော် online ဆေးဝါးချင်းတင်နန်းဖြစ်ပါတယ်3လခွဲသင်ကြားပေးမှာဖြစ်ပါတယ်ဒီ live အတွင်းမှာအနနဲ့လူက 10% discount ရမှာဖြစ်ပါတယ်ဒေါ်အေးနူလင်ကဒီမှာရှင်းပြပေးနေပါတယ်ကျွန်တော်ရဲ့တင်နန်းသားပါကျွန်တော်ရဲ့တင်နန်းသားရှင်းပြပေးနေပါတယ်ဆရာကြောက်နေရပြီတဲ့ဟုတ်ကဲ့तू က online နေတင်တဲ့အတွက်ကြောင့်ဖုန်းတစ်လုံးရှိရတယ်တက်လို့ရတဲ့အတွက်ကြောင့်ကျွန်တော်တို့ကအပြင်လဲလူစုလူဝေးသွားစရာမလိုဘူးယောဂလည်းကူးစက်ခံရမှာမဟုတ်ဘူးကိုယ့်ရဲ့ COVID-19 stay home အချိန်မှာဘဝကိုအကျိုးရှိရှိဖြတ်သန်းနိုင်မှာဖြစ်ပါတယ်ကျေးဇူးကဘာဆိုင်ပါတဲ့ဆရာတဲ့မနေဟူ thank you ပါဒီအချိန်တွင်နော်အခုဒီ live ကြည့်နေတဲ့အချိန်မှာဖုန်းဆက်ပြီးတော့အနန်နေပါတယ်3992518328ကိုအနန်နေပါတယ်3992518328ကိုအနန်နေပါတယ်အခုကြည့်တဲ့အချိန်တွင်အနန်နေလူက 10% discount ရမှာဖြစ်ပါတယ်3992518328ကိုအနန်နေပါတယ်အခုဒီ live မပြီးခင်အနန်နေလူက 10% discount ရမှာဖြစ်ပါတယ်3992518328ကိုအခုချက်ချင်းဖုန်းဆက်ပြီးအနန်နေပါတယ်အခုချက်ချင်းဖုန်းဆက်ပြီးအနန်နေလူက 10% discount ရမှာဖြစ်ပါတယ် Welcome for all new online classmates day Cecilia ကလည်းလက်ရှိကျွန်တော်စိတ်တင်အမေရိကတက်နေတဲ့တင်နန်းသားပါ batch 2မှာ तू ကအမေရိကတွေတက်နေတဲ့တင်နန်းသူတူဦးဖြစ်ပါတယ်သူ့နာမည်က Cecilia ဖြစ်ပါတယ်ကျေးဇူးတင်ပါတယ် Welcome for all new online classmates လို့သူပြောပါတယ် Thank you ပါမင်းစုဦးလည်းရှင်းပြနေပါတယ်နန်းစုဝေးလည်းရှင်းပြနေပါတယ်เนาะဒေါ်အိနုလွင်လည်းအကုန်လုံးသေချာရှင်းပြနေပါတယ်လက်ရှိကျွန်တော်ရဲ့တင်နန်းအကြောင်းကိုရှင်းပြပေးနေတဲ့သူတွေကလက်ရှိတင်နန်းတက်နေတဲ့တင်နန်းသားတွေဖြစ်ပါတယ်ဖုန်းမအားတယ်ဟဲလန်နဲ့ဖုန်းက3992518328ကိုထပ်မံဆက်သွယ်ကြည့်ပါဖုန်းကတခြားလူတွေအပ်နေရဖြစ်မှာပါဒီ live တွေမှာအပ်နေတော့ 10% discount ကျွန်တော်ပေးမှာဖြစ်ပါတယ်ဖုန်းမအားတာကိုစူးစမ်းပြီးဆက်ကြည့်ပေးပါ3992518328ဖြစ်ပါတယ်ချစ်ဖို့ကောင်းတယ်နော်ဆရာရဲ့ July Mo thank you ပါကျေးဇူးတင်ပါတယ်ဆရာမျက်မှန်နဲ့ပူခန့်သွားပြီဆရာရဲ့ဟုတ်ကဲ့ပါကျေးဇူးပါဖာနူကျေးဇူးပါဖာနူစာရရန်ကြိုးစားရနော်လက်ရှိကျွန်တော်တင်တက်နေတဲ့ဖာနူကပခုတ်ကူကပါသူကစာရန်ကြိုးစားပါတယ်စာရန်ကြိုးစားနေလို့ကျွန်တော်တင်ပါတယ်ဒီ3992518328ကိုအခုချက်ချင်းဆက်သွယ်ရဲဆိုရင်ကျွန်တော် 10% discount ပေးထားမှာပါခုမှပူချောသွားတဲ့ဒုဆရာတဲ့ thank you ပါဒီမှာအလင်းပြန်နေပါတယ်အဲ့ဒါကြောင့်ကျွန်တော်မတက်တာပါတိလားအလင်းပြန်နေပါတယ်အလင်းပြန်နေတဲ့အတွက်ကြောင့်ကျွန်တော်မတက်တာပါကဘာကြီးကိုပေါင်ခက်ကြည့်လိုက်တာဖုန်းဆက်လို့ရပြီဟုတ်ကဲ့ပါဖုန်းရပါပြီတပတ်လေးရပါတဲ့မကောင်းမြတ်မွန် thank you ပါမကောင်းမြတ်မွန်ရှင်းပြပေးနေပါတယ်နေ့ပြန်မန်းဒီမှာတငယ်ချင်းတဲ့အားလုံးကိုလည်းစုံညင်ပါတယ်အမြဲဆုံး NMB ပါ 10% discount လည်းရတယ်နော်တဲ့ဟုတ်ကဲ့ပါ10% discount ရမှာပါနော်အခုတက်ရင် 10% discount ရမှာပါ
ဒီနေ့9မှတ်ဖို့ထည့်ရသွားပြီဆရာကြီးတဲ့ဟုတ်ကဲ့ပါဖောင်းနုကတကယ်စာချဘူးလေးပါ batch 2ရဲ့စာချဘူးလေးပေါ့မက်ချိုတက်မမြေကလည်းပြောပါတယ်တချို့တွေလေတင်နန်းကိုဖုန်းဆက်လို့မရတဲ့လူတွေဆိုရင်တင်နန်းဖုန်းဆက်လို့မရရဆိုရင်တို့ရဲ့ chat box မှာတွားပေးထားလို့ရပါတယ်တို့ကဝိုင်းပြီးဖြည့်ပေးပါမယ်တဲ့အမရာကလည်းခုနပြောထားပါတယ်အကယ်၍တင်နန်းကိုဒီဖုန်းနံပါတ်ဆက်သွယ်လို့မရဘူးဆိုရင်တို့ရဲ့ chat box မှာမေးထားလို့ရပါတယ်တဲ့ဟိုပြောနော်ဖုန်းဆက်လို့ရပါတယ်တို့အနံပေးထားပါမယ်လက်ခံပေးထားပါမယ်အခုပဲဖုန်းဆက်ပြီးအနံလိုက်ပါပြီဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အခုပဲဖုန်းဆက်ပြီးအနံလိုက်ပါပြီ congratulation ပါ 10% ရသွားတဲ့အတွက်ဂုဏ်ယူပါတယ် 10% discount ရသွားတဲ့အတွက်ဂုဏ်ယူပါတယ်10% discount ရသွားတဲ့လူတွေအများကြီးပါပဲ10% discount ရသွားတဲ့လူတွေဂုဏ်ယူပါတယ်ကျွန်တော်ငုတ်ပြီးပြောနေရတယ်လားဘာလို့ဆိုတော့ဒီလိုအလင်းပြန်နေမှာဆိုလို့လေပုံမှန်ဆိုရင်ဒီမျက်မှန်မတက်ရင်ကျွန်တော်အလင်းမပြန်အောင်အလင်းပြန်နေမှာဆိုကျွန်တော်ဒီလိုလေးငုတ်ပြီးပြောနေရတာပါဆရာစာတင်တာအရန်ကောင်းပါတယ်တဲ့တန်တာထက်ဟုတ်ကဲ့ပါတန်တာထက်ကမောင်နှမနှစ်ယောက်လုံးတစ်ခါတည်းတက်တဲ့လူထင်ပါတယ်မောင်နှမနှစ်ယောက်လုံးတစ်ခါတည်းတက်နေတဲ့လူလို့ထင်ပါတယ်ကျွန်တော်စာတင်တာအရန်ကောင်းတယ်လို့ပြောတယ်မတန်တာထက် thank you ပါမနက်ဟုံရဲ့ chat box မှာလည်းမေးလို့ရပါတယ်နော်မနက်ဟုံတို့ဘာလို့လဲကျွန်တော်တကယ်ဟိုအမြင်နဲ့ကူညီပေးနေတဲ့အမတွေပါတင်နန်းသားတယောက်လည်းဖြစ်ပါတယ်သူတို့ကအခုလက်ရှိ live ကြည့်နေတဲ့လူတွေကို 10% discount ရအောင်သူတို့ကူညီပေးမယ့်လူတွေဖြစ်ပါတယ်အခုဒီ live ကြည့်နေတဲ့လူတွေကို 10% discount ရအောင်ကူညီပေးနေတဲ့လူတွေဖြစ်ပါတယ်အဲ့တော့မနက်ဟုံရဲ့ chat box မှာလည်းမေးလို့ရပါတယ်တန်တာထက်ဟုတ်ပါတယ်ဆရာဟုတ်ကဲ့ပါတက်ချင်ပါတယ်တက်ချင်အခုဒီဖုန်းကိုဆက်လို့ရပါတယ်39 2511 83328ကိုဆက်သွယ်နိုင်ပါတယ်အသက်အရွယ်ကိစ္စမရှိပါဘူးတက်လို့ရပါတယ်မဆိုးခင်နဲ့ရှစ်တန်းအောင်မြင်တက်လို့ရပါတယ်ဟုတ်ကဲ့ပါမဆန်းဆန်းအောင်ကျေးဇူးတင်ပါတယ်အလုပ်လုပ်ရင်းနဲ့ပညာတစ်ခုပိုင်ဆိုင်ခွင့်ရနိုင်ပါတယ်မကောင်းမြတ်မွန်ကတော့ convenience store တွေဖွင့်ထားတာပါသူကတော့ဒီကုံစုံဆိုင်ဖွင့်ထားရင်းနဲ့ပညာသင်ကြားနေရဖြစ်ပါတယ်ကုံစုံဆိုင်ဖွင့်ထားရင်းနဲ့ပညာသင်ကြားနေရဖြစ်ပါတယ်သူကအလုပ်လုပ်နေနဲ့တက်နေတဲ့လူပါလက်ရှိသူကအလုပ်လုပ်နေနဲ့တက်နေတဲ့လူဖြစ်ပါတယ်ဆရာဘာလုပ်တာလဲဆရာတဲ့ဘာလုပ်တာလဲမသိဘူးတင်တဲ့အခုချိန်မှာကျွန်တော်က online စေဝါချင်းတင်တဲ့အတန်နဲ့လူဆိုရင် 10% discount ပေးတယ်ဆိုတဲ့အစီအစဉ်ကိုပြောပြနေတာဖြစ်ပါတယ်အခုချိန် online စေဝါချင်းတင်တဲ့ကိုအတန်နဲ့လူဆိုရင် 10% discount ရမယ်ဆိုတဲ့အစီအစဉ်ကိုကျွန်တော်ကြီးညာပြီးညာဖြစ်ပါတယ်အဲ့တော့ 10% discount ရချင်တဲ့လူတွေဆိုရင်39 2511ဒီ83328ကိုဆက်သွယ်ပြီးတော့အတန်နဲ့ပါတယ်အခုအတန်နဲ့လူက 10% discount ရမှာဖြစ်ပါတယ်မင်းစိုးဦးတဲ့မင်းစိုးဦးလည်းပြောပြနေပါတယ် Hello တဲ့ my good teacher doctor တဲ့အပြင်မှာအခုမှပြန်ရောက်နေတယ်တဲ့ဟုတ်ကဲ့ပါမော်ဘူးများဆိုတာလေလက်ရှိစင်ကာပူကလေတင်နန်းတက်နေတဲ့တင်နန်းသူတယောက်ပါနန်းစုဝေးတဲ့7 to 9တဲ့ thank you ပါအဲ့တော့တင်နန်းကြီးက3,48000ပါဒါပေမဲ့ဒီနေ့ညကျွန်တော်အခုဒီ live အစီအစဉ်မှာဒီ39 2511 83328ကိုဖုန်းဆက်ပြီးတော့အနံမယ်ဆိုရင် 10% discount ရမှာဖြစ်ပါတယ်ခင်လေးမော်နဲ့ကျေးဇူးပါဆရာဟုတ်ကဲ့မိုမိုဆန်တနေ့လာမှာကြာတာမီးတီည9:00 9:00တဲ့ဟုတ်ကဲ့ပါ39 2ဦးတဲ့ဖုန်းမှန်မှားနေလို့ပြောပါတယ်တဲ့ဖုန်းနံပါတ်ပြန်ပေးပါအောင်တဲ့39 2511 83328ပါဘာတင်နန်းလဲဆရာတဲ့အဆင့်မြင့်စီးပွားကျွမ်းကျင် online တင်နန်းဖြစ်ပါတယ်အခုချက်ချင်းဖုန်းဆက်ပြီးအနံမယ်ဆိုရင် 10% discount ရမှာဖြစ်ပါတယ်ကျွန်တော်ကဒီ live အစီအစဉ်မှာဘယ် discount ပေးတာပါအဲ့တော့အခုချက်ချင်းအခုကျွန်တော်တင်နန်းတက်နေတဲ့လူတွေရှိပါတယ်သူတို့ကတော့ discount မရဘဲနဲ့တက်နေပါတယ်
ဒါပေမဲ့အခုချက်ချင်းဒီ live မှာဖုန်းဆက်ပြီးအနည်းနဲ့ဆိုရင် 10% discount ရမှာဖြစ်ပါတယ်အဲ့တော့ 10% discount ရချင်တယ်ဆိုရင်အခုချက်ချင်းပဲဒီ39 25118338ကိုဆက်သွယ်နိုင်ပါတယ်အခုချက်ချင်းဆက်ရင်တော့ 10% discount ရမှာဖြစ်ပါတယ်Fiber နဲ့စာပို့ထားပါရှင်းတယ်ဟုတ်ကဲ့ပါ Fiber နဲ့စာပို့ထားရဆိုလဲသူတို့ပေးမှာပါတင်နန်းကြီးဘယ်လိုသွင်းရတာလဲတင်နန်းကြီးသွင်းရမယ့်ကိစ္စကိုလည်းသူတို့ဖုန်းဆက်လို့ရပါတယ်သူတို့ကစီစဉ်ပေးပါလိမ့်မယ်အစားအဆုံးမမိုးဆန်စိတ်ပူပါနဲ့တင်နန်းကြီးသွင်းရမယ့်တင်နန်းကြီးကိုသွင်းရမယ့်အကောင့်တို့ဘာလို့သူတို့စီစဉ်ပေးပါလိမ့်မယ်သူတို့အစားဆုံးစီစဉ်ပေးမှာမို့လို့စိတ်မပူပါနဲ့အခုချက်ချင်းအနိုင်တော့ 10% discount ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အားလုံးကိုကျွန်တော်နှုတ်ဆက်ချင်ပါတယ်အားလုံးကိုကျွန်တော်နှုတ်ဆက်ချင်ပါတယ် COVID-19 ရောဂါကြီးရလေအားလုံးအမြင်ဆုံးကင်းဝေးကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ် mask တက်တာလက်ဆေးတာလူစုလူဝေးရှောင်တာဆိုတဲ့အချက်၃ချက်ကိုအားလုံးမမေ့ကြပါနဲ့ COVID-19 ဆိုတဲ့ရောဂါကြီးလေဒီကမ္ဘာမြေကလေအမြင်ဆုံးကင်းဝေးသွားပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်အားလုံးကျေးဇူးတင်ပါတယ်အကယ်၍တင်နန်းတက်ချင်တဲ့တင်နန်းသားအသစ်တွေလည်းမနေ့ပြန်တနင်္လာနေ့ည9:00 နာရီမှာကျွန်တော်တို့အတူတူ one by one တင်ရမယ့်ပုံစံတွေမျိုးတင်ရမယ့်အတွက်ကြောင့်အဲ့တင်နန်းသားအသစ်တွေလည်းကျွန်တော်နှွေးထွေးစွာကြိုးစွနေပါတယ်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိသောညချမ်းလေးဖြစ်ပါစေ